အလုံးသောဒေနာဒေနာဒီဘောင်တို့ဗိဓမ္မာဒေနာတတ်တင်တင်ကြနိုင်ဖို့အတွက်နမောတတ္တသုံးကြည်ရွတ်စွေဘုရားရှိခိုးကြောကြရအောင်နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော ရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီကနေ့2020ခုနှစ်ဒီဇင်ဘာလ19ရက်နေ့ ဘုန်းကြီးတို့ဥပင်ကောဆက်မြန်မာကဝါရီသာသနာ၏ဝန်ကြီးဌာနအဘိဓမ္မာသင်္นานဌာနကဖွင့်လှစ်ပို့ချတဲ့အဘိဓမ္မာသင်္นานဘုန်းကြီးတို့စေတသိက်ပိုင်းမှာစေတသိက်တစ်လုံးချင်းတစ်လုံးချင်းရဲ့အဓိပ္ပာယ်ပြောလာခဲ့တာအာဟုတုစေတသိက်ဒီပြီးသွားပြီအာဟုတုစေတသိက်ဒီနဲ့ရှင်တွဲတဲ့စန့်ကျင်ဘက်ဖြစ်တဲ့ကုသိုလ်တောပနစေတသိက်တချို့လည်းပြီးပါပြီ ဘုန်းကြီးတို့အစဉ်ရောက်လာဒီအားလျော်စွာအရင်ဘက်ကဘာလဲဆိုတော့တတ္တာနဲ့ပတ်သက်လို့နည်းနည်းဘုန်းကြီးပြောခဲ့ပါတယ်အဲဒီတတ္တာဆိုတဲ့ဒီစကလုံးလေးတစ်လုံးဟာဒီစေတသိက်တစ်လုံးကြာကြာနာနာသိရင်ဘုရားတော်ကဘာလဲဆိုတော့ဗုဒ္ဓဘာသာဖြစ်ရတဲ့တန်ဖိုး ဘုဒ္ဓဘာသာဤမှာဒီတတ္တတရားတစ်လုံးဟာဘယ်လောက်ထိရည်ကြီးတယ်ဘယ်လောက်ထိအောင်တန်တရားတစ်ချက်နိဗ္ဗာန်ရောက်သည့်တိုင်အောင်ဒီတတ္တတရားကဘယ်လောက်တောင်စွမ်းဆောင်ပေးနိုင်လဲဆိုတာကိုနားလည်သဘောပေါက်ရင်ဘုန်းကြီးတို့တော်တော်လေးပါလဲဆိုတော့လေးနဲ့တဲ့အဓိပ္ပာယ်ရှိတဲ့ဘုဒ္ဓဘာသာဝင်တဦးအနေနဲ့ဖြစ်လာပါပြီဒါကြောင့်မလို့ဒီတတ္တဆိုတဲ့စတသိက်လေးကိုဘုန်းကြီးတို့ ကြာကြာနာနာသိစေခြင်းနဲ့အတွက်အတူရဲ့အဓိပ္ပာယ်လေးတွေလည်းအကျယ်တွင်းဘုန်းကြီးတို့အရင်ဘက်ကလည်းနည်းနည်းရှင်းခဲ့ပြီဒီတစ်ဘက်မှာထပ်ပြီးတော့ဖြည့်ဆွတ်ပြီးတော့ရှင်းပြကြရလေးတွေကြံသေးတဲ့အတွက်ဘုန်းကြီးတို့အဲ့ဒီတတ္တာစတသိက်အကြောင်းကိုဆက်သွားပါမယ်။ဟုတ်ပြီဘုန်းကြီးစကရင်လေးရှင်းလိုက်ပါမယ်။ဘုရားနဲ့မြင်ရပါရဲ့လားဗျာ။ ဟုတ်ပြီ။ဟောပါပြီဗျာအရင်တစ်ဘက်ကတတ္တာလေးရဲ့အကြောင်းကိုဘုန်းကြီးနည်းနည်းအစပြုခဲ့ပါတယ်ဗျာ။တတ္တာကိုဘုန်းကြီးတို့ကဘာလဲဆိုတော့တတ္တာဟာယုံနယ်ကြည်တယ်လို့လည်းပြောပါတယ်နော်အဲ့ဒါ။ယုံနာကတော့ယုံကြည်စရာဆိုရင်ယုံကြည်တာ တကယ်ယုံကြည်စရာအစ်မှန်ကိုယုံကြည်တာနဲ့ယုံကြည်စရာအစ်မှန်ကိုယုံကြည်တာမဟုတ်ဘဲနဲ့
ယုံနာမဟုတ်ဘဲနဲ့ယုံကြည်စရာမကောင်းတဲ့အရာတွေကိုယုံနာလဲလောကရှိတာပေါ့နော်အဲ့ဒါလောကရှိတဲ့အတွက်ကြောင့်မလို့အဲ့ဒီတတ္တာကိုနှမျိုးပြတာရှိတယ်တကယ်ယုံသိယုံထိုက်တဲ့အရာတွေကိုယုံနာကဒါဘုန်းကြီးတို့ကတကယ်တတ္တာအစစ်ပေါ့နော်အဲ့ဒါမယုံသိမယုံထိုက်တာတွေလိုက်ယုံနေတယ်ဆိုရင်အဲ့ဒါတတ္တာအတုလို့ခေါ်တာပေါ့မိစ္ဆာဒီမောက္ခလို့ခေါ်တယ်မိစ္ဆာဒီမောက္ခဆိုအမားဆုံးဖြတ်အမားဆုံးဖြတ်ပြီးအမားယုံကြည်မှုဖြစ်နေတာဟာမိစ္ဆာဒီမောက္ခခေါ်ပါအဲ့တော့ယုံသိယုံထိုက်တာကိုယုံမှလဲလောကမှာပါလဲဆိုအကျိုးရှိတယ်မယုံသိမယုံထိုက်တာတွေသွားယုံလို့ရှိရင်ဘုန်းကြီးတို့ဒါအကျိုးမဲ့ဖြစ်စီတာအဲအလိန်ခံရတာတွေလောကမှာများစွာတွေဒါတွေ့ကြုံကြရတာရှိပါအဲဒါကြောင့်မလို့ဘုန်းကြီးတို့အာယုံနေဆိုတဲ့ဇကလုံးလေးကိုလည်းပဲပါလဲဆိုတော့เนาะအဲ့ဒါဟိုမျိုးမျိုးဖွင့်ဆိုကြတာပေါ့အဲတတ္တာ2မျိုးတတ္တာ3မျိုးတတ္တာ4မျိုးဆိုပြီးတော့เนาะအဲ့ဒါမျိုးမျိုးလည်းပဲဒါဖွင့်တာနောက်ပိုင်းမှာဘုန်းကြီးပြောဆက်ပြောပါမယ်ကြီးတယ်ဆိုတဲ့နေရာမှာလည်းပဲကြီးတာကိုဘုန်းကြီးတို့အဲရုပ်စာလေးကိုလည်းပဲပါလဲဆိုတော့ပြောကြတာရှိပါတယ်ပါလဲဆိုတော့ဒီရုပ်စာမှာဘုန်းကြီးတို့ရဲ့အဲဘာလဲဆိုတော့တတ္တာနဲ့ပေးလူရတယ်ဆိုတဲ့နေရာမှာဦးဇင်းတို့သူတော်ကောင်းတွေပေးလူတဲ့နေရာမှာတတ္တာကြီးကြီးလင်းလင်းနဲ့ပေးရတယ်ဆိုတာအဲကိုကောင်းမှုတစ်ခုခုပြုတဲ့အခါမှာစိတ်ကကြီးလင်းနေဖို့လည်းရည်ကြီးတယ်နော်တတ္တာလည်းဘာလဲဆိုကြီးလင်းနေတဲ့အပိုင်းရှိတယ်ဘာလဲဆိုတော့အဲသူရဲ့ကန္နာမာကမကုသိုလ်ကြီးလုပ်တဲ့ထားပါတော့မွေးနေပွဲလုပ်တဲ့အလူပွဲရှိတယ်ဆိုလို့ရှိရင်အဲ့ဒီအချိန်မှာစိတ်လေးကကြီးနေရတယ်လားစိတ်လေးကကြီးလင်ရှင်လန်းနေရတာပေါ့ကြီးလင်ရှင်လန်းမကြီးမလင်တဲ့လူလို့ရှိရင်ဒါလည်းပဲပါလဲဆိုတော့တမျိုးပေါ့အဲတကယ်ယုံကြည်ချက်အပြည့်နဲ့စိတ်လည်းကြီးလင်နောက်ကိုယ်လည်းကြီးလင်နောက်ယုံကြည်ချက်ကလည်းအပြည့်နဲ့ပြီးတယ်လှူတယ်ဆိုလို့ရှိရင်အဲကိုယ့်ရဲ့အလူပဲလုပ်လုပ်ပေါ့နော်အဲ့ဒါပါပဲလှုပ်လှုပ်ဝင်းနေပွဲလှုပ်လှုပ်အဲ့လိုလှုပ်တဲ့အခါမှာအဲစိတ်လေးကကြည်လင်နေရတယ်ပြတ်သားငါဘလောက်ဘလောက်လှူတယ်ဆိုရင်ဘလောက်ဘလောက်ကိုစိတ်ကိုဆုံးဖြတ်ပြီးတော့ကြာကြာနာနာဒီလိုအဲပြတ်ပြတ်သားသားလှူရတာလည်းရှိပါဒါယုံကြည်ချက်ခံပါတဲ့အတွက်လှုပ်တယ်စွန့်တယ်ပြီးတယ်နော်ဒါအဲနောက်တစ်ခါစိတ်ကလည်းကြည်လင်ရပါဒါကြောင့်ကုသိုလ်တစ်ခုလှုပ်တဲ့အခါလည်းသိတ်တရိထားစရာကြီးအကြောင်းညာများပါကျွေးတဲ့မကျွေးကံမွေးကံကဏ္ဍမှာအဲမိမိကအသေးစိတ်လိုက်ပါလို့ရှိရင်တခါကျစိတ်တည်ပါလဲဆိုရှုပ်ထူးရတာရှိတယ်စိတ်ညစ်ရတာရှိတယ်အေးကိုကတခါလေးကျတော့လေဟိုစားဖို့ပဲကိုကလှူတာတချို့ကနည်းနည်းပါးပါးယူသွားတာလေးရှိတယ်အဲ့ဒါမြင်ပြီးတော့လေစိတ်မချမ်းမသာဖြစ်တတ်တာရှိတယ်စိတ်မကြည်မလင်ဖြစ်တတ်တာရှိတာပေါ့အဲနောက်ပြီးတော့လည်းပဲလာကြတဲ့ပရိသတ်တွေထဲမှာကိုကတကယ်လာခြင်းနဲ့လူကမလားမလားစီခြင်းနဲ့လူကလာတယ်ဆိုလို့ရှိရင်စိတ်အနှောက်အယှက်ဖြစ်တာမျိုးလေးတွေရှိတတ်တယ်အဲမကြည်မလင်ဖြစ်တတ်တာဒီအကြောင်းတွေအများကြီးတော့ဒါဝင်လာတတ်တာရှိတာပေါ့အဲ့လိုဟာလေးကြီးလည်းဘာလဲဆိုတော့တော့ဒါကိုယ်စိတ်ကပြတ်သားပြီးတော့ဒါအဲကြည်ကြည်လင်လင်ရှင်ရှင်လန်းလန်းနဲ့ဖြစ်အောင်လူကြိုတင်ပြီးတော့ဆောင်ရွက်ရမယ်ဆိုတာရှိတယ်ဒါကြောင့်လူချိုးလူလုတ်တယ်ဆိုလို့ရှိရင်လည်းတချို့ကကြွေးကန်းမွေးကန်းကန္တာကိုလှဲ့မကြည့်တော့ဘူးတယောက်ယောက်တူကိုတောင်းပေးထားပြီးတော့စင်ပြောင်လုပ်ပြီးပါဆိုပြီးတော့ပဲเนาะဒီလိုခရင်ဖြစ်လိုက်တော့အဲ့လိုအသေးစိတ်လေးတွေလိုက်မကြည့်ရတဲ့အတွက်ကိုယ်မှာစိတ်သက်သာရတယ်เนาะစိတ်သက်သာရတယ်အဲဒါမဲ့လည်းအကောင်ပြည့်စုံတဲ့ပြည့်စုံအောင်ဆိုတဲ့အနေနဲ့အသေးစိတ်ဂရုစိုက်တယ်ဆိုတာကတော့ကောင်းပါเนาะကောင်းပါတယ်အဲအဲ့ဒီပြည့်စုံစားဖို့လူများနဲ့လွှဲထားလိုက်လို့အဲကိုယ်စိတ်ကြိုက်မဖြစ်ရမှာဆိုလို့ရှိရင်လည်းပဲကိုယ်တတ်နိုင်သလောက်ယူဆိုင်ပြီးတော့ကြာနာနာပြည့်ပြည့်စုံစုံတော့လားကောင်းကောင်းမွန်မွန်ဖြစ်အောင်ဆောင်ရွက်တာမျိုးလေးပဲကောင်းပါအဲတိုးတိုးလေးပဲပါလို့ဆိုစိတ်ချရတဲ့လူရှိရင်တော့လေအဲစိတ်မရှုပ်ရတာပေါ့နော်ဒီလိုလည်းရှိပါတယ်နောက်တစ်ခုကလည်းပါလဲဆိုတော့သူ့သူပြည့်တဲ့အချိန်မှာတရားနာတယ်ရည်စက်ချရတယ်ပြည့်တဲ့တန်းနဲ့ဆိုတာကအဓိကဖြစ်တယ်အဲတချို့ကပါလဲဆိုတော့အဲ့ဒီလိုလူတဲ့အခါမှာလည်းပဲတိတ်ပြီးတော့အာယုံကမဆိုင်နိုင်ဘူးအဲတောင်းပြီးတော့ပါလဲဆိုတော့တရားနာတဲ့အချိန်လည်းပဲတိတ်ပြီးတော့အာယုံမဆိုင်နိုင်ဘူးကျန်တဲ့ဘက်ဒီမှာသွားပြီးတော့အာယုံတွေကရောက်နေတဲ့ခါကျတော့အာယုံတွေကထွေပြပြီးတော့မကြည်လင်တတ်တာလည်းရှိပါတယ်အ
အဲ့တော့ဦးဇင်းတို့ကပါလဲဆိုတော့အတူတကူလုပ်တယ်ဆိုတဲ့အခါမှာလည်းပဲသူရဲ့တန်းတဲ့ချိန်လေးမှာစီအချမ်းသာတယ်လေသူနိုင်တယ်နောက်တစ်ခုကပါလဲဆိုတော့တရားဘာဝနာနာကြတဲ့အချိန်မှာလည်းပဲအာယုစိုက်ပြီးတော့အေးချမ်းချမ်းလေးနာနိုင်ဖို့ရဒါအရေးကြီးပါတချို့ကြတော့အဲ့လိုပေါ့အခြားအာယုနေနဲ့နောက်ပြီးတော့ဟိုဘုန်းကြီးနေဆုံးကရင်တော့မှအနည်းတဲ့လူကလိုက်ပါအနာနီးတဲ့လူကလည်းဆိုပါညာဆိုတဲ့ခါကျအရေးကြီးဆုံးကလူတဲ့ကိစ္စမှာဒီဆုံးကတ်တာတို့ပစ္စည်းဝတ္ထုပေးလူတာတို့ကဒါအဓိကလေဒါအဓိကဒါနာလည်းဖြစ်အောင်ပေးလူရတာဒါပေမဲ့အဲ့ဒီဥစ္စာကိုအာယုံမဆိုင်နဲ့ကျန်တဲ့စားရေးတောက်တာပါညာကိစ္စဝိစ္စနဲ့တခါတည်းအဲ့ဒါတွေနဲ့အလုံးရှုပ်နေရအဲတချို့ကလည်းပဲတခြားဘာကြီးတဲ့ကိစ္စတွေနဲ့အဲတယ်လီဖုန်းလာလို့ပြောနာနဲ့ဘာနဲ့ဆိုတော့ဆုံးမကတ်နိုင်တာမျိုးတွေတော့ရှိပါတော့လားလုတ်ကိစ္စများကြတယ်ပေါ့အဲအဲ့လိုဆိုလို့ရှိရင်ဘုန်းကြီးတို့ကပါလဲဆိုလှူတဲ့တန်းတဲ့ပုံမှာအာယုံကသိပ်ပြီးတော့မရောက်ဘူးမကြည်လင်ဘူးဖြစ်ပါအဲတရားနာတယ်ပြိတ်နာတယ်ဆိုတာကလှူတဲ့တန်းတဲ့အချိန်မှာဒါလေးကအမျက်အကြီးကျယ်ရတဲ့ကိစ္စမှာတရားကောင်းကောင်းမနာနိုင်ဘူးစိတ်တွေကနော်အဲ့ဒါအချားရောက်ပြီးတော့နော်အလုတ်တွေရှုပ်အဲ့ဒါမျိုးလည်းပဲမဖြစ်သင့်ဘူးပေါ့နော်ဦးဇင်းတို့ပါလဲဆိုပြိတ်နာတယ်တရားနာတယ်ရစက်ချတယ်ဆိုတဲ့မှာအာယုံကောင်းကောင်းရောက်ပြီးတော့အဲ့လိုကြီးကြီးလင်းလင်းနဲ့ချင်ချင်ပြပြနိုင်ဖို့အဲ့လိုလည်းပဲယုံနာရဲ့ကြည်ရာရဲ့အသေးစိတ်ခွဲပြီးတော့ဆရာတော်ကြီးတွေလည်းမိတ်တယ်ဗျာနော်အဲ့ဒါအဲ့တော့ကြီးကြီးလင်းလင်းနဲ့လူနိုင်ခြင်းနဲ့ကြီးကြီးလင်းလင်းနဲ့မလူနိုင်ခြင်းဘာကွာတယ်လို့ဆိုတဲ့ခါကျတော့အဲဟိုဒီဝိညာဉ်ရဲ့အခြားအတန်ဘယ်ကထွက်နေလဲသူနည်းနည်းလေးစစ်ပေးပါအမဖေရစစ်နေပါဗျာမိုက်ခရိုဖုန်းလေးတွေပိတ်ပေးကြပါခင်ဗျာကိုလေးတွေပြေးပြထားပါလို့ပြောရတာအဲ့ဒါဘာလဲဆိုတော့ဒီစကလုံးလေးကိုအသေးစိတ်ခွဲပြီးတော့ဆရာတော်ကြီးတွေမိတ်တယ်ဗျမိတ်တော့လဲဘာလဲဆိုတော့ဩဒါတော်တော်လေးကိုလေးနဲ့တဲ့အဓိပ္ပာယ်ဆောင်းလေးနဲ့တဲ့ဆိုတာလည်းပဲသိရတာပေါ့နောက်ပြီးအသေးစိတ်ကုသိုလ်တစ်ခုကောင်းကောင်းမွန်မွန်အောင်အောင်မြင်မြင်ဖြစ်ဖို့ဆိုတာမလွယ်ပါလားဆိုတာလည်းတော့သွားပြီးတော့ဟိုတတိထားမိတာပေါ့နော်အဲ့ဒါတော်တော်များများတချို့ဘုန်းကြီးတို့လည်းဟိုဒီဒီအလူတန်းနေကြွားတဲ့ခါကြတော့တကယ်အလူရှင်နေရတခါကြလို့ရှိရင်အဲအလူပေါ်မှာအာယုံမဆိုင်နိုင်ကြတာတွေတွေ့ရတယ်နော်အဲ့ဒါအဲ့လိုတွေ့ရတဲ့ခါကြတော့ကုသိုလ်သာပြုဝပြီးတော့ရတဲ့တော့ကုသိုလ်ကဘာလဲဆိုတော့မရကောင်းကောင်းမရတာပေါ့နော်ကောင်းကောင်းမရတာဖြစ်တာပေါ့ဒါကြောင့်တတ္တာအသိအရေးကြီးတယ်ဆိုတာအဲ့ဒီမှာဒီတတ္တာပြီးတတ္တာနဲ့ယုံယုံကြည်ကြည်အဲအရင်လူရင်ကြည်ကြည်လင်းလင်းရွှေရွှေလန်းလန်းလူလို့ရှိရင်အဲလူရတန်းနာကတော့ဘလို့ပဲလူလူပြရတယ်လူရင်ချမ်းသာတယ်ပစ္စည်းဥစ္စာကျွယ်ဝတယ်အတော်ကျွယ်ဝတယ်မဟာတနောနော်အရာဥစ္စာတွေအများကြီးစုမိတယ်မဟာဘောဂောသုံးစရာဆောင်းစရာနော်အရာသုံးဆွဲစရာပစ္စည်းတွေပေါ်များတယ်ဒါတွေကတော့ဘလို့လူလူရတာပဲဗျာအတော်နော်အရာအတော်မဟာတနောမဟာဘောဂောအဲ့ဒီမှာတတ္တာတရားလေးနဲ့ခုနလိုကြီးကြီးလင်းလင်းရွှင်ရွှင်ပြပြကောင်းကောင်းမွန်မွန်ပါလဲဆိုတော့ဒီပေါ်မှာစိတ်ကိုအာရုံရောက်ပြီးတော့နော်အဲ့ဒါဒီလိုယုံကြည်ချက်ပြည့်နဲ့ကြီးကြီးလင်းလင်းရွှင်ရွှင်လန်းလန်းလှူလိုက်တဲ့အတွက်ကအပူစုရတယ်ဗျာအပူစုရတယ်ဆိုတာကပါလဲဆိုတော့အဲဒီတတ္တာနဲ့လှူတဲ့အတွက်ကြောင့်ပါလဲဆိုတော့တတ္တာကြီးလင်းရွှင်လန်းလင်းရုပ်တွေအစင်လာတတ္တကြည်လင်လှူဒန်းလင်ရုပ်တွင်အစင်လာဒီတတ္တတရားလေးပါသွားတဲ့အခါကျတော့ခုနအတောကျွယ်ဝတဲ့မာတနောညာသောဥစ္စာတွေရှိတဲ့မဟာဘောဂောသုံးဆောင်စရာပစ္စည်းတွေပေါ်များတယ်ဒါကဘလူးလူလူရတယ်ဟောတတ္တတရားလေးပါခုနယုံကြည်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 လင်လင်ရှင်ရှင်လန်းလန်းတော့အဲ့ဒါဒီလိုလှူဒန်းလိုက်နိုင်တဲ့အတွက်ကအပူစုရပြန်တယ်တတ္တကြည်လင်လှူဒန်းလင်ရုပ်တွင်အစင်လာဆိုအမိလူပေါ်အလွန်အစင်လာတတ္တနီရောရှုခြင်းပွဲရှိတယ်။အဲမြတ်စွာဘုရားလည်းသကလုံးလေးတွေကိုအောင်ဟောတယ်ဗျာ။နော်အဲ့ဒါအမှန်လေးစုံအောင်။သဗ္ဗိရူပအလွန်ဆင်းလာတယ်။တတ္တနီရောကြည့်ရှုခြင်းစရာကောင်းတယ်။အဲ့ဒါဘာလဲဆိုတော့ဒီမြတ်စွာဘုရားဟောတဲ့ဒီသကလုံးလေးတစ်လုံးကလည်းတော်တော်လေးဘာလဲဆိုတော့ပြည့်ပြည့်စုံစုံလည်းရှိတယ်လို့အဓိပ္ပာယ်လည်းဘာလဲဆိုတော့နော်အဲပြီးသွားပါတယ်အဲ့တော့ဦးဇင်းတို့ကပါလဲဆိုအဘိဓုဘောဆင်းလာတယ်အဆင်းလာတယ်ဆိုပြီးရောဗျာခွန်ယူတို့နော်အဲ့
ေလာရေးဆိုပြီးသွားအမေဒါပေမဲ့မဟုတ်သေးဘူးဗျာဓာတ်တဏီရောရှုခြင်းပွဲကောင်းတယ်ကြည့်ရှုခြင်းပွဲကောင်းအဲတချို့ကလာတော့လာတယ်ဒါပေမဲ့တေချာကြည့်လို့ရှိရင်အကြည့်မခံတဲ့အလှရှိတယ်နော်အဲ့ဒါပြုံးကနေကြည့်ရင်သာလာတာလေဟောဘုန်းကြီးကတော့ကြာအလှတရားတွေပေါ်ကျူးတယ်လို့လည်းဖြစ်နေဦးမယ်နော်အဲ့ဒါဟောနေဖြစ်တော့ဒါစာထဲမှာရှိတာဟုတ်ဒါပါပဲပြီးပြီအဲအလောက်ပြည့်စုံအောင်မြတ်စွာဘုရားဟောထားတယ်ဆိုတာလေနော်ဒါသိရတာပေါ့ဗျာအဲ့တော့အမိတို့ပေါ့အစင်းလာတယ်ဆိုတော့ကြီးလိုက်တာနဲ့ထင်ပေါ်တာပေါ့နော်လှတာဒါပေမဲ့ဒသနီရောတဲ့ကြီးရှုခြင်းပဲကောင်းတယ်ဆိုကြာရှိကြည့်လဲပဲပူေးပူေးကြည့်ကောင်းလာတချို့ကြတော့လှတော့လှတယ်ဒီချာဖြည်းဖြည်းကြည့်ရင်တော့မလှတော့တယ်လို့ဖြစ်သွားကြည့်သိမ့်မခံဘူးဆိုတော့လှမျိုးနော်အဲ့ဒါကြည့်ခံတဲ့အလှကြည့်မခံတဲ့အလှအဲ့ဒါဒသနီရောဆိုတာရှုခြင်းပဲရှိတယ်အဲ့ဒါနောက်တခါပါသာရိကောအချိုးစားလည်းပြည်ပြစ်တယ်ဟောတချို့ကလာတော့လာတယ်ဒါပေမဲ့အချိုးစားကြတော့ဒီလောက်ကြီးမပြည်ပြစ်လာဘူးနော်အဲ့ဒါလည်းပဲရှိတယ်အဲ့ဒါကြောင့်မလို့အဲလောကလည်းထားပါတော့ဗျာလူတွေမာဘာလဲဆိုတော့ကာယအလှမယ်ဆိုလဲကာယအလှမယ်နေအောင်နော်အဲ့ဒါအချိုးစားပြည်ပြီးမှုအစရှိသည်ဖြင့်အကုန်လုံးဒါကြည်ကြတာပေါ့နော်ဒါအဲပါသာရိကောဆိုတော့အဲ့ဒါပြောအချိုးစားအကုန်လုံးဘာလဲဆိုတော့ပြည်ပြစ်တင်တယ်အဘိရူပောဒသနိယောပါတာရိကောပရမယဝဏ္ဏပုခရတယသမဏကတော်ဆိုတာနော်ဒါတတနဲ့ပတ်သက်လို့ပြည့်စုံအောင်ပြောတော့ပါဗျာဒီလူတွေကဘာလဲဆိုတော့တတတော့သုံးတော့သုံးနေကြတာပေါ့နော်တတသုံးနေမယ်လို့ဘုန်းကြီးတို့စာတင်တဲ့အခါကျတော့ပူပြီးတော့ပြည့်ပြည့်စုံစုံလေးသိသွားစေချင်တာပါပရမယဝဏ္ဏပုခရတယသမဏကတော်ပရမယလွန်ခဲ့သောဝဏ္ဏပုခရတယနော်ဒါပရမယဝဏ္ဏပုခရတယသမဏကတော်လွန်ခဲ့တဲ့ဗာလဲဆိုတော့အစင်းနဲ့ပြည့်စုံမှုအစင်းနဲ့ပြည့်စုံမှုဆိုတော့ဒါဗာပြောချင်တာလဲဆိုလူတွေကတခါကြလို့ရှိရင်ဒီထားပါတော့အချောအလှတွေဆိုမယ်လို့အချောအလှတွေမှာဘယ်သူကအချောဆုံးအလှဆုံးဆိုတာပေါ်လွင်နေတယ်နော်အဲ့ဒါရောင်တောက်နေသလိုတော့ဖြစ်တယ်တချို့ကပါလေဆိုတော့ဟိုရင်ရှင်ပြီးတော့သွားလိုက်ကြအုပ်စုဖွဲ့ပြီးသွားလိုက်ကြတဲ့ဆိုဘယ်တယောက်ကတော့ဘလို့ထင်ပေါ်ပြီးတော့နော်ဒါဘလို့တိတာတိတိတာတာဟောပါလေဆိုတော့နော်ဒါသူများနဲ့ပါလေဆိုပေါ်လွင်နေတာမျိုးရှိပါတယ်နော်ဒါအဲအဲ့လိုဟာမျိုးကရှိတယ်ပါဒါကြောင့်မလို့လူတွေလည်းပဲအဲထားပါတော့ဗျာစာသဘောပေါအောင်ပြောတော့ပါအတက္ကသိုလ်ကြီးကောလိပ်ဒီမှာလဲဘယ်သူကတော့ကွီးမယ်ဘယ်သူကတော့ဗာလဲဆိုတော့တင်းမယ်ဆိုပြီးတော့เนาะအဲ့ဒါဒီလိုပြောကြတာရှိတယ်မဟုတ်လားအဲ့ဒါဗာလဲဆိုတော့ထင်းကလေးဆိုပေါ်နေတာပေါ့เนาะသူကအဲ့ဒါအဲ့ဒီလိုသဘောမျိုးပေါ်လွင်ထင်ရှားနေတယ်เนาะအဲ့ဒါတင့်တယ်မှုကြီးပေါ့အဲ့အဲ့ဒါဟာဘယ်ရရတာလဲဆိုတော့လူတဲ့တန်းတဲ့အခါမှာကြီးကြီးလင်းလင်းရွှင်ရွှင်ပြပြနှစ်နှစ်ကာကာမိမိရဲ့ကုသိုလ်တရားပေါ်မှာเนาะအဲ့ဒါအဲဒီလိုထားပြီးတော့စိတ်ကိုထားပြီးတော့လူနိုင်တတ်နိုင်တယ်ဆိုလို့ရှိရင်တတ္တကြီးလင်းလူတန်းလင်းရုပ်တွင်အစင်းလာတော့အတောကြွယ်မှုမဟာတဏောဥစ္စာဒီများမှုမဟာဘောဂောသုံးမဆောင်ဘွေရပစ္စည်းဥစ္စာဒီပါလဲဆိုတော့နော်အဲ့ဒါများမှုဒါပြည့်စုံတာတော့ဘလို့လူလူရတာလေအဲတတ္တလေးပါခြင်းရဲ့ဂုဏအကျူတရားအပူစုရတာဒါကြောင့်မလို့ကုသိုလ်ကလည်းကုသိုလ်လျောက်မိမိတို့အဲလွတ်တတ်မယ်ဆိုလို့ရှိရင်လွတ်တတ်တဲ့တော့ဗါလဲဆိုတော့အကျိုးကြီးရအပူစုကြီးအများကြီးရတာရှိပါဒါကယုံချင်းကြည်ချင်းဆိုတော့နော်ဒါဒီသကလုံးလေးတစ်လုံးကိုဗါလဲဆိုတော့နော်ဒါအဲရှင်းပြတာပါအေးနောက်တစ်ခုကတော့ဗါလဲဆိုတော့ပတာရဏရတ္တကိစ္စရတ္တပေါ့နော်ဒါကိစ္စပတာရဏဒါကြည်စီတက်တယ်ပြီးဝက်ပြုတယ်အေးကုသိုလ်တရားတွေကောင်းတဲ့အရာတွေမှာစိတ်ကပြည့်ဝင်နော်အဲ့ဒါကြည်စီတက်တာလဲသူရဲ့ကိစ္စကောင်းတဲ့ကိစ္စတွေကောင်းတဲ့လုပ်တွေကုသိုလ်ရေးရာကိစ္စတွေနော်အဲ့မိမိရဲ့အကျိုးစီးပွားရှိမဲ့စီးပွားရေးရာကိစ္စအဲ့ဒီလိုကိစ္စတိတိမှာဗာလဲဆိုတော့မိမိယုံကြည်ချက်အပြည့်နဲ့ဆောင်ရွက်စရာရှိတဲ့ကိစ္စတွေမှာစိတ်ကပြည့်ဝင်အဲ့ဒီထဲမှာပဲနစ်မြုပ်ထားတယ်နော်အဲ့ဒါပတာရဏပတာရဏရတ္တပြည့်ဝင်တာကိုတော့ဦးဇင်းတို့ကပက္ခန္ဒနာရတ္တလို့ပြောဒီမှာတော့ပါဠိမှာပါဠိလေးမထည့်ထားဘူးပေါ့နော်အဲ့ဒါပြည့်ဝက်ပြုတွင်တွင်ကတော့ပြည့်ဝင်တယ်ဆိုပက္ခန္ဒနာရတ္တအဲထဲမှာပဲစိတ်ကိုစူးစိုက်ထားတာကိုပြောတာအဲဒါကြောင့်မလို့က
ုနာတော့ကတော့ဘုန်းကြီးတို့ဗာလဲဆိုတော့လက္ခဏာမှာတော့တတ္ထာနလက္ခဏာယုံကြည်ဆုံးဖြတ်ခြင်းလက္ခဏာနော်တတ္ထာတဏိယဖြင့်အဓိမောက္ခပဲအဓိမောက္ခပဲဆိုတော့မှန်ကန်တဲ့ဘက်မှာသူကဆုံးဖြတ်တယ်နော်မှန်ကန်တဲ့ဘက်မှာဆုံးဖြတ်တယ်တတ္ထာအဓိမောက္ခပေါ့နော်တတ္ထာအဓိမောက္ခအကောင်းနေလို့ဖို့စိတ်ကိုတန်တိတ်ချံခိုင်ခိုင်မြဲမြဲချလိုက်ခြင်းဒါဗာလဲဆိုတော့နော်တာတတ္ထာရဲ့သဘောဒါကြောင့်မလို့ pleasing faithလေးစင်းပြည့်တယ်ဆိုရင်ယုံကြည်ချက်ကိုပါလို့ခိုင်ခိုင်မြဲမြဲချလိုက်တာဆုံးဖြတ်တယ်လို့။ of trusting trusting ဆိုတာလည်းနားလားဒီယုံကြည်ချက်တစ်ခုပေါ်မှာပါလဲဆိုတော့ခိုင်မြဲဆိုတာချလိုက်တဲ့သဘော trusting မဟုတ် not trusting and ပဒါရဏကကြည်စီတက်တယ်ဆိုတော့နော်ကြည်စီတက်တယ်အဲကြည်စီတက်တာကပဒါရဏရတ္တပက္ခန္ဒနာရတ္တဆိုပြီးဝင်အဲထဲမှာပဲနိမ့်ကျုပ်ဒီစိတ်ကိုချတာto clarify တော့ to clarify ဆိုတာကြည်စေတတ်တယ်လို့ပြောတာဥပမာလေးပြီးတော့เนาะအရင်တစ်ပတ်ကလည်းပြောခဲ့တယ် as a water clearing gym as a water clearing gym ဒီနောက်ကိုကြည်စေနိုင်တဲ့ကြည်စေတတ်တယ်ပါလဲဆိုတော့เนาะဗရမယာယတနာနဲ့နိုင် cause muddy water ဆိုတဲ့ရှင်းထူတဲ့ရေကိုပါလဲဆိုတော့မကြည်အောင်လုပ်တဲ့ဗရမယာယတနာto become clear sir အဲ့ဒါသက်ကြမင်းတို့ရဲ့ဗရမယာယတနာလို့ပြောတယ်စာမှာတော့เนาะဒီလိုလားဒီနောက်ကိုကြည်လင်စီတက်တယ်ဒါကဗရမယာယတနာနဲ့နိုင် as a water clearing gym cause muddy water to become clear အဲ့အဲ့ဒါရှင်းထူတဲ့ရှင်းထုံနေရှိတဲ့ရေပဲဖြစ်ဖြစ်ပေါ့နောက်ကြည့်နေတဲ့ရေတွေဘလို့ရေတွေပဲဖြစ်ဖြစ်အဲ့ရေတွေကိုကြည်လင်စီတက်တဲ့ဗရမယာယရဏနဲ့နိုင်နေရေနောက်တွေကြီးသွားတယ်အဲ့ဒါရေနောက်တွေကြီးသွားရင်ဘာလဲဆိုတော့ဘုန်းကြီးတို့အနောက်စာထဲမှာတော့ဘာလဲဆိုတော့ထားပါတော့အဲစစ်တပ်တွေကချောင်းကြီးမြစ်တွေဖြတ်သွားမြစ်ကြီးတွေနောက်ဆင်းနေမြင်းတွေအဲဘာလဲချီလင်းတပ်သားတွေဖြတ်သွားနောက်ရေငတ်တဲ့ခါရေတောက်စရာမြင်းနောက်တယ်ဆိုလို့ရှိရင်အဲ့ဒါစက်ကြမင်းကအဲ့ဒီရေတွေခက်ခဲတော့ဖို့ခက်ခဲ့ပြီးတော့အဲ့ဒီအနောက်ဒီပါဗျာအေးနောက်ပြီးခက်ခဲ့သူဗရမယာယတနာထက်လိုက်လို့ရှိရင်ကြည်သွားအကြမ်းမတော့ကြမြစ်ထဲထက်လိုက်ရရှိရင်လည်းမြစ်ရည်တွေအကုန်လုံးကြည်လင်းကြည်သွားတယ်ပေါ့မကြည်သွားစေတဲ့သဘောရှိတယ်အေးဒါကြောင့်မလို့မြစ်ရည်အနောက်ဒီကြည်သွားရင်သဘောပြောလို့ရှိရင်ဘုန်းကြီးတို့ဒီဥပမာကိုတော့အဲ့ဒါနည်းနည်းအကျယ်ချဲ့ပြောခြင်းတော့မြစ်ထဲချောင်းထဲဆိုတာရေအပေါ်ကနေအောက်မှာဘာကောင်တွေရှိမှလည်းမသိဘူးအန္တရာယ်ပြီးမဲ့ကောင်တွေလည်းရှိတယ်ဒုက္ခပြီးမဲ့ကောင်အောက်မှာတန်ဖိုးရှိတဲ့ယရနာတွေပလဲတို့နော်ဒါအဲ့ဒါကိုမုတ်တို့နော်ဒါပရမယာတို့စိန်နေကြောက်တွေလည်းပဲရှိတတ်တာပေါ့ကောင်းတာတွေလည်းရှိဆိုးတာတွေလည်းရှိအဲ့ဒီအကောင်းဆိုးတွေကိုသိနိုင်အောင်ဆိုလို့ရှိရင်ဒါရေမြစ်ရေတွေချောင်းရေတွေကိုနောက်နေတဲ့ရေတွေကိုပရမယာယရနာထက်လိုက်ကြီးသွားတော့အာဘယ်နေရာမှာမိချောင်းနေရှိတယ်ငမန်းနေရှိတယ်ဒုက္ခပိမဲ့ကောင်းနေဒီနေရာမှာတော့စိတ်နေရှိတယ်ကြောက်တယ်ယရနာတွေရှိတယ်ပလဲတွေရှိတယ်ဟိဆိုတာသိတော့အကောင်းနေယူသုံးနိုင်တယ်မကောင်းတာတွေကိုရှောင်သွားနိုင်တယ်အဲဒါကတော့ဥပမာလေးကိုเนาะအဲ့ဒါပြောဒါဘာကိုပြောချင်တာလဲဆိုတော့ဘုန်းကြီးတို့ရဘုန်းကြီးတို့တန်ត្រာခရီးသွားကြတဲ့နိဗ္ဗာန်မရောက်မချင်းနိဗ္ဗာန်မရမချင်းရဟန္တာမဖြစ်မချင်းဘုန်းကြီးတို့ကအလုံးကတန်ត្រာခရီးတယ်ဖြစ်တဲ့အတွက်တန်ត្រာခရီးကိုသွားတဲ့အခါမှာဘယ်လမ်းဘယ်နေရာသွားရင်တော့အာကုသူတွေကအာကုသူတွေတို့မှအာကုသူတွေဖြစ်မှာဟိဘယ်လမ်းဘယ်ကနေဘယ်နေရာသွားလို့ရှိရင်တော့ကုသူလမ်းဟိကောင်းတဲ့လမ်းကျူးရှိမဲ့လမ်းဖြစ်တဲ့ဟိဆိုတာအကောင်းဆိုးတွေကိုပါလဲဆိုတော့သိမြင်သွားအာကုသူကံတွေရဲ့မကောင်းကျိုးဆိုးကျိုးတွေကိုသိသွားတယ်ကောင်းကံတွေရဲ့ကောင်းကျိုးနော်ဒါအေးမျိုးမျိုးတွေကိုတည်သွားတဲ့ခါကျတော့အေးကံကံရေးဖို့ပေါ်မှာယုံကြည်တယ်ဆိုတာဒါပြောတာပေါ့တတ်တာအကံကံရေးယုံကြည်တယ်ဆိုတော့ကောင်းကံတွေရဲ့ကောင်းကျိုးမကောင်းကံတွေရဲ့ဆိုးကျိုးတွေအဲ့လိုတည်သွားတာသန္တရာမှာအဲ့လိုတည်သွားတဲ့အတွက်ကြောင့်မလို့ဘုန်းကြီးတို့ဟာဆိုးကျိုးဖြစ်တဲ့လမ်းမလိုက်ဘူးကောင်းကျိုးဖြစ်တဲ့လမ်းလိုက်တယ်ကုသိုလ်လမ်းလိုက်တယ်အကုသိုလ်လမ်းမလိုက်ဘူးဆိုတာကဒါတတ်တာရဲ့ဆုံးဖြတ်ချက်နဲ့သွားတာနော်တတ်တာကမြင်စီတာဖြစ်ပါတယ်ဘောသန္တရာခရီးမှာဘာတွေကောင်းတယ်ဘာတွေမကောင်းဆိုတာတွေအသိမြင်သွားတဲ့အသိဟာတတ်တာပါလေအဲ့ဒါရှင်းရှင်းလင်းလင်းသိမြင်စီသွားတာပေါ့ယရနာ၃ပါးကံကံကြီးအကျိုးတရားတွေအကျုံကြည်တယ်လို့ပြောတယ်
ဖျားယုံကြည်တော့ဖျားနဲ့ဆက်တဲ့ကုသိုလ်တွေလုပ်ဖြစ်တယ်တရားယုံကြည်တော့တရားနဲ့ဆက်တဲ့ကျင့်ကြံပေါ်ရာကုသိုလ်တွေကျင့်ကြံဖြစ်တယ်လိုက်နာဖြစ်တယ်ပြုလုပ်ဖြစ်တယ်တန်ခါယုံကြည်တဲ့အတွက်လည်းပဲတန်ခါနဲ့ပတ်သက်တဲ့နာရာလူမှုတမ်းမှုအမျိုးမျိုးစသည်ဖြင့်တော့ကုသိုလ်ကြီးစရာနေရာမြေကောင်းတစ်ခုဖြစ်တယ်ဆိုတာသတ်မှတ်ပြီးတော့လူပြည့်တမ်းပြည့်တော့နာခါနဲ့ဆက်
တတကဘာလဲဆိုတော့တော့အဲ့ဒါလမ်းညွှန်ပြပြီးနောက်တော့နောက်ဆုံးဘာလဲဆိုတော့နိဗ္ဗာန်လမ်းကဒီလမ်းဟိသူကတိလမ်းနိဗ္ဗာန်လမ်းဒီလမ်းကတော့အပေလမ်းအာကုတုလမ်းဟိဆိုပြီးတော့တော့ဒါတွေကိုဘာလဲဆိုတော့ကောင်းကောင်းမြင်စေတာကြည်ကြည်လင်းလင်းရှင်းရှင်းလင်းလင်းမြင်စေတာဟာတတပဲအဲကြောင့်လို့ဦးဇင်းတို့မြတ်စွာဘုရားကဘာလဲဆိုတော့တဘောတနတ်စာလေးညွန်ပြတာမဟုတ်ပါဘူးတဲ့နော်အဲ့ဒါတန်တရာတစ်လျှောက်နိဗ္ဗာန်ရောက်တည်တိုင်အောင်အကောင်းဆိုးတွေကိုကြာကြာနာနာသိအောင်ညွန်ပြတာ။နော်မြတ်စွာဘုရားလမ်းညွန်ဆရာဖြစ်တတ်မှတ်ပြီးတော့နော်အဲ့ဒါကိုယ်ကိုယုံကြည်ကြတာဖြစ်ပါ။အဲအဲ့ဒီတိအောင်ဘုရင်တို့ဘာလဲဆိုတော့ဒီတတ္တရာလေးဟာငါတို့ကိုဒီဘဝရောနောက်ဘဝတန်တရာဆက်ဆက်နိဗ္ဗာန်မရမချင်းရဟန္တာမဖြစ်မချင်းနော်အဲ့ဒါကောင်းတဲ့လမ်းမကောင်းတဲ့လမ်းအမျိုးမျိုးတွေကိုကြည်ကြည်လင်းလင်းဘာလဲဆိုတော့နော်အဲ့ဒါမြင်စီအောင်တော့အဲ့ဒါပြတဲ့တရားတစ်ခုပဲဆိုတာ哦တော့အဲ့ဒါအဲ့ဒီတရားလေးတစ်ခုမိမိရဲ့ရင်ဝယ်မှာပိုက်မိပြီးမိမိရဲ့နှလုံးသားမှာကိမ့်မိပြီးဆိုရင်တော့နန်းချောင်းလဲမှန်လို့တော့အဲ့ဒါကုသိုလ်တရားတွေလဲတိုးပွားဖို့ရာဖြစ်ပါတယ်။ဒါကြောင့်မလို့လောကမှာအမျက်ဆုံးသောဥစ္စာတစ်ခုပြောပါဆိုလို့ရှိရင်တော့အဲ့ဒါအမျက်ဆုံးသောဥစ္စာပြောပါဆိုလူတွေကတော့အစိမ့်နေကြောက်တေပရမယာတွေပြောမှာပေါ့နော်အဲ့ဒါကဘာမှအလွန်ရှားပါတဲ့ပြာရောင်စင်ကြီးတွေနော်ဒါဒေါ်လာဘီလီယံတန်နဲ့ဘလောက်တန်နဲ့ဘာညာဆိုလို့ဆိုင်ကြီးတန်ဖို့ရှိတာတွေပြောချင်ပြောမှာပေါ့ဒါမှမြတ်စွာဘုရားကနော်အလာဝကောအလာဝကရဲ့မိကုမပါတဲ့နော်ဒါယောက်ျားတို့ရဲ့အမျက်ဆုံးသောဥစ္စာပြောသမှာဆိုလို့ရှိရင်တတ္တဝေကနော်ဒါအဲ့ဒါတတ္တဝါတွေရဲ့အမျက်ဆုံးသောဥစ္စာတတ္တဝေဒီတတ္တရှိမကောင်းတာတွေမလုပ်ဖြစ်တော့ကောင်းတာတွေပဲလုပ်ဖြစ်တော့တယ်နော်ဒါအကောင်းတွေပဲယုံကြည်ဖြစ်တယ်မကောင်းတွေကိုမယုံကြည်ဖြစ်တော့အဲ့ဒါကြောင့်မလို့ဒီတတ္တတလုံးရှိရင်တန်တရာတစ်လျှောက်နိဗ္ဗာန်ရောက်တည်တယ်လမ်းကြောင်းမှန်သွားအမြင်မှန်သွားတယ်နော်ဒါကောင်းကျိုးတွေအမျိုးမျိုးပို့ပြီးတော့တိုးပြီးလုံးမိသွားတယ်နှလုံးနိုင်သွားတယ်အဲ့ဒါကိုပဲဦးဇင်းတို့ဗါလဲဆိုတော့ဒီတတ္တဟာဒါ as a waterclear in gem cause muddy water to become clear ဆိုတာတော့ဒီကြေကြေပြက်ပြက်တွေးရင်တော့အဲ့လောက်ထိအောင်တော့ဘုန်းကြီးတို့ဒါတွေးရမှာဖြစ်ပါတယ်နောက်တစ်ခုကပြေးဝက်မြွတ်တွင်တွင်ဆိုတဲ့စကားလေးဒီစကားကတော့ဘုန်းကြီးကပက္ခန္ဒနာရတ္တာလို့ပြောတော့ပက္ခန္ဒနာဆိုတာပြေးဝင်တယ်လို့ပြောတယ်ယုံကြည်ချက်ခံမာတဲ့လူဟာမိမိယုံကြည်ချက်ရှိတဲ့အတိုင်းဘယ်လိုအတားအဆီးအနှောက်အယှက်အခက်အခဲတွေပဲရှိရှိအဲ့ဒီယုံကြည်ထားတဲ့ကိစ္စတခုကိုမဖြစ်ဖြစ်အောင်လုပ်တတ်တဲ့နော်အစွမ်းတတ္တိရှိတယ်ဗျ။ဗာဒီတတ္တရဲ့တဘောအဲအဲ့ဒီလိုပါလဲဆိုတော့ယုံကြည်ချက်အားကောင်းနေပြီဆိုလို့ရှိရင်ဟာအဲ့ဒီဥစ္စာခက်တယ်လေအဲ့ဒီဥစ္စာမလွယ်ဘူးဘလို့ဖြစ်တယ်နော်အဲ့ဒါဟောဘသူတွေတောင်လုပ်တာမဟုတ်ဘူးလေခက်လို့ပါညာဆိုဟာမဟုတ်ဘူးယုံကြည်ချက်ရှိတဲ့လူကယုံကြည်ချက်ရှိတယ်လို့ဘလောက်ခက်ခဲဘလောက်ပဲအတားအဆီးတွေများများမရရအောင်လုပ်တတ်တယ်ဆိုတော့ပါလဲဆိုတော့နော်အဲ့ဒီဆိုင်တတ္တိဒီတတ္တာမှာရှိကြပြားနော်အဲ့ဒါပက္ခန္ဒနာရတ္တသူတို့ဘာလဲဆိုတော့ဒီထဲမှာတော့ to set forth as one might set forth to cross a plus နော်ဒီလိုလေးကြီးပါအဲပက္ခန္ဒနာရတ္တ to set forth ရှေ့ဆက်ခရီးနေနဲ့နောက်မဆုတ်ဘူးဆိုတဲ့ပေါ့ as one might set forth to cross a plus plus ဆိုတာကြည်လွန်မှုတယ်လို့ကြည်ကြည်တယ်လို့ဗာလဲဆိုတော့ဒုက္ခဖြစ်မဲ့နေရာပေါ့ဗျာဟုတ်လားအဲ့လိုနေရာကိုဗာလဲဆိုတော့ to cross ဖြတ်သန်းမှု might set forth နော်လားရှေ့ဟူတာဆက်တိုးတယ်နော်လားအဲ့လိုအခက်အခဲအတားစီ plus ဆိုတယ်နော်လား plus ဆိုတာကြည်လွန်မှုလည်းပြောတာပေါ့ဗျာအခက်အခဲအကျက်တဲ့ဒီ under ဒီများစွာရှိတဲ့ဥစ္စာလည်းပြောမှာအဲ့ဒီဥစ္စာကိုဗာလဲဆိုတော့ to cross ဖြတ်သန်းရင် set forth ဆိုတာဆက်လက်ပြီးတော့ဆောင်ရွက်တယ်။ငါဆက်လက်ပြီးတော့လုပ်တယ်။နောက်မတွန့်ဘူးဆိုတဲ့သဘောပြောတာ။အဲအဲ့ဒီထဲမှာစိတ်ကိုနှိမ့်မြုပ်ပြီးတော့အလုပ်လုပ်တယ်။
ဒါတတ်တာရဲ့ဘာလဲဆိုတော့နော်စွန့်ရင်တတ်တည်ပြောတာဥပမာပြောကြမယ်ဆိုလို့ရှိရင်တော့ဇာတ်မှာလည်းပဲဒီဥပမာတွေပြီးပါနော်အဲ့ဒါလူတယောက်ကဒီမြစ်ထဲမှာဘာလဲဆိုတော့ခုနလိုဒုက္ခပြီးမှမိကြောင်းနေငမန်းနေနော်အဲ့ဒါအန္တရာယ်ပြုမဲ့အကောင်နေရခါတယ်ဟာဒီမြစ်ထဲမှာပြည့်အဲ့လိုပြည့်နေတဲ့အတွက်ကြောင့်မလို့ဘုပ္ပကံကိုကူးမဲ့လူဒီဘက်ကံကိုကူးမဲ့လူကြီးတဲ့နော်အဲ့ဒါမ
ီးကြောက်ကြတော့မကူးနိုင်ဘူးဖြစ်နေ။အဲ့ဒီအချိန်မှာဗာလဲဆိုတော့စွန့်ရတ္တိရှိတယ်။သူရတ္တိနဲ့ပြည့်စုံတဲ့လူတစ်ယောက်ဟာရောက်လာပြီးတော့အဲ့ဒီမှာရင်သူကဗာလဲဆိုတော့စာတဲ့ကတော့ဒါထင်ရှားဥမာပေးတာ။အလွန်မတန်ထက်စွာသွေးထားတဲ့နော်လား။ဒါပေါ့ဗျာနော်လား။အလွန်ကောင်းတဲ့ဓာကြီးထားပါတော့အဲ့လိုဓာကြီးလည်းပဲကြိုက်ပြီးတော့အသင်တို့ဘာလို့ဤချောင်းကမ်းပန်းဤမြစ်ကမ်းပန်းမှာစုယုံစုယုံလုံနေကြတာလဲဘာလဲဆိုတော့အာကျုပ်တို့ကတော့ဗျာဟိုဘက်ကိုသွားမလို့ဒါပေမဲ့ကျုပ်တို့ကမသွားရဲဘူးဗျအထက်မှာမိချောင်းနေရှင်ငမန်းနေရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့မသွားရဲဘူးဗျကြောက်တယ်အဲ့လိုနဲ့ကျွန်တော်တို့မကူးရဲဖြစ်နေတာဗျဆိုတော့အဲ့ဒီကသူရတ္တိနဲ့အလွန်ပြည့်စုံတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေကဒီဘက်ကလူတွေကလည်းဟိုဘက်ကရောက်မှသူတို့ဟာသူတို့ရဲ့သွားစရာခီးကြီးတွေပါလဲဆိုတော့ဆက်လက်ပြီးတော့သွားကြရမယ်လှုပ်စရာရှိတာတွေလှုပ်ကြရမယ်ပုဘကန်းလူတွေကလည်းထို့အတူဒီဘကန်းလာပြီးတော့မှဒီကနေဆက်လက်ပြီးတော့เนาะအဲ့ဒါသွားစရာလှုပ်စရာတွေဆောင်ရွက်ရမှာဖြစ်နေတဲ့အတွက်အဲ့ဒီသူရတ္တတိနဲ့အလွန်ပြည့်စုံတဲ့ပုဂ္ဂိုလ်ဟာခုနဓာကောင်းကောင်းကြီးကိုခါရကြကြနာနာကန်ပြီးတော့ကဲကျွတ်နောက်ကနေလိုက်ခဲဆိုပြီးတော့တယ်ဗျအဲ့ဒီမိเจ้าကြီးလာလဲသူကဓာနဲ့ခုတ်ပြီးတော့တခါရเนาะเออเผยทุบไล่ปองมันนี่ล่ะแล้วด่าเนี่ยขုတ်ပြီးတော့เผยทุบไล่เผยทุบไล่เนี่ยไอ้หลุนเนี่ยตู้นอกก็นี่หลูอุจิอ่ะไล่ตัวโปบักกันบีกินสัวยောက်ตัวเลยดุรัตติเนี่ยปิดโดนในด้วยอันตรายนี่กูตัวบาเลยสัวไม่จ้องไม่ยุ่นเผยช้าပြီးတော့ไอ้หลุนตัวနိုင်ねเออโหบักกันก็หลูတွေโหแล้วဒီบักกันลาเมนခင်ဗျားတွေလည်းไล่ခဲ့အကုန်လုံးลาသမ ्या คุณน่ะမိเจ้านี่ငမန်းนี่จုတ်ခါတယ်ဝရင်ဖြစ်မယ်အဲသူဓာတ်နဲ့တခါတည်းခုတ်ပြီးတော့ဖယ်ရှင်းပြီးတော့เนาะအဲ့လိုသွားပြီးတော့ဘုဘကန်းဒီဘကန်းကိုပါလဲဆိုတော့လူကြီးအကုန်လုံးကိုပို့ဆောင်ပေးတယ်ပြောချင်တာကသူရတ္တိနဲ့ပြည့်စုံတယ်အဲ့ဒီတတ္ထာတရားနဲ့ပြည့်စုံတယ်ဆိုရင်ကုသူကြီးအဲလှုပ်ဖို့ညွန့်နေတဲ့စိတ်တွေကလည်းဘယ်ရောက်လို့ရောက်မှမသိဘူးဘယ်လိုအခက်အခဲနဲ့ကြုံကြုံငါလှူမယ်လေဆိုတဲ့ဥစ္စာเนาะဒါလှူဖို့တမ်းဖို့ညွန့်နေရင်လည်းပဲတကယ်တတ်တာအားကောင်းလာလို့ရှိရင်အဲ့ဒီညွန့်တဲ့စိတ်တွေဘေးဖယ်ပလိုက်။နှကြောက်တဲ့စိတ်တွေဘေးဖယ်ပလိုက်ပြီးတော့လုံနိုင်တယ်။အဲအဲ့ဒီလိုပဲနော်လောကမှာဒီလိုပဲကြီးကြီးကျယ်ကျယ်လှုပ်သွားနိုင်တဲ့လူတွေသူကနဲ့သူဘာလဲဆိုတော့အဲဒီတတ်တာအားကောင်းလို့လုံနိုင်တာပြ။တတ်တာအားမကောင်းမလုံနိုင်ပါဘူး။နော်တချို့ဘာလဲဆိုတော့ကိုယ့်ရဲ့ဘဝမှာကိုယ်ပိုင်ဆိုင်သမျှကိုယ်သွန်နိုင်ကြမြာပါလဲဆိုတော့အမှုတော်တရားကြီးအများကြီးလုတ်သွားနိုင်ရတဲ့လူရှိတယ်။ချို့ကြတော့လည်းမလုတ်သွားနိုင်တာတွေလည်းအများကြီးရှိရပေါ့။နောက်အဲ့လိုရှိတဲ့အခါကျတော့ဘုန်းကြီးတို့ဘာပဲဖြစ်ဖြစ်ဒီလှူဒါန်တန်မှမဟုတ်ပါဘူး။ကိုယ်စိတ်ကိုယ်ကိုဆုံးဖြတ်ပြီးတော့ငါတရားဘာဝနာလုပ်ကိုပဲငါပြက်ပြက်သားသားလုပ်တော့မယ်ဆိုပြီးတော့နောက်ဆုံးဖြတ်ပြီးတော့တရားဘာဝနာနဲ့ပဲနေသွားတဲ့လူကြီးနော်အဲ့ဒါအဲကျန်တဲ့ကိစ္စတွေကိုရှော့ပြီးတော့နော်ဒါတရားပေါ်နာဘက်မှာများများလှုပ်ပြီးတော့နေထိုင်သွားတော့မယ်ဆိုပြီးဆုံးဖြတ်ချက်ချပြီးနေသွားတဲ့လူကြီးတချို့လည်းပဲဥစ္စာပစ္စည်းတွေဟာနော်ဒါကိုကသူ့ကိုစွန့်ညင်လဲစွန့်ရတယ်ကိုတည်သွားရင်သူစွန့်ရတချို့ဥစ္စာပစ္စည်းတွေကြတယ်လဲကိုမတည်ခင်ကိုကိုစွန့်သွားတာမျိုးရှိတယ်အဲ့လိုရှိတဲ့အတွက်ကြောင့်မလို့ဘာလဲဆိုတော့ဥစ္စာပစ္စည်းတွေရဲ့မမြဲမှုသဘောနော်ဒါဒီသဘောတွေကိုစင်ညင်ပြီးတော့သူကစွန့်ခြင်းစွန့်ကိုကစွန့်ခြင်းစွန့်နှစ်မျိုးလုံးသောစွန့်ခြင်းဖြင့်စွန့်ရတယ်။အဲ့လိုစွန့်ရတဲ့အတွက်ကြောင့်မလို့ဒီကုဒီဥစ္စာတွေမစွန့်ရခင်မိမိပါလဲဆိုတော့အဲပိုင်ဆိုင်တဲ့ကုသိုလ်မျိုးနော်အဲ့ဒါဖြစ်သွားအောင်ဆိုပြီးတော့ရေးရေးတောက်ပါလဲဆိုတော့နော်အဲ့ဒါဒီလိုစွန့်လို့လူတန်းသွားတာရှိတယ်ပေါ့။နောက်ဘုန်းကြီးတို့ဒါကတော့ဟိုပြောမယ်ဆိုလို့ရှိရင်လည်းပဲအဲဒီဥပမာတွေတော့အများကြီးရှိပါတယ်။နော်အဲ့ဒါသူလူတွေကတခါလေကြတယ်လဲထားပါတော့ဗျာ။ဘာပဲယုံကြည်ယုံကြည်ပေါ့။လောကအတွက်အကျိုးရှိတာတွေကိုလှုပ်သွားနိုင်တယ်ဆိုလို့ရှိရင်ဒီမိမိဥစ္စာပစ္စည်းနဲ့လောကကိုအကျိုးရှိအောင်လှုပ်သွားနိုင်တယ်ဆိုရင်ဒါအဲကုသိုလ်ပါပဲဗျာ။နောက်ကုသိုလ်ပါ
တချို့ကလည်းဗုဒ္ဓဘာသာမဟုတ်ပေမဲ့လို့အကုသိုလ်တွေလုပ်သွားနိုင်တာရှိပါเนาะဥစဉ်တို့ဒါအခုခေတ်လည်းအခုခေတ်လျောင်းလို့ရှိရလဲရှိရရှိပါတယ်ဗျအဲဟိုဗုဒ္ဓဘာသာမဟုတ်ပေမဲ့လို့လည်းတချို့ကကင်ဆာဖောင်ဒေးရှင်းဆိုပြီးเนาะကင်ဆာဖောင်ဒေးရှင်းဖွဲ့ပြီးတော့ကင်ဆာလူနာတွေကိုအဲတက်တာကွန်ရအောင်အဲပြည်သူဆောက်ရှောက်မယ်ဆိုပြီးတော့ဒီလိုဟာတွေလုပ်ပြီးတော့အဲကုသိုလ်ယူသွားတာသူရဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေပေါ့နော်အဲ့ဒါအဲဒီလိုစွန့်လွတ်လူသွားတာနော်အဲ့ဒါဦးဇင်းတို့ပါလဲဆိုတော့ထွန်းပေါ့ထွန်းကင်ဆာဖောင်ဒေးရှင်းလာနော်အဲ့ဒါဟုတ်ပဲတောင်တကုံဘက်မှာလာနော်ဦးဇင်းတို့ဒါဟိုသိရပါတယ်ဒါရီယာဘာသာဗုဒ္ဓဘာသာဟုတ်သည်ဖြစ်စီမဟုတ်သည်ဖြစ်စီလောကအတွက်အကျိုးရှိစွာမိမိဥစ္စာပစ္စည်းတွေကိုစွန့်လွတ်ပြီးတော့အများအကျိုးရှိအောင်လုပ်သွားနိုင်တယ်ဆိုတော့သာဒါကုသိုလ်ပါပဲနော်အဲ့ဒါအဲမနေ့ကမှပဲ Facebook မှာလည်းဘုန်းကြီးကြည့်ပြလိုက်တယ်ဗာလေးလည်းဗာကြည့်မြင်လဲဆိုတော့အခုတော့အလွန်မတန်နာမည်ကြီးတဲ့ရုပ်ရှင်မင်းသမီးကြီးဒေါ်အေးအေးသင်းဆိုတာအခုတော့လည်း85နှစ်လား86လားเนาะရှိပါအဲသူကလည်းဗာလဲဆိုတော့အသူအိမ်နေသူပိုင်ဆိုင်တဲ့မြတ်ကြီးအကုန်လုံးဗာလဲဆိုတော့လူခဲ့တန်းခဲ့တယ်ဗျာလူခဲ့တန်းခဲ့ပြီးတော့အဲသူမကွယ်လွန်ခင်သူ့မိတ်ဆွေတွေကမေးကြအဲ့ဒါအဲတဲ့ရွယ်လည်းကြည်လာတော့သူတို့လည်းပဲငါတို့ဒီဘဝကနေနောက်ဘဝပြောင်းဖို့အတွက်စဉ်းစားကြတော့စဉ်းစားကြတဲ့အခါဘာတွေလုပ်ခဲ့တော့တော့အေးအေးသင်းဘာတွေလုပ်ထားလဲဆိုပြီးတော့เนาะတငယ်ချင်းတွေကမေးတဲ့ဥစ္စာเนาะဒီဖြီးတဲ့ဥစ္စာนี่ဘုန်းကြီးကနားထောင်တော့အမေ तू ကလည်းပဲ तू စိတ်ကူ तू တော်တော်ပြတ်သားပဲဒီအိမ်ကလည်းလှူထားပြီးပြီတဲ့ तू မသေးခင်လေးသာနေဖို့အဲ့ဒါ तू ပြန်ပြီးတော့เนาะအဲ့ဒါနေတာတဲ့လှူထားပြီးသားတဲ့သူပြီးလို့ရှိရင်နော်အဲပေးစရာရှိတာတွေလည်းပဲပြီးပြီးပြီးတဲ့သူမှဘာမှမရှိတော့ဘူးတဲ့အဲ့ဒါသူ့အဲ့သူတရားနဲ့ပဲသူကဘာလဲဆိုတော့နော်အဲ့ဒါနေတယ်တဲ့တရားလို့ပဲလုပ်တယ်တဲ့အဲငါမှပိုင်ဆိုင်တာဘာမှမရှိတော့ဘူးတဲ့ငါသေးလို့ရှိရင်လေသေးတဲ့နေ့ပဲချားတဲ့နေ့မကူးစီနဲ့တဲ့ငါသေးတဲ့နေ့ပဲငါချားတဲ့ပါမယောင်းမြောက်ကျမတို့ကတော့အုတ်ကူလည်းလုံမယ်ဘာလုံမယ်နဲ့သူ့တငယ်ချင်းတွေကတော့ပြောဆမလို့နဲ့မလို့နဲ့အဲ့ဓာရီအပူပဲအဲ့ဓာရီကဘာမှဟိုတည်းမဖြစ်ဘူးအတိတ်ပဲမရှိဘူးငါ့ကိုချက်ချင်းပဲချသေးတာနဲ့ငါမှဘာမှလည်းပိုင်ဆိုင်ထားတာရဲ့လို့မရှိတော့ဘူးဒီနေတဲ့အိမ်တော်မှာလှူထားပြီးပြီးသေးရင်လှူပြီးပြီးမသေးခင်လေးနေပြရစီဆိုပြီးတော့ပြန်ခွင့်တောင်းပြီးနေတာရှိတယ်ဆိုပြီးဒီလိုပြောတယ်ဗျအဲဒါလည်းပဲပါလဲဆိုတော့တတ္တာဘုံညာနော်အဲ့ဒါတတ္တာဆိုတာပြတ်သားတဲ့သဘောပါဒါအသေးဖွဲပြောတာကြည်ကြည်တွေလည်းအများကြီးရှိပါတယ်เนาะလောကမှာအဲဟိုတင်လောက်ကြတာတွေဥစားတွေဒီလိုပဲဗာလဲဆိုတော့မိမိပိုင်ဆိုင်တဲ့များကြီးအကျိုးရှိတဲ့ရှိအောင်ဆိုပြီးတော့မိမိအတွက်လောကအတွက်เนาะအဲ့ဒါသုံးချသွားတဲ့ဥစားတွေကတော့တရားစာပေဒီမှာလည်းပဲမြောက်များစွာပေါ့เนาะအဲ့ဒါအဲကဘာရက်ရက်မြန်မာရက်ရက်မှာလည်းပဲမြောက်များစွာရှိပါတယ်เนาะဒါဘုန်းကြီးတို့လက်တလုံးဟာလီပြောပြတာပါအဲ့ဒါပြောပြအဲအဲ့ဒီတတ္တာရဲ့သဘောဟာအဲ့ဒီတတ္တာဒါအဲ့ဒီကုသိုလ်တရားဘက်မှာဗာလဲဆိုတော့ပြီးဝင်ပြီဆိုလို့ရှိရင်နှစ်မြုပ်ပြီးတော့အကုန်လုံးတော့တာပဲတဲ့ကောင်းတဲ့အရာတွေပေါ့နော်ကောင်းတဲ့အရာတွေအဲယရဏသုံးပါးပုံမှာယုံကြည်ချက်ခိုင်မာသွားတယ်ဆိုတော့ယရဏသုံးပါးနဲ့ဆက်တဲ့ကုသိုလ်ဘာလို့အောင်မလဲလုပ်ရဲကံကံကျူတရားတွေယုံကြည်တဲ့အတွက်ကုသိုလ်ဘာလို့အောင်မလဲအကုန်လုပ်ရဲကုဏကတတ္တိရှိတဲ့ယောက်ျားဘာကြောက်အန္တရာယ်ကြီးဘာကြီးလာလာအဲတချို့ကလည်းခြံတောင်းလီအဲကို့အတွက်ကရှိသေးတယ်ကို့ရဲ့ဘာလဲဆိုတော့ကျမ်းမာရေးကိစ္စတွေကဘာရှိသေးတယ်ဟိုကရှိသေးတယ်ဒီကရှိသေးတယ်ဆိုတော့အဲ့ဒါလည်းပဲကြောက်ရွံ့မှုတစ်မျိုးပေါ့နော်ကြောက်ရွံ့မှုတစ်မျိုးအနေနဲ့လူတွေမှာဘာလဲဆိုတော့စဉ်းစားကြရတာပေါ့နော်စဉ်းစားကြရတာရှိပါတယ်အဲ့ဒါသာသမီတွေအကုန်ပေးလိုက်လို့မဖြစ်သေးဘူးဆိုတာတွေလည်းပဲဒါစဉ်းစားကြရတာရှိပါတယ်အဲမျိုးမျိုးတော့ဒါကတော့လောကအနေနဲ့တော့စင်သာမဲ့ကိစ္စတွေလည်းရှိတာပေါ့เนาะလူတိုင်းတူချင်းအနေနဲ့ကတော့ကိုယ်အကြောင်းတရားနဲ့ကိုယ်ပါလဲဆိုတော့เนาะအမျိုးမျိုးရှိတော့အဲခြံတင်းတလောက်လည်းခြံပေါ့ဗျာအကျိုးရှိတာကြီးလုတ်เสียရလဲပဲလုတ်အောင်မှာဖြစ်ပါတယ်เนาะအဲဒီတတ္တာမှတတ္တာဒီကောင်းတဲ့ဘက်မှာကုဏယုံကြည်စရာယရဏသုံးပါးကံကံယုတရားမိဘဆရာသမားရဲ့ဂုဏ်ကြည်စုတရားကြီးအဲဒီပေါ်ပြီးမှာယုံကြည်ချက်အားကောင်းယုံကြည်အားကောင်းလို့ရှိရင်အမေဖီပြုစုရတာတချို့ကပါလဲဆိုတော့အာကုံတာပဲပစ္စည်းဥစ္စာကြီးကုံတယ်မိဖီစီကူပြီးရတာလည်းကုံတယ်ပြုမှုရတာကုံတယ်ဘာညာအစရှိသည်ဖြစ်ပေါ့နော်ဒါမိဘရဲ့
ညီပါနဲ့ပတ်သက်တဲ့အကုန်ကြရာတွေကလည်းရှိတာဗောဗျာလောကမှာเนาะအဲ့ဒါမိတ်ဆွေတွေနဲ့ပတ်သက်တယ်လေကုံဟာတာအဲအမျိုးမျိုးတွေရှိတဲ့အခါကျတော့အဲ့ဒီဘော်ဒီမှာလည်းဤကမိကုံဖကုံဆရာသမားတွေကကုံယုံကြည်တဲ့အတွက်ကြောင့်မလို့အဲ့ယုံကြည်ချက်ကခိုင်မာသွားပြီအဲ့ယုံကြည်ချက်ထဲမှာပြေးဝင်ပြီဆိုလို့ရှိရင်တော့ဟိုမိဘနဲ့ပတ်သက်လို့ကတော့ဘယ်လိုကုံကကုံကမိဘနဲ့ပတ်သက်လို့ကတော့ဘာလို့ပြရပြရဒီဘာနဲ့ပတ်သက်လို့ကတော့ဘယ်လိုဒုက္ခပဲကြုံကြုံငါမလုံနိုင်နိုင်လို့မရှိဘူးအကုန်လုံးမဟေးဆိုတဲ့စိတ်ကအဲ့ဒီစိတ်ကခိုင်မာသွားရင်မလုံနိုင်နိုင်လို့မရှိတော့ဘူးဗျာဟုတ်လားဒီဘာနဲ့ပတ်သက်လို့လေဘာလို့အဲ့ဒီဂုံကျေးဇူးတွေပေါ့ယုံကြည်တာဘူးဗျာဟုတ်လားတော့ဒီဘာလို့ကျေးလို့စင်ရဲသွားတယ်ဆိုတော့ဒုက္ခရောက်သွားတယ်လူတွေမရှိဘူးယာယီအားဖြင့်ခဏတစ်ဖြုတ်တော့ဒါအစင်မပြေမှုတော့အစင်ပြေမှုတွေရှိချင်ရှိမယ်ရည်ရှိမှာတော့ဒီဘာလို့ကျေးတဲ့လူဟာဘာလဲဆိုတော့တော့ဒါဒုက္ခရောက်ဒုက္ခရောက်သွားတယ်လူရဲ့လူမရှိဘူးဟေးဆိုတော့ဒီယုံကြည်ချက်နဲ့နော်ဒါရှိသွားပြီဆိုလို့ရှိရင်မလုံနိုင်တာရဲ့လူမရှိတော့ဘူးညာနော်ဒီဘာနဲ့ပတ်သက်ဒါပေမဲ့နော်ဒါလောကမှာလူတွေဒီဘာနဲ့ပတ်သက်လို့ဒါသိပြီးတော့မလုံဖြစ်တာဒါနော်ဒါဆရာသမားတွေနဲ့ပတ်သက်လို့လည်းသိပြီးတော့မလုံဖြစ်တာတခါကျစိတ်သာရောက်ပြီးတော့အဲစိတ်သာရောက်တာဗောလေလက်တွေ့မှာဘာမှမလုပ်နိုင်တာအေးအမိဖေတွေတော့အဲကြည်အောင်မဆော့ရှော့အောင်မဆိုရဲစိတ်တော့ရှိတယ်ဒါပေမဲ့လက်တွေ့မှာမလုပ်ဖြစ်လိုက်တာဆရာသမားတွေနဲ့ပတ်သက်လို့လည်းပဲအဲရံဖန်ရံကားတရိယာပြီးတော့ဆရာသမားတွေရဲ့ဂုဏ်ကြီးစုတွေငါတို့ပြန်ပြီးတော့နော်ဒါကြီးစုဆက်မယ်ဆိုတာတွေရှိတယ်တို့တော့ဩစိတ်သေးတော့ရှိပြီမယ်လို့မပြုလုပ်ဖြစ်လိုက်တာတွေပေါ့နော်ဒါလည်းပါလို့တတ္တာအာမကောင်းနေတဲ့ခါကျအဲ့ဒီမှာပါလဲဆိုနှုတ်တင်းနှုတ်နေနေတာပေါ့ဗျာနော်ဒါသတ္တအသိအားကောင်းလာပြီဆိုရင်တော့ငါမြင်မြင်လို့နော်အားလုံးဖြစ်တယ်အာမိဘရည်ရဲ့ကိစ္စကျမ်းမာတော့မြင်မြင်ကြည့်မှစောစောစီးခါတယ်ပြုစုမှဆောက်ရှောက်မှချိန်ဆွဲနေလို့မဖြစ်ဘူးဆိုပြီးတော့နော်ဒါမိဘရည်ရှိတုံးသာအရင်ဖြစ်ရတာဆိုတဲ့အနေနဲ့မြန်မြန်ကြီးလဲလှုပ်ဖြစ်တယ်တဲ့နော်ဒါကောင်းကောင်းလဲလှုပ်ဖြစ်သွားတယ်တဲ့နော်ကြာကြာနာနာလဲလှုပ်ဖြစ်သွားတယ်ဒါပါလဲဆိုတော့အဲ့ဒီတတ္တာအာကောင်းလားတတ္တာအာမကောင်းရင်ရှိရင်မလုပ်ဖြစ်ဘူးအဲကြောင့်မလို့တတ္တာမြင့်မြတ်ဆုံးသောဥစ္စာဖြစ်တော့ဒါပြောပါနောက်ပိုင်းမှာလည်းဥပမာတွေနဲ့ဘုရင်တို့နော်ဒါအဲဝင်ပြောစရာကြီးလည်းကြံပါသေးတယ်ကဲဒီမဲ့ဒီဥစ္စာလေးကိုဆက်ပြောရင်တော့အာကာလူတိယနောက်တစ်ခုသူ့ရဲ့အကျိုးတရားဘာလဲလို့ဆိုတော့အာကာလူတိယမနောက်ကျူနော်မနောက်ကျူချင်းရှင်းရှင်းလင်းလင်းသူကဘာလဲဆိုကြည်ကြည်လင်းလင်းမြင်သွားတဲ့အတွက်ကြောင့်သူ့ညမှာပါလဲဆိုတော့နောက်ကျနေတာမျိုးမရှိတော့မဆုံးဖြတ်နိုင်ဘူးဆိုတာမျိုးမရှိတော့သူကောင်းကောင်းမြင်နေပြီကြည်ကြည်လင်းလင်းမြင်နေပြီရှင်းရှင်းလင်းလင်းမြင်နေပြီကြာကြာနာနာမြင်နေပြီအဲ့လိုမြင်တဲ့အတွက်သူခုနပြောတဲ့မလုံရဲတာရဲ့လို့မရှိတော့ဘူးမလုံနိုင်တာရဲ့လို့လည်းမရှိတော့ဘူးအထက်ခဲတွေဆိုတာကိုလည်းသူကလည်းမကြောက်တော့ဘူးအလျမ်းကိုပါလဲဆိုတော့မဖြစ်မနေလောက်ရမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုသူချတယ်မချရတယ်အဲ့ဒီလိုဖြစ်မနေလုတော့မယ်ဆိုတော့ဆုံးဖြတ်မှုချလိုက်တာဟာချလိုက်တာချလိုက်နိုင်တာပါလားဆိုတဲ့ဥစ္စာသူ့ဉာဏ်ထဲမှာကောင်းကောင်းကြီးပါလေထင်လာမြင်လာသိလာတယ်အဲ့ဒါจุติยาပဲဗျာဟုတ်တယ်จุติยาပဲအဲ့တော့ဘာလဲဆိုတော့ as non foggyness foggyness ဆိုတော့ foggy ဆိုမြူနှင်းနေဆိုင်နေမြူတွေဆိုင်နေတော့ကောင်းကောင်းမမြင်ရတာဘူးပြော non forgiveness အဲ့လိုမျိုးဆိုင်နေတာလည်းမရှိတော့ဘူးရှင်းလင်းသွားအာ the removal of minds impurity စိတ်ရဲ့အညစ်အကြေးတွေကိုလည်းပဲဘာလဲဆိုတော့ removal ဖယ်ရှားပလိုက်ပါပြီတဲ့ the removal of the minds impurity အဲ့ဒါကြီးဖယ်လိုက်ပြီတဲ့စိတ်ထဲမှာညစ်နေတာတွေနောက်နေတာတွေအဲမဆုံးဖြတ်နိုင်တာတွေနောက်တာစိတ်ထဲမှာဖြစ်နေတဲ့အနေအမုံတွေအကုန်လုံးဟာတော့မတန့်ရှင်မျိုးမျိုးတွေဘာမှမရှိတော့ဘူး။အော်နောက်တစ်ခါပါလဲ as a resolution ငါ resolution ရတော့တန်ဋိဌံချတော့နော် as a resolution တန်ဋိဌံချတယ်။ဒီမရဘူးငါမိဘတွေကိုခရင်လုပ်ဖို့နော်ဒါပြုစုဖို့စောက်ရှောက်ဖို့ငါမဖြစ်မနေလောကမှာငါမသွားနိုင်သေးလည်းပဲအဲတူကိုပြုစုဆော့ဆော့ဖို့အတွက်နားနာမိဘတွေအတွက်ဆောင်ရွက်ဆရာရှိတာတွေဆောင်ရွက်ဖို့ကလုံးဝဖြစ်မယ်ဆိုတဲ့အနေနဲ့ပါလဲဆိုတော့နော်အဲ့ဒါကြီးလို့မဖြစ်မနေလုံးမယ်ဆိုတဲ့ဒီစိတ်ဒီဆန္ဒဖြစ်သွားပြီစိတ်ထဲမှာပါလဲဆိုတော့
ညွန့်နေတာ ड़ी တွန့်နေတာ ड़ी နောက်ကျနေတာ ड़ी ဘာမှမရှိတော့ဘူးတဲ့နောက်တခါတယ်မဖြစ်မနေမိဘတွေကိုပြည့်စုံအောင်ဆော့ရှော့မယ်ယရနာသုံးပါးဦးလည်းပါလဲဆိုတော့နောက်အဲ့ဆက်တဲ့ကုသိုလ်တွေလည်းပဲငါဆွတ်နိုင်တဲ့များလုပ်မယ်ဆိုတော့ဒီစိတ်အဓိဋ္ဌာန် resolution ချတာပေါ့နော်အဲကြောင့်မလို့အာ new year resolution ဆိုရင်ဘာတွေလုပ်မယ်ညာတွေလုပ်မယ်ဆိုပြီးတော့နော်မီယူရရဇလူရှင်ပါရှိတော့မေးကြတာရှိတာပေါ့နော်အခုလည်းပဲဒါသာခရီးရန်လို့ဆိုရင်တော့နှစ်သိက္ခူတော့ပါပေါ့လေနှစ်သိက္ခူမီယူရရဇလူရှင်ဒီဒီရတရားတော့မေးကြမြင်ကြတော့ပေါ့ဒီလာမနစ်မှာတော့ဘာတွေလုပ်ဖို့စိတ်ကူးထားတယ်ကိုဗစ်ကာလကျော်သွားရင်တော့ဘာတွေလုပ်မလဲကိုဗစ်ကာလအတွင်းမှာလည်းပဲအလကားမနေဘဲနဲ့ဘာတွေဘယ်လိုလုပ်မယ်ဆိုတဲ့အနေနဲ့နော်အဲ့ဒါရဇလူရှင်ချတတရဲ့သဘောကအဲ့ဒီလိုတန်တိတ်တန်ခံခံမြဲမြဲချနိုင်တဲ့စွမ်းသက်တည်ရှိလာတာဒါအကျူတရားပဲဗျာ။နောက်တစ်ခုကတော့ဘာလဲဆိုတော့တတ္တိယဝတ္ထုပရဋ္ဌာဏာပေါ့တတ္တိယဝတ္ထုပရဋ္ဌာဏာအဲယုံကြည်ဝယ်ဝတ္ထုယုံဝယ်ဝတ္ထုမဲ့ရမှုမှတ်စုအကြောင်းမင်းယုံဝယ်ဝတ္ထုဆိုယုံကြည်စရာကောင်းတဲ့အရာတွေဟာနောက်ယုံကြည်စရာကောင်းတဲ့အရာတွေဟာကိုယ်တတ်တာတူးဖို့ပဲနော်အဲ့ဒါဘုန်းကြီးတို့ဒါပါတော့ဗျာဖရာအကြောင်းဖတ်ကြည့်တော့လေဖရာလေးတင်ခြင်းနဲ့ကဘာတိုင်းလင်းပါရမီတွေဖြည့်ခဲ့တဲ့ဥစ္စာမှာနော်အမခံပေါ့မြောင်မင်းဘုရားမှာဘလူဖြည့်တယ်ဆင်မင်းဘုရားမှာဘလူဖြည့်တယ်စသည်ဖြင့်ဩမြောင်မင်းဘုရားမှာလည်းကိုယ့်ရဲ့မြောက်သူမြောက်သားအပေါင်းတွေချမ်းသာဆိုပြီးတော့ကိုယ့်အသက်ကိုစွန့်ပြီးတော့မှာနော်အဲ့ဒါတရားလုံးမြောက်မင်းဟာပါလဲဆိုတော့နော်အဲ့ဒါဒုက္ခခံပြီးတော့အများချမ်းသာကြီးအတွက်ဒီလိုကူညီရဲဆိုတော့ဩဘာလို့อ่ะခါတလီကြတော့အများအတွက်မပြောနဲ့ကို့မိတ်ဆွေအတွက်တော့မနစ်နာလေးမခံခြင်းနဲ့စိတ်နစ်နာလေးမခံလို့ရဲပါလဲဆိုတော့เนาะစိတ်ထားနှလုံးထားလေးဒီကိုအကျိုးရှိမှသာလေကိုအကျိုးရှိမှပဲဆောင်ရွက်ချင်တာမျိုးကြီးဩငါတို့စိတ်ကတော်တော်လေးနေနေပါသေးလားငါတို့စိတ်ဓာတ်ကတော်တော်လေးညံ့နေပါသေးလားဆိုတာအဲ့လိုပေါ့ဗျာဒါဖရာလောင်းရဲ့အကြောင်းဖတ်ကြည့်ပြီးတော့နော်အဲ့ဒါကိုယ့်ရဲ့စိတ်ညံ့နေတာလေးတွေတင်ဖြည့်ပြီးတော့အဲညံ့သေးတယ်ဟိမဖြစ်သေးဘူးဆိုပြီးတော့ပြန်ပြီးတော့ငါတို့စိတ်တွေကိုလည်းမြင့်အောင်မြတ်အောင်ထက်တန်းကြအောင်ငါတို့ပြင်အောင်မှဖြစ်မဟေးဆိုတဲ့အနေနဲ့အများကျူတွေကိုတကယ်ပဲပါလဲဆိုတော့တတိရှိရှိနဲ့ဆောင်ရွက်တယ်ဆိုတာအဲ့လိုယုံကြည်စရာဖရာအကြောင်းဖရာလောင်းရဲ့အကြောင်းတော့တရားဓမ္မတွေရဲ့အကြောင်းနေတော့ဒါတွေဖတ်ရှုပြီးတော့သတ္တတရားတွေတိုးပွားမတိုးပွားတဲ့လျောက်ပါလဲဆိုတော့အဲမိမိတို့အဲဆောင်ရွက်နိုင်တယ်များပါလဲဆိုတော့ဆောင်ရွက်လာတာပေါ့အဲတော့သတ္တတရားယုံကြည်စရာပါလဲဆိုတော့တတိယဝတ္ထုလို့ခေါ်တာပေါ့ဒါကလည်းခုနပြောတဲ့ယရဏသုံးပါမိဘဆရာသမားဩဇတ်တော်ရီတဲ့ဖက်ကြီးဘုရားလောင်းဟောမိဘတွေကိုဘလူထီအောင်လုပ်ကြွေးတာဘလူထီအောင်ပြူတူတာဘလူထီအောင်ဆောက်ရှောက်တာဆိုတာဒီဖက်ကြီးပြီးဩငါလည်းမိဘရှိတာပဲငါအဲ့လိုမလုပ်နိုင်သေးဘူးအဲငါလည်းပဲလုပ်နိုင်တယ်လို့လုံအောင်ပါဆိုတဲ့ဥစ္စာမျိုးเนาะဒီလိုစိတ်လေးတွေပြစ်လာတာဒါတတ္တိယဝတ္ထုပေါ့เนาะယုံကြည်စရာကောင်းတဲ့เนาะဒါတတ္တရာတိုးစီနိုင်တဲ့เนาะတရားဓမ္မစာပေတွေဖတ်ချင်းလေ့လာခြင်းအဲ့ဒါကြီးကတတတိုးစီတာပေါ့အဲ့ဒီကံကံကြီးဂျူဒီယာကြီးကိုကြည်ပြီးတော့လည်းဖတ်ကြည့်ပြီးတော့ဘယ်ကံကြောင့်ဘယ်ဘဝဘယ်လိုဒုက္ခတွေရောက်ရလဲဘယ်ကံကြောင့်ဘယ်လိုဘဝဘဝမှာဘယ်လိုကောင်းကျိုးတွေဘယ်လိုရရဲဆိုတာကိုတည်ပြီးတော့လည်းဩငါတော့ဘယ်လိုကောင်းမှုတွေမလုပ်ရသေးဘူးဘယ်လိုကောင်းမှုတွေလုပ်ဖို့လူသေးတယ်နော်ဒါအဲတကြိမ်မြတ်စွာဘုရားနဲ့တန်ခါးကြီးကိုနှုတ်ကနာဆွမ်းအဲနုဆံပြုတ်ပေါ့နော်အဲ့ဒါလူရမ်းမိတဲ့ကောင်းမှုကြောင့်ဘာလဲဆိုတော့သူမနာမင်းသမီးလေးဟာဝိပဿနာမြတ်စွာဘုရားရှင်လက်ထက်ကနေဦးဇင်းတို့ဂေါရမမြတ်စွာဘုရားရှင်လက်ထက်ထိအောင်အပေလေးပါဆိုတော့ကြားတော့မကြားဘူးတဲ့အဲ့ဒီလိုဘာလဲဆိုတော့ဘောတန္တရာဆက်ဆက်မှာသူပရိတန္တရာကြီးပဲကျင်လေရတာဩဒီလိုဒီကျင်တခါလေးလူယုံနဲ့ဒီအကျိုးကြီးရပါလားမတို့လည်းဘလူကုသူကောင်းမှုတွေတော့ပြို့မဆိုတော့ဆိုတာအယုံဝေဝုထုပေါ့ဟာဒီဥစ္စာကြီးတရားဓမ္မစာပေတွေဖတ်ရတာအေးဘယ်လိုအကုသိုလ်ကြောင့်ဘယ်လို
အပေငရဲမှာပါလဲဆိုတော့နှစ်ပေါင်းမြည်မြည်မတွက်နိုင်အောင်ဘလို့ဒုက္ခတွေရောက်ပြီးလူဘဝရောက်ပြန်တော့လည်းပဲဒုက္ခဆင်းရဲအမျိုးမျိုးလောမတန်ဆင်းရဲဒုက္ခရောက်တဲ့ဘဝအမျိုးမျိုးတွေဘလို့ကြုံရပြီးတော့နောက်ဆုံးနိဗ္ဗာန်ဝင်တာတောင်မှအငတ်ငတ်အပြက်ပြက်နဲ့ဘလို့ဝင်ရတယ်ဆိုတာမျိုးကြီးနော်အဲ့ဒီလိုဝတ္ထုဇက်လန်းနေဖတ်တော့ကံကံယူတရားတွေပေါ်မှာအရန်ကိုပါလဲဆိုတော့ယုံကြည်မှုအားကောင်းလာဒါယုံကြည်မှုအားကောင်းလာဒါယုံဝေဝတ္ထုဆိုတာတတ္တတရားအားကောင်းလာဖို့နော်လားအဲမေယာမှုဆိုတာကတော့သောတာပတိမေယာဖို့အကြောင်းနေသောတာပတိမေယာဖို့အကြောင်းအဲသောတာပတိမေရပြီဆိုရင်တော့ခိုင်မြဲသွားတာပေါ့နော်ခိုင်မြဲသွားတာပေါ့အဲတော့သောတာပတိမေယာကျင့်ဆောင်ရတဲ့အချက်လက်တွေကလည်းတရားတရားတိုးစီတဲ့အကြောင်းတရားတွေဖြစ်ပါဒီမှာတော့ဗာရည်တာလဲလို့ဆိုတော့တတိယယုံဘွယ်ဝုထုမေယာမှုမရှုကြောင်းမင်း something to place faith or the hearing of the good dhamma နော် something to place faith ဆိုတာယုံဘွယ်ဝုထုပြောတာပေါ့ယုံကြည်စရာဝုထုတွေကိုနော်ဒီလိုပြောတာ the hearing of the dhamma good dhammaအဲကောင်းမွန်တဲ့တရားဓမ္မစာပေတွေကြားရနာရတာလေ့လာရတဲ့ဥစ္စာမှာခုနလိုတရားတရားတူးစီတာပေါ့နော် The hearing of the good dhamma is it the constitute the factors of the supreme entry အဲသူကတော့ဘာလဲဆိုတော့ဒီစတိတ်တွေနဲ့ပတ်သက်လို့စတိတ်တွေနဲ့ပတ်သက်လို့ကောင်းတဲ့စတိတ်တွေနဲ့ပတ်သက်လို့သူကတော့ရှေ့ဆောင်ပေါ့ဒီတတ္တတရားအဲ့တော့တတ္တတရားနဲ့ပတ်သက်လို့ဒီတလုံးကောင်းကောင်းသိသွားရင်ဘဝမှာတော်တော်လေးဟိုပါလဲဆိုတော့နော်အားအဲဘယ်လိုလုပ်သင့်တယ်ဘယ်လိုနေသင့်တယ်ဘယ်လိုထိုင်သင့်တယ်နော်အားဘယ်လိုဆောက်ရွက်သင့်တယ်ဘယ်လိုစိတ်ထားမူသင့်တယ်ဆိုတာကြီးပေါ့နော်ဒါတွေကဟောအားကောင်းလာတော့နောက်တစ်ခုကတော့ဒီမှာအဲဒါလေးကလည်းရိုက်ထားတာစားတော့ရရိုက်ထားရင်လည်းအဲဘုရားလည်းနည်းနည်းပါလဲဆိုတော့စားရိုက်တာတအားမနော်အဲ့လိုတစ်ခါကျဖြစ်ဖြစ်သွားသူကသူသောချောက်ဖြစ်သွားတယ်ဘယ်လိုဖြစ်တော့မှမသိဘူးကြီးလို့မကောင်းပဲနည်းနည်းစားရတော့ထေချပါလိမ့်ပြကြည်ရတော့နော်အဲ့ဒါကဲတတ္တ2မျိုးတဲ့တတ္တ2မျိုးဆိုတာဘာလဲဆိုတော့ပရမဆုံးကတော့ဧကန္တတတ္တယုံကြည်သင့်သောဆရာတရားသံဃာယန္တနာ3ပါးမိဘဆရာသမားဤကံကံဤအကျိုးတရားတွေမှာယုံကြည်ခြင်းကိုဧကန္တတတ္တခိုင်မြဲတဲ့တရားခေါ်တာသမ္မာဓိမောက္ခမှန်ကန်သောဆုံးဖြတ်ခြင်းလို့ခေါ်တာပေါ့နော်မင်္ဂန်သောဆုံးဖြတ်ခြင်းလို့ခေါ်တာပေါ့ဒီဧကန္တတရားရှိလို့ရှိရင်ခုနအဲယတနာ3ပါးနဲ့ဆက်တဲ့ကုသိုလ်တွေအဲနာရလုံးဖြစ်တယ်မိဘနဲ့ဆိုင်တဲ့ကုသိုလ်တွေဆရာသမားတွေနဲ့ဆိုင်တဲ့ကုသိုလ်တွေကောင်းကံမကောင်းကံတွေကိုယုံကြည်တာဒါဧကန္တတတမင်္ဂန်တရားသမာဓိမောက္ခမင်္ဂန်သောဆုံးဖြတ်ချက်ပဲနော်ဒါကတော့လိုတယ်လောကမှာဒါအရေးကြီးတယ်ဟုတ်ပြီပရိရူပကတတ္တကြတော့မာသောယူရဏယုံကြည်ခြင်းဒါပရိရူပတတ္တအတုလို့ခေါ်တယ်။နောက်ခုနကတတ္တအစစ်လို့ပြောမယ်။ဧကန္တတတ္တတတ္တအစစ်ပရိရူပကတတ္တတတ္တအတု။အာတတ္တဆိုယုံကြည်ခြင်းပဲဗျာဆိုတော့ကိုယ်ဆိုင်ရာဆိုင်ရာကိုယ်ကိုယ်ယုံကြည်မယ်ဆိုတော့နှက်ကိုယ်ကိုယ်တယ်။အဲသူနှက်ပဲသူကိုယ်ကိုယ်တယ်ဒါမှန်တယ်လို့သူယူဆတယ်။နောက်ထောင်နေပြီ။အဲဒါအတုတတ္တပေါ့။ညာဒီလိုတော့ပြောလို့ရ။ဒါပေမဲ့မာသောအာဟုတ်ပြီဘုန်းကြီးတို့ဒီအာတတ္တာနဲ့ပတ်သက်လို့ဟိုပေါ့ဗျာပြည့်ပြည့်စုံစုံလေးသိအောင်ဆိုပြီးဘုန်းကြီးကလည်းအဲတတ္တာနဲ့ပတ်သက်လို့နည်းနည်းကျယ်ကျယ်ပြန့်ပြန့်လေးပြောနေပါတတ္တာနှစ်မျိုးဆိုပြီးသတ်မှတ်ပါတယ်ဧကန္တတတ္တာဆိုအဲမှန်ကန်တဲ့တရားပေါ့ပရိဓုပကတတ္တာမှားသောတတ္တာပေါ့နော်မှားသောတတ္တာဧကန္တတတ္တာကယုံကြည်တဲ့ယုံကြည်တိုက်တဲ့အရာဒီမှာယုံကြည်တာဟာဧကန္တတတ္တာခေါ်တဲ့တတ္တာအစစ်ပေါ့သမာဓိမောက္ခလို့လည်းခေါ်တယ်မှန်ကန်သောဆုံးဖြတ်မှုပေါ့ဒါလည်းပါလဲဆိုတော့ဦးဇင်းတို့ဒီမှာတော့ပါလဲဆိုတော့ဗျာဥစ္စာပရမတရားစာရှိယရဏသုံးပါးကံကံဤဂျူဒီယာအချုပ်ပြောရင်မိဘဆရာသမားတွေရဲ့ခုံကျေးဇူးဒါတွေကိုတော့ပြောတာပေါ့ဟောလောကမှာလည်းလောကမှာအရေးကြီးတဲ့နော်အရေးကြီးတယ်ဗျာလောကကိစ္စတွေမှာလည်းဒီတတ္တအရေးကြီးတာပေါ့မိမိတို့လုပ်ငန်းကံကံတွေဘာတွေလုပ်မယ်ဆိုလို့ရှိရင်လည်းပဲမိမိတို့ပူပေါင်းလုပ်မဲ့လူဆိုလဲပူပေါင်းလုပ်မဲ့လူဟာတကယ်ယုံကြည်တဲ့ယုံကြည်ထိုက်တဲ့လူလားနောက်တချို့လည်းပဲစီးပွားပဲဆိုပြီးလုံလိုက်ပြီးအညာခံတာလိန်ခံတာတွေရှိတာမယုံတဲ့မယုံထိုက်တဲ့လူကိုသွားယုံမိတာတွေပေါ့နော်အဲ့ဒါကတော့
မိစ္ဆာဒီမောက်ခခေါ်မှာပေါ့နော်ဒါအဲ့တော့မမှန်ကန်ကန်လုံးမဲ့လူနဲ့နော်ဒါဟိုလုံးဖို့ကင်ဘက်ဒီပေါ်ယုံကြည်မှုနောက်လုပ်ငန်းကင်ကန်အနေနဲ့လည်းတကယ်တမ်းအကျိုးရှိနိုင်စရာရှိတဲ့လုပ်ငန်းကင်ကန်မိမိအတွက်ကောတခြားသူတွေအတွက်ကောအကျိုးရှိမဲ့လုပ်ငန်းကင်ကန်အဲ့လိုဟာမျိုးကိုဗာလဲဆိုတော့တကယ်မှန်ကန်တဲ့လုပ်ငန်းမျိုးဖြစ်တဲ့အတွက်ယုံကြည်တယ်ဆိုတာမျိုးဒါလည်းလောကအနေနဲ့ဒါရီယာဗာလဲဆိုတော့အများကြီးကျေပြတ်ပါတယ်အဲလောကကိစ္စတွေမှာလည်းပဲနော်ဒါဒီတတ်တာနဲ့ဆုံးဖြတ်တာယုံကြည်ခြင်းနဲ့ဆုံးဖြတ်တာဘာလို့မဲဘာလို့မဲဆိုအဲတချို့ဆိုတာအမဆုံးဖြတ်နိုင်ဘူးမဝမရဖြစ်နေတယ်အကျိုးမျက်ရှိတယ်လို့ပြောတယ်ဒါနောက်တစ်ဖက်ကစဉ်းစားရင်လည်းပဲအဲရှုံဆုံးရှုံးနိုင်နေရာတွေကလည်းဘလို့ရှိတယ်ဆိုတဲ့ဥစားရယ်နော်ဒါလည်းပဲအမျိုးမျိုးစဉ်းစားပြီးတော့တကယ်ယုံကြည်တဲ့ယုံကြည်ထိုက်တာလားမယုံကြည်တဲ့မယုံကြည်ထိုက်ဘူးလားဆိုတာဒီမိမိရဲ့ဒါညံနဲ့လည်းစဉ်းစားကြရတာပေါ့အဲအဲ့ဒီမှာမှန်ကန်သောတတ္တဧကန္တတရာမျိုးဖြစ်တယ်တကယ်ယုံကြည်တဲ့အရာလည်းဖြစ်တယ်တကယ်လုံးတဲ့အရာဖြစ်တယ်တကယ်ယုံကြည်ရမဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတဲ့အနေနဲ့ယုံကြည်ပြီးတော့အာလှုပ်လှုပ်တဲ့အခါအကျိုးမြတ်ဒီရတာပေါ့အာမိမိရဲ့လောဘမိမိရဲ့မသိမှုအပေါ်မှာအာဗာလဲဆိုတော့နော်ဒါယုံကြည်မှုရအောင်ဆိုပြီးတော့အမျိုးမျိုးအာညာလှိုင်းပြီးတော့ပြောတာတွေကိုကိုယ်လည်းလောဘစိတ်နဲ့တွားပြီးတော့ယုံမိလိမ်မဲ့လူကိုယုံမိမလုံးတဲ့အရာတွေကိုယုံမိပြီးတွားလုံးမိဆိုတဲ့အခါကျတော့အဲ့ဒါလဲပရိရူပကတ္တထရမှာမှားသောအယူတို့၌ယုံကြည်ခြင်းဆိုတဲ့နေရာမှာဘာသာတရားယုံကြည်ကိုးကွယ်မှုတွေမဟုတ်ပါဘူးလောကကိစ္စအမျိုးမျိုးတွေမှာလည်းပဲဒီအချက်တွေကအများကြီးပါဝင်ပါတယ်ဒါကြောင့်မလို့အဲမိတ်ဆွေကောင်းနဲ့တွေ့တယ်ဆိုတာတကယ်ယုံကြည်တဲ့မိတ်ဆွေတကယ်လှုပ်တဲ့အလုပ်ဆိုတာမျိုးတွေမှန်မှန်ကန်ကန်ဆုံးဖြတ်ချက်ချနိုင်တာနဲ့မှန်မှန်ကန်ကန်ဆုံးဖြတ်ချက်မချနိုင်တဲ့ဒါမိစ္ဆာအမားဆုံးဖြတ်ပြီးလှုပ်လိုက်မိတာမျိုးတွေပေါ့နော်အဲ့ဒါဘယ်လောက်ထိအောင်လောကဆိုးွားလဲဆိုလို့ရှိရင်လည်းအခုခေတ်မှာဒါဘုန်းကြီးတို့ဟိုဒါမြင်နေကြနေသိနေရတာတွေကိုနော်ဒါလက်တွေ့ပြောပြတာပါဘာလဲဆိုတော့ဒီ Facebook ဒီကနေပြီးတော့ line ပေါ်မှာလိန်ကြတာ line ပေါ်မှာလိန်ကြတာ तू ကဘယ်နိုင်ငံသတိမြန်မာပြည်မှာဘာလာလို့မှာဘလို့လို့မှာသူ့ရဲ့ပိုင်ဆိုင်မှုတွေကလည်းပဲများလို့တော့သူ့ရဲ့ပိုင်ဆိုင်မှုတွေကိုဒီကိုခဏလွှဲထားခြင်းနဲ့ကိုယ်နဲ့လည်းမသိပဲနဲ့တော့ Facebook ပေါ်မှာတွေ့ပြီးတော့လေကိုယ်စီကိုဘာတွေပို့မယ်ဒေါ်လာတွေဘလောက်ပို့မယ်ရွှေတွေငွေတွေဒီဘလောက်ပို့မယ်ဘာတွေညာတွေနဲ့ဆိုပြီးတော့အဲ့ဒါယုံပြီးတော့ဗျာအဲ့ဒါဒီအော်တိန်းထားပြီပါဆိုတော့ဒီကလည်းတိန်းထားမယ်ပေါ့ဗျာနော်ဟိုတင်းပြီပြီးတော့အဲ့လိုနဲ့လိန်ကြတာဒီအော်လေစိတ်ကိုရောက်ပါပြီ तू ကပို့လိုက်တာကဒေါ်လာက3သိန်းလောက်ပစ္စည်းပစ္စည်းအရည်နဲ့လည်းပဲဒေါ်လာ5သိန်းပို့လောက်ရှိတယ်ဆိုတော့ကိုကဒေါ်လာလေး1000တော့ရင်းမာဆိုပြီးတော့ရင်းပြီးတော့အဲ့ဒါဒီ live ပေါ်ကနေပဲငွေလွှဲလိုက်တယ်ဗျာနော်အဲ့ဒါအကောင့်နံပါတ်ဒီပါနေငွေလွှဲလိုက်ပြီးတော့ဟိုတင်းပြီတာအဲ့ဒါဒေါ်လာ1000လောက်လွှဲပြီးတော့မှဖုံးဆက်လို့လည်းမရတော့ဘူးဟဲ့လားနော်အဲ့ဒါဟောရင်းဖြစ်အဲ့ဒါဒေါ်လာ1000လောက်လည်းမကျင်တတ်သေးဘူးနောက်ပစ္စည်းကအိမ်ရောက်ဖို့အတွက်ဒါလေစိတ်ကထုတ်ယုံမရှိသေးတဲ့အိမ်ကိုရောက်ဖို့ကျတော့ဒေါ်လာ3000ထက်လို့အောင်မယ်ထပ်ဖို့အောင်ဆိုဒီကလည်းရကျင်စောနဲ့လူကျင်စောနဲ့ပေါ့နော်အဲ့ဒါပို့ကြပြီးကြပြီးအဲ့ဒါလိုလိန်ကြလို့ခန်းတဲ့လူတွေလည်းပဲမြောက်များစွာပြာနော်အဲ့ဒါမယုံကြည်သင့်မယုံကြည်ထိုက်တာတွေကိုသွားယုံကြည်တော့ပရိဒီဝကတတ္တာတတ္တာတူပြမိစ္ဆာဒီမောက္ခခေါ်တာပဲဒါကမိမိရဲ့နေ့စဉ်လောကမှာလည်းပဲဒီတတ္တာဟာအရေးကြီးတဲ့အကြောင်းเนาะဒါဟိုရင်ဖြစ်ရမှာသိထားရမယ်ယုံကြည်ကိုးကွယ်မှုတွေအနေနဲ့ကတော့ခုနဘုန်းကြီးကမိပြတ်သွားလို့ပြောနေလက်ဆက်ဖြစ်တော့အဲ့ဒါဥစဉ်တို့တမ္မာဒိဋ္ဌိဆိုမှန်ကန်သောအမြင်ယူဆနဲ့ရစ်ဘူးဆိုတာတမ္မာဒိဋ္ဌိယူခေါ်တယ်မိစ္ဆာဒိဋ္ဌိယစ်ကမှားသောအားဖြင့်သုံးသက်ယူဆပြီးတော့အဲရစ်ဘူးဆိုတဲ့ရစ်ပွဲတွေရှိတယ်ဒါဘုရားလက်ထက်ကလည်းရှိတယ်ရှေးခေတ်ကလည်းရှိတယ်အခုခေတ်လည်းရှိနေကြတာပဲအဲတမ္မာဒိဋ္ဌိယစ်ဆိုတာကတော့အကုသိုလ်ပွဲကြီးတွေအကြီးအကျယ်ပြုပြီးတော့အများကျိုးအတွက်ဆောင်ရွက်ကြတဲ့ဥစ္စာတွေကိုဥစဉ်တို့ကတမ္မာဒိဋ္ဌိယစ်လို့ခေါ်ပါတယ်နော်အဲเออชีก็တော့ဗျာစာရဲကတော့ဒါပါတော့ဦးဇင်းတို့ဘုရားလောင်းဝေလာမဘုံနာ
คนนี้คนนั้นละคนเนี่ยญาติญาติอยู่ด้วยบาเลยสรเนาะอะหลูนั้นนี่อยู่ได้ปิสิวุฒุฤหลูได้สรษาอะแล้วยิปูโซจินตะမျိုးว่าเว้ยตัมมาทิฏฐิยิลูกขอว่าเนาะอะอนาตะเบนตะเรโสุละอนาตะเบนโนบารุสรญัสวะพยาตาวเรนนะบีจั่วตัวတော့မจั่วกินตะโกญาติญาติอ่ะตรงว่าหลูอุจิอ่ะญัสวะพยาเนาะอะนะบีจั่วตัวเปลี่ยนซิ้นลาที่ส่องมาสุยไอ้ไม่เปลี่ยนเนาะအဲ့ဒီလူတွေကိုဘာတွေကဘယ်သူကကျွေးနေရစူလအနာတပိန်ဆိုတဲ့နော်ဒါအနာတပိန်တထေးကကျွေးနေရအဲ့ဒါတွေကျွေးပြီးတော့လူအုပ်ကြီးတွေကိုအများရန်ကျွေးမွေးလူတန်းနေခြင်းဟာအဲ့ဒါတမ္မာဒိဋ္ဌိရစ်ခေါ်တာပဲနော်မိစ္ဆာဒိဋ္ဌိရစ်ကြတော့ဒါဘုရားလက်ထက်ကလည်းရှိတာပဲအဲအမျိုးသမီး900တက်ပြီးလေချောင်းသွင်းတဲ့ပူဇော်မှဘုန်းကံကြီးမယ်နာရာအမျိုးသမီး900ရဲ့လက်ချောင်းသွေးနဲ့တက်ပြီးပူဇော်ပြီးတော့မှအဲပူဇော်မှဒါဘုန်းကံကြီးမယ်ဆိုပြီးတော့တချို့ဘရင်တွေအဲ့လိုလုံးကြတာရှိတယ်ဗျာနော်ဒါအဲကျွဲကောင်900နွားကောင်900မြင်းကောင်900စိတ်ကောင်900သူ့ကောင်900နဲ့တက်ပြီးအဲ့လိုပူဇော်ကြရတဲ့ရစ်ပူဇော်ပွဲကြီးတွေကြတော့ဒါဟာသူတစ်ပါးအသက်တွေမြောင်များစွာတက်ပြီးတော့ဒီကိုဘုန်းကံကြီးလိုက်မယ်ဆိုပြီးတော့ဒီလိုယုံကြည်ချက်နဲ့လောက်ကြတာပဋိရူပကတတ္တမိစ္ဆာဒီမောက္ခလို့ခေါ်တယ်နော်ဒါအဲအဲ့ဒါဟာဘာလဲဆိုတော့ဒါမိစ္ဆာဒီဒီကြီးခေါ်တယ်နော်ပဋိရူပကတတ္တသူကလည်းအမှားယူထားတာရှိတယ်တချို့ဘာလဲဆိုတော့နော်အဲ့ဒါအယူအဆတွေမှာရှိပါတယ်ရှိရလည်းပဲအဲရှိရဇတ်တော်တွေလည်းရှိတယ်ဘယင်းနေရာဘုံကြီးကျင်တဲ့ခါကြတော့အဲ့လိုမျိုးသားကမျိုးသမီးကရစ်ပူဇော်ပြီးတော့မှတပိရိပုဇော်လို့ရှိရင်ဒီဘင်ကဘုံကြီးမယ်အဲ့လိုအယူအဆတွေလက္ခဏာနဲ့ဘယင်းနေရှိတယ်နော်လက္ခဏာနဲ့ဘယင်းနေရှိအဲ့လိုလဲလောက်ကြတယ်အဲ့တော့သူ့အဆွေမျိုးကို့ဆွေမျိုးကို့မိသားစုသူ့မိသားစုကပါတဲ့လူတွေကဘယ်လိုလုပ်စိတ်ချမ်းသာတော့မလဲတဲ့အကြီးအကျယ်ပါလဲဆိုတော့နော်အဲ့ဒါစိတ်ဆင်းရဲမှုကိုယ်ဆင်းရဲမှုတွေနဲ့နော်အဲ့ဒါဒုက္ခတွေအဲရောက်ကြတာအတိုင်းမဲ့သူဘုံကြီးမယ်ဆိုတော့လောက်တယ်ဗျာနော်အဲ့ဒါဘုန်းကြီးတို့ဒါအထားပါတော့အခုခေတ်လည်းပဲအဲ့တချို့ပါလဲဆိုတော့เนาะနိုင်ငံဒီမှာလူများများတက်ပြมาနောက်လူတွေယွန့်ကြောက်ပြီးတော့မလုတ်ရဲมาအဲ့လိုမလုတ်ရဲတော့မပုံကံရဲမတော်လှန်ရဲมาငါတို့ဟာအဲစီးစိမ်တကူအာဏာအမျိုးမျိုးတွေတီမြဲมาဆိုပြီးတော့ရဲရဲဆက်ဆက်တက်ဖြတ်ကြတဲ့လူတွေเนาะဘယင်းတွေလည်းရှိတယ်ဗျာเนาะဒါအခုခေတ်လည်းရှိနေတာဒီတွေ့ရပါတယ်အဲ့အဲ့ဒါပါလဲဆိုတော့နောက်လူတွေမတော်လှန်ရဲအောင်နောက်လူတွေကြောက်သွားအောင်ယွန့်သွားအောင်နည်းနည်းလေးမှပါလဲဆိုတော့အဲစန့်ကျင်မဲ့ပုံကံမဲ့ခြားနားမဲ့လို့ညာမတွေးလီနဲ့တွေးရင်အဲ့ဒီမှာနမူနာပဲဟိဆိုပြီးတော့နော်ဒါတတ်ပြတဲ့လူတွေလည်းပဲရှိတယ်ဗျာနော်အဲ့ဒါဟောနေပြီတော့နဲအဲ့ဒီယူရတာအဲ့လိုဟာကြီးယုံကြည်ပြီးတော့လောက်ကြတဲ့လူတွေလည်းဒါပရိဒုကတတ်တာပေါ့မိစ္ဆာဒီမောက္ခအယူမားတွေနဲ့ယုံကြည်တာ။အော်ဒါလည်းပဲဒါထေရှားအောင်ပြောတာ။နောက်တစ်ခုကလည်းပါလဲဆိုတော့ဒီလောကမှာဘာသာယူဝရကုကွယ်မှုတွေမှာလည်းပဲအမျိုးမျိုးယူဆတွေရှိကြတာပေါ့နော်။အဲဥစဉ်တို့ဘုရားမြတ်စွာဘုရားကတော့အတ္တဤအတ္တနောနာထောမိမိကိုယ်သာကုကွယ်ရပဲမြတ်စွာဘုရားကတော့အကောင်းဆိုးတာညွှန်ပြတာ။ဘာမှကြံတာကမလုပ်ပေးနိုင်ဘူး။အဲကောင်းသောလမ်းကဒီလမ်းမကောင်းသောလမ်းကဒီလမ်းဆိုပြီးတော့ဒီတတ္တနဲ့ညွှန်ပြတယ်အဲတချို့ဖျားကြီးကြတော့တချို့ယုံကြည်ကိုယ်ွယ်တဲ့ဖျားကြီးကြတော့ဖျားကသူတို့အတွက်ကိုစားခံပေးတယ်သူတို့ကိုဖန်ဆင်းပေးတယ်သူတို့ကိုဘာလုပ်ပေးတယ်နဲ့เนาะအဲ့ဒါအဲဖျားကလုပ်ပေးတယ်ဆိုပြီးတော့เนาะအဲ့ဒါဒီလိုပြောကြတာ၄ရှိအဲ့ဒါကြီးကလည်းလက်တွေ့ဘဝမှာဦးဇင်းတို့စဉ်းစားကြည့်တော့ဖျားကဖန်ဆင်းနိုင်သောပုဂ္ဂိုလ်များဖြစ်ခဲ့ရင်ဖျားဟာဖန်ဆင်းနိုင်တဲ့စွမ်းအင်တတ္တိများရှိရင်အကောင်းကြီးဖန်ဆင်းရမှာပေါ့တဲ့ဘာလို့မကောင်းတာတွေကိုဖန်ဆင်းရတာလဲဗျာတဲ့တကယ်တမ်းဖန်ဆင်းနိုင်စွမ်းရှိတဲ့ဘုရားဆိုရင်တော့အဲ့ဒီဘုရားဟာလောကကြီးမှာဆင်းရဲတဲ့လူချမ်းသာတဲ့လူဆိုလည်းဆင်းရဲတဲ့လူတွေကများချမ်းသာတဲ့လူကနည်းနော်အဲ့ဒါအဲနောက်ပြီးတော့သူဖန်ဆင်းနိုင်စွမ်းများရှိရင်ကဘာကြီးမှာဟောကိုဗစ်ယောဂါကြီးဖြစ်တယ်မဖြစ်စေနဲ့ဆိုပြီးတော့နော်အဲ့ဒါဖန်ဆင်းပလိုက်စမ်းပါတဲ့နော်အဲ့ဒါအဲယောဂဗျာဘီရီငတ်မှုခေါင်းပါခြင်းဘီရီနော်အဲ့ဒါလက်နဲ့ဘီရီ
စစ်ပွဲတွေဖြစ်နေတာလည်းမဖြစ်နဲ့လို့ဖန်ဆင်းပလိုက်စမ်းပါနော်ဒါအဲ့လိုအကောင်းနေပဲလောကကြီးမှာဖန်ဆင်းမယ်ဆိုရင်ခြေလက်အင်္ဂါမစုံတဲ့လူတွေကိုဖန်ဆင်းထားတယ်ဆိုတာဟာဘာလို့ဖန်ဆင်းရတာတုန်းနဲ့ဖန်ဆင်းနိုင်စွမ်းရှိရင်ကိုယ်လက်အင်္ဂါအပြည့်စုံရှိတဲ့လူတွေပဲဖန်ဆင်းပါလားပေါ့နော်ဒါအဲဘုရားကြီးတို့ဗာလဲဆိုတော့အဲဒီဆရာတော်ကြီးတပါးဟောတာဆရာတော်ကြီးဆိုမှလည်းတာမန်ဆရာတော်ကြီးတော့မဟုတ်ပါဘူးဘုရားကြီးတို့ဗာလဲဆိုတော့အလွန်မတန်ကိုအဲကဗတ်သာသနာပြုဆရာတော်ကြီးလို့ပြောမှာနော်ဒါဟိုတွေပြတော့အဲဆရာတော်ကြီးတို့အဲဟောကြားချက်ဒီထဲမှာကြည်လိုက်ဆုံးဖရာသည်ဖန်ဆင်းနိုင်သောဖရာဤကံမြင့်ဖြစ်ခဲ့ရင်တော့တော်တော်ရက်စက်တဲ့ဖရာပဲဘာလို့လဲဆိုတော့ကိုယ်လက်အင်္ဂါမစုံတဲ့လူတွေဖန်ဆင်းထားဆင်းရဲဒုက္ခရောက်တဲ့လူတွေကိုဖန်ဆင်းထားနော်အေးလောကကြီးကိုသူကဖန်ဆင်းနေဆိုပြီးတော့ဆူနာမီတွေဖြစ်အောင်ဖန်ဆင်းထားနာဂစ်တွေဖြစ်အောင်ဖန်ဆင်းထားဘယ်ကောင်းမှမလဲတဲ့เนาะဒါဟိုတွင်ပြတော့အဲဖန်ဆင်းနိုင်ရင်ကောင်းတာတွေပဲဖန်ဆင်းထားရမှာပေါ့တဲ့เนาะအဲ့လိုပြောတယ်အဲအဲ့တော့စဉ်းစားကြည့်ပေါ့ဗျာเนาะဒါဒီခေတ်ဒီကာလမှာလည်းပဲသိပ္ပံပညာထွန်းကားလာတဲ့အခါကျတော့သိပ္ပံပညာရဲ့အဲဘာလဲဆိုတော့အထူးသဖြင့်အာကာသသိပ္ပံပညာရှင်တွေရဲ့เนาะတွေ့ရှိချက်ဒီလိလာချက်ဒီเนาะဒါထုတ်ဖော်ချက်ဒီအရာဒီကဘာကြီးမှာဒီကဘာတွေမဟုတ်ဘူးအခြားသောဂျူနက်ခတ်တွေရှိတယ်ဒီဒီနေဆက်ကြဝလာတစ်ခုနဲ့အဖွဲ့စည်းထားတဲ့ဂျူနက်ခတ်တွေအပြင်နောက်ထပ်နေဆက်ကြဝလာတစ်ခုနဲ့ဖွဲ့စည်းထားတဲ့နာရဆက်ကြဝလာတွေရှိတယ်အဲ့လိုနေဆက်ကြဝလာနေဆက်ကြဝလာတွေကဘာတွေလာတွေနာရအင်္ဂါဂျူတွေအဲပလူတိုဂျူတွေစသည်ဖြင့်ပေါ့နော်ဂျူမျိုးစုံပါတဲ့နေဆက်ကြဝလာတစ်ခုတစ်ခုအဲ့လိုဆက်ကြဝလာတွေကလည်းအနန္တအနန္တပဲအဲ့ဒီစัจ java လာတွေကဘလို့စဖြစ်လာတယ်ဘလို့ဆုံးသက်တယ်နာတာဘလို့ဆက်လက်ပြီးတော့ပြန်ကားကျေပြန့်ပြီးတော့ဘလို့နေတယ်ဆိုတာတွေကိုနာတာသူတို့ရဲ့ theory မျိုးမျိုးတွေနဲ့ပေါ်ပြတဲ့အခါကျတော့ကဘာကြီးကသူ့အကြောင်းတရားနဲ့သူဖြစ်ချိန်တန်လို့ရှိရင်ဖြစ်လာတယ်ပြည့်ချိန်တန်ရင်စัจ java လာကြီးတွေလည်းပျက်စီးသွားတယ်အဲအဲ့ဒါတွေကသူ့တဘာဝအလျောက်ပါလဲဆိုတော့နာတာဖြစ်ပေါ်နေကြတာဆိုတာကိုအာဂတသိမ့်ပံပညာရှင်တွေကတတိတွေလည်းပြရဲထုတ်ဖို့မှုတွေလည်းအကုန်လုတ်ပြရဲနော်ဒါအဲအဲ့လိုပြတဲ့အခါကျတော့ကဘာဝဖန်ဆင်းတယ်ဆိုတဲ့ဘာလဲဆိုတော့ပုံကောမရှိတော့ဘူးနော်မရှိတော့ဘူးအဲ့လိုမရှိတော့တာကိုတတိပြနေရတဲ့အနေနဲ့ပဲဘုန်းကြီးတို့ဘာလဲဆိုတော့ယုံကြည်နေရတဲ့လူတွေကလည်းယုံကြည်ကြတာပဲဘုရားဖန်ဆင်းတာဆိုပြီးနော်ဒါအဲအဲ့တော့ဘာပဲဖြစ်ဒီတတ္တဘလောက်ရည်ကြီးသလဲဆိုတာပေါ့ဗျာနော်ဒါပရိရူပကတတ္တဆိုတဲ့တတ္တအတုဒါမိစ္ဆာဒီမောက္ခဆိုတာလေဒါစွဲမြဲသွားရင်ဘလို့ပြောပြောမရတော့ဘူးဗျာ။နော်စွဲမြဲသွားရင်ဘာမရတော့ဘူး။ကိုကဒီအယူဝါဒကိုစွဲမြဲထားတယ်ဆိုရင်ဘလောက်သက်သေတယ်ပြပြဘလောက်သိပ္ပံပညာရှင်တွေကဘယ်လိုပဲထုတ်ဖို့ထုတ်ဖို့နော်ဒါအဲပြသပြီးမဲ့လို့ကိုစွဲယူထားတဲ့အမှားယူကိုစွန့်နိုင်ခဲ့တယ်တဲ့နော်ဒါ။ဒါကြောင့်မလို့လေရှေးရပါလဲဆိုတော့တတ္တဝါတယောက်ယူမားမောက်ကိုသိန်းလောက်ဖရားဖရားတွေတသိန်းလောက်လှန်သောအဖြစ်နဲ့အမှန်ရအောင်ပြန်လှန်ပြီးတော့ဟောပေးလှန်သောအဖြစ်ဟောကြားချီချွတ်ဖြေမလွတ်ဘူးအကျွတ်မရနိအကျွတ်မရနိယတဖြင့်ဝါဒအလူမြေကြီးမြူလဲယူကိုအမြဲစွန့်နိုင်ခဲ့ဤဆိုပြီးတော့เนาะဒီလိုရှိရအဲဘာလဲဆိုတော့เนาะဆရာတော်ဤဒီလိုလင်္ကာစီထားတာเนาะကဗျာစီထားတာရှိပါတယ်တတဝတယောက်ယူမားမောက်ကိုသိန်းလောက်ဖရာလှန်တော့အပြင်သိန်းမပေါင်းတန်းကလေးလည်းမရဘူးသိန်းလောက်ဖရာလှန်တော့အပြင်ဟောကြားချီချွတ်ဖြစ်မလို့ဘူးအကျွတ်မရနိယတဖြင့်ဝါရအလူမြေကြီးမြူလဲယူကိုအမြဲစွန့်နိုင်ခဲ့ဤဆိုတာအဲ့တော့ကိုဆွဲယူထားတဲ့အယူအဲ့ဒါပါလဲဆိုတော့ဘလောက်သက်သေတွေပြပြဘလောက်ပါလဲဆိုတော့ထုတ်ဖော်မှုတွေဘလူပြပြနော်အဲ့ဒါပြကျင်တယ်လူပြအဲငါတို့ဖျားဖန်ဆင်းတာပဲဆိုတော့ယုံကြည်ချက်ယူလူတွေကတော့ယုံကြည်လေးရဲ့ရှိတာပဲအာမင်းတို့ယုံကြည်မှုမားတယ်လို့သွားပြောဟာမရဘူးမရဘူးမရဘူးအဲ့တော့မိမိတို့ကအဲ့မှာပါလဲဆိုတော့ဉာဏ်ပညာတတ္တိရှိဖို့ဒါအရေးကြီးတာပေါ့ကိုယ်ကိုယ်ယုံကြည်မှုမှာဉာဏ်ပညာတတ္တိရှိဖို့အရေးကြီးတာအဲ့ဉာဏ်ပညာတတ္တိရှိတဲ့လူတွေကတော့ဟုတ်လားအယူမားဟဲ့ဒါမားတယ်ဆိုရင်အမားကိုပေးတယ်အမားပဲပြီးတော့အမှန်လန်းကိုလိုက်တယ်မသိခင်တော့အမားယူတယ်တိသွားပြီဆိုမယူတော့ဘူးအ
ဲ့လိုတတိရှိဘွားလည်းလူသေးတယ်ဒါကြောင့်မလို့ပေနိုင်တဲ့လူကတော့အမှန်ကိုပြောပြီးတော့အမှန်လန်းကိုလိုက်ပြီးတော့တော့ဒါအဲအမှန်ပဲရောက်ဖို့ဆိုတာကမလွယ်ကူလောက်ဘူးဆိုပြီးတော့တော့ခုနပြောအဲတရားတသိန်းလောက်ပါလဲဆိုတော့တော့ပြန်လှမ်းပြီးတော့အမားတွေကိုပြန်လှမ်းပြီးအမှန်ထုတ်ဖို့ပြတာလဲဘလို့မှမရဘူးဆိုတော့တတဝါတယောက်ယူမမောက်ကိုသိန်းလောက်ဖျားလှန်သောအဖြစ်ဟောကြားချီချွတ်ဖြစ်မလို့ဟုအကျွတ်မရနိယတဖြင့်ဝါရအလူမြည်ကြီးမြူလဲယူကိုအမြဲစွန့်နိုင်ခဲ့ဤဆိုတော့ဖျားတသိန်းလောက်ဟောတာတော့မရဘူးဆိုသိပ္ပံပညာရှင်ဒီပြတာလောက်ကတော့တော့အဲ့ဒါရည်တာပေါ့လူဖြစ်နေပါပဲတော့အဲ့ဒါဝင်ကဲကဲထားပါတော့ဒါကတော့ဗာလဲဆိုတော့ခွေးကြီးတို့ဒီတတ္တာနှမျိုးဟာအကြီးကြီးပါတယ်ဗျာနော်လောကကြီးမှာဗာလဲဆိုလို့ရှိရင်အဲယုံကြည်ကိုးကွယ်မှုပဲဖြစ်ဖြစ်နော်အဲ့ဒါအဲခြားသောလောကကြီးရာကိစ္စနော်အဲ့ဒါဓမ္မကြီးရဲ့ကိစ္စအမျိုးမျိုးဒီမှာအမှန်ကိုယုံကြည်မိမှအကျိုးတရားတွေအဖြစ်ထွန်းလာမှာအမှားယုံကြည်လို့ကတော့เนาะအကျိုးတရားတွေဆုံးယူဖို့သာရှိတယ်ဆိုတာเนาะဒါလေးသိရမယ်။နောက်တတ္တာ၃မျိုးသွားကြပါစို့တတ္တာ၃မျိုးကြတော့ဩကပ္ပနတ္တာဩကပ္ပနတ္တာတဲ့ဒါကတော့ဗာလဲဆိုဩကပ္ပနဆိုတာတာမန်ယုံကြည်ကမြလို့ခေါ်တယ်เนาะတာမန်ယုံကြည်ကမြဩကပ္ပနတ္တာပက္ခန္ဒနာတ္တာကြတော့သဝေတော်တော်လေးကိုပါလဲဆိုတော့တဝင်ယုံကြည်ရဲ့ဦးဇင်းတို့ဗရဒ္ဓမှာလဲပက္ခန္ဒနာရတ္တဆိုတာရှိရဲ့ခုနတတ္တအတွက်ကိုခုနပြီးဝင်တဝင်သွားပြီဆိုရင်ဘာမှမကြောက်တော့เนาะဘာမှမကြောက်တော့ဘူးဟဲ့လားဒီတချို့ပါလဲဆိုတော့အသက်ပြီးပြီးတော့เนาะအဲ့ဒါကိုယ့်ရဲ့ယုံကြည်ချက်ကိုပါလဲဆိုတော့အဲဒီလိုဆွေးမြေ့ထားတာရှိအဲအဲ့လိုဆွေးမြေ့ထားတဲ့သဘောဟာပက္ခန္ဒနာတတ္တအလွန်မတန်တဝင်ယုံကြည်တော်သူတဲ့ပို့ပြီးတော့ကဲလာတာအဓိမောက္ခတရာတပါးသူတို့မဖြစ်နိုင်ပဲဆွဲမြဲခိုင်သည်ယုံကြည်မှုလေဒါအကောင်းဘက်မှာဆွဲမြဲခိုင်ရင်တော့ကောင်းတဲ့ဘာလဲဆိုတော့နော်ဒါကောင်းတဲ့တတ်တာပါမကောင်းတဲ့ဘက်မှာဆွဲမြဲခိုင်နေရင်လည်းမကောင်းကျိုးကဘာလဲဆိုတော့အញ្ញံကိုဘာလဲဆိုတော့အဲတည်မြဲခိုင်မြဲနေတဲ့သဘောစောင့်တာပေါ့နော်အဲတတ်တာမှာအဲ့ဒီသုံးမျိုးရှိပါတယ်အဲဘုန်းကြီးတို့ယတနာသုံးပါးကိုယုံကြည်ကြတာဗုဒ္ဓဘာသာတွေဟာခုနဘလောက်တောင်မှဧတ္တဒါမျိုးလဲပေါ့နော်အဲ့ဒါဩကပ္ပနတ္တရလောက်ပဲလားတာမန်မီယုဖလာယုံကြည်မှုလောက်တာဆိုတဲ့သဘောပက္ခန္ဒနတ္တရတကယ်ဝတ္တဝင်ယုံကြည်မှုလားအဓိမောက္ခတ္တရတပါးသူတို့မဖြစ်နိုင်ပဲဆွေးမြဲခံသည်ယုံကြည်မှုလားဘလောက်တိုင်းတာလောက်ရှိတယ်လဲဆိုကိုယ့်ကိုယ်ကိုစမ်းစစ်ကြည့်ရမှာပေါ့နော်ကိုယ့်ကိုယ်ကိုလည်းစမ်းစစ်ကြည့်ရမယ်အဲနောက်တစ်ခုကတော့တတ္တရ၄မျိုးပြပါတယ်နောက်တတ္တရ၄မျိုးကြတော့ဒါကတော့အာဂမတ္တတာလို့ပေါ့နော်အာဂမတ္တတာရာရိရပြီးတော့အစင်ပါလာသောတတ္တာဆိုတာအဒီတတ္တာတော့မပြောင်းလဲတော့ဘူးဗျမပြောင်းလဲတော့ဘူးဆိုတာအဲဒီပါလဲဆိုတော့တရားလောင်းနေရာရိရပြီးပြီဆိုရင်ငုံထက်သေးတဲ့တတ္တဝါတော့မဖြစ်တော့ဘူးလို့ပြောတယ်အဲမဖြစ်တော့ဘူးအဲ့တတ္တာလည်းအစင်ပါလာပြီးတော့သူကဘာဖြစ်လဲဆိုတော့အဲဘဝဘဝဒီမှာခုနဗျာလောင်းနေတာပါလဲဆိုတော့ကိုကျိုးထက်ပါလဲဆိုတော့နော်အများကျိုးပဲဆောင်ရွက်ကြတာပါရမီ၁၀ပါးဖြည့်ဆည်းပြီးသွားတာဆိုတာကြီးကဒါຢာရေးရပြီးတဲ့တတ္တဆိုတော့အញ្ញံဟိုပါလဲဆိုတော့ခိုင်မြဲတာပေါ့နော်နောက်တကအဓိကမတတ္တဆိုတော့မတရားပူတရားကြီးရပြီးရအရိယာပုဂ္ဂိုလ်ရဲ့ဘက်ပူတရားကြီးရပြီးတဲ့အရိယာပုဂ္ဂိုလ်ရဲ့တတ္တဆိုတဲ့ခါကျဒါလည်းတော်ခိုင်မြဲသွားပြီဘက်ပူရပြီးဆိုရင်တော့ဗုဒ္ဓဘာသာမပြောင်းတော့ဘူးကြီးနော်အဲသောတာပတိမဲ့မရသေးရင်တော့အခြားဘာသာဖြစ်နိုင်သေးတယ်ဗျာเนาะအရင်တစ်ဘက်ကလည်းအရင်ဘက်တွေတုန်းကမိငုံမေးတာရှိတာပေါ့အဲ့ဒါအဓိကမတ္တတာမျိုးရပြီးရင်တော့လည်းမပြောင်းတော့ဘူးဒီအာဂမတ္တတာရလို့ရှိရင်တော့အဲဘာလဲဆိုတော့မကောင်းတာတွေတော့မလုပ်ဖြစ်တော့ဘူးဗျာเนาะအဲ့ဒါမကောင်းတာတွေတော့မလုပ်ဖြစ်တော့ဘူးအဲကောင်းတာတွေပဲပါရမီပြည့်စုံမဲ့အရာတွေပဲများများလုပ်ဖြစ်ပြီးပေါ့เนาะအဲ့ဒါဝင်ဖြစ်တော့အဲဒါမှမဲ့တော့တရားလောင်းနေမှာအကုသို့မလုပ်တော့ဘူးလားဆိုတော့ဩနော်အဲ့ဒါလူတွေပြောကြဆူကြတာရှိတာပေါ့ငါးပါးသီလထဲမှာဗျာရိရပြီးတော့မုသာဝါဒကဘရောမမကျိုးတော့ဘူးလို့ပါတာပေါ့ကျန်တာကတော့ကျိုးသေးတယ်လို့တော့ပါတော့အကုသို့လည်းအထိုက်လျောက်တော့ဖြစ်သေးတယ်ပေါ့ဗျာနော်အထိုက်လျောက်တော့ဖြစ်သေးတယ်လို့ပြောရအောင်အဲသို့တော့ဝရင်ဖြစ်အောင်တော့ဗာလဲဆိုတော့ဟိုအလောမတန်ငရေရောက်စီမှာအကုသို့မျိုးတော့ဖြစ်ဘူးတလိဆန်ဘဝကြီးတော့ရသေးတယ်တော့တလေးဆံဘွားတွေတော့ဖြစ်သေးတာပဲ
ဖြစ်ပြီမလဲတလိဇံဘွားမှာတလိဇံဘွားမှာလည်းပဲဝတ်မင်းဘဝတရားဟောတယ်လို့ပါဒါဘုရားအလောင်းဆိုတော့ပေါ့နော်ထဲဝတ်မင်းဘဝမှာတရားဟောတယ်လို့အဲကြီးကြီးမင်းဘဝတွေမှာပေါ့အဲ့ဒါအဲအလောင်းတော်ဖြစ်တဲ့တလိဇံတွေကတော့နော်ညာတရားဟောတာတွေထီအောင်ဟောရင်ဖြစ်တယ်ဆိုတော့သူတို့ကတော့ထူးခြားတာပေါ့နော်အနာဩကပနသရကတော့ကုံကိုအမှန်ယုံပြီးတော့ဉာဏ်ရှင်သောတတ္တာတဘောတာတော့ခိုင်မြဲတယ်သိမမြဲဘူးတဲ့ဩကပနတရာကတော့နော်သူကတာမန်ယုံကြည်မှုပြောတာပေါ့တဘောတော့ခိုင်မြဲတယ်နောက်ဘဝမသေးကြဘူးတဲ့နောက်တကပတာရတတ္တာယုံကြည်လောက်သောကုံကိုမြင်ရရင်ယုံကြည်တတ်တယ်ဆိုတာဟုတ်ပြီယုံယုံလောက်အောင်ပြရင်ယုံတာပေါ့နော်အဲ့ဒီသဘောချင်းယုံလောက်အောင်မပြနိုင်တော့မယုံဘူးလို့ဆိုတာပေါ့ဒါနည်းနည်းတော်တယ်ပတာရတတ္တာအကျိုးကယုံလောက်เสียမှရှိပဲနဲ့လိုက်ယုံတော့ဒုက္ခကြီးအကြီးအကျယ်ရောက်ရတာပေါ့နော်ဒါကိုသိတော့ခုနသူများပစ္စည်းတွေအများကြီးပို့လိုက်မယ်ဆိုပြီးတော့အဲ့ဒါနိုင်ငံခြားသားပုံစံနဲ့လိန်တာပြတယ်ဗမာတွေပဲလို့ပဲအောင်းမိပါတယ်အင်္ဂလိပ်စကားလေးဘာလို့ပြောပြီးတော့နော်အဲ့ဒါသူကလည်းပုံကတော့နိုင်ငံခြားသားပုံပြထားပြီးတော့အဲ့ဒါအင်္ဂလိပ်စကားလေးပြောပြီးတော့လိန်ကြတာရှိတယ်နိုင်ငံခြားနေပစ္စည်းတွေပို့မယ်ဒေါ်လာတွေဘယ်နှသိမ်းပို့မယ်ဆိုတော့အဲ့ဒါတွေလောဘတက်ပြီးတော့ကိုယ်စီလိန်သွားတာအဲ့ဒါတွေအချို့လဲကြားနေရတာနဲ့လိန်ခံတာပဲဗျာအဲတိနေကြားနေရတာနဲ့လည်းအလိန်ခံတာပဲเนาะအလိန်ခံတယ်အများကြီးပါပဲဒါတတ္တာတွေနဲ့ပတ်သက်လို့ဘာလဲဆိုတော့ဘုန်းကြီးနည်းနည်းเนาะအဲ့ဒါဒီကြဲကြဲဝန်းလေးလဲပြောချင်တာနဲ့เนาะအဲ့ဒါပြောရတာပါဗျာနောက်တစ်ခုကတော့တတ္တာရဲ့ဥပမာတွေအဲဒါလေးတွေပြောပါတတ္တာရဲ့ဥပမာကိုတော့ဘာလဲဆိုတော့တတ္တာကရောတတ္တာကိုလက်နဲ့နိုင်တယ်ဗျတတ္တာကိုလက်နဲ့နိုင်တယ်ဆိုတော့ဥပမာဥစဉ်တော့လက်ရှိတဲ့လူနဲ့လက်မရှိတဲ့လူလက်မရှိတဲ့လူကိုရွှေတွေငွေတွေပုံထားနေမှာမင်းယူကွာဆိုတော့လက်နဲ့မယူနိုင်လက်မရှိတော့သူမယူနိုင်ဘူးလို့ပြောတာပေါ့အဲ့ဒါလက်နဲ့ယူလို့မရလဲခြေထောက်နဲ့ရက်ယူမယ်ဆိုတဲ့လူကတော့ရှိချင်းလက်ရှိမှာဒါပေမဲ့ဥပမာပြောတာပေါ့ဗျာလက်မရှိတော့သူယူလို့မရဘူးဆိုတဲ့သဘောပေါ့နော်အဲ့ဒါတတ္တတရားရှိမှရွှေငွေယရနာနဲ့တူတဲ့ဥစ္စာကြီးပုံပေးထားတဲ့ဥစ္စာကုသိုလ်တရားကြီးပုံပေးထားတာကိုယူလို့ရတယ်တတ္တတရားမရှိအဲ့ဒီကုသိုလ်ဆိုတဲ့ယရနာကြီးယူလို့မရအောင်တော့ယူလို့မရအောင်အဲခုနကတော့ဘာလဲဆိုတော့ယရနာ၃ပါးမှမယုံကြည်တဲ့အတွက်ယရနာ၃ပါးနဲ့ဆက်တဲ့ကုသိုလ်တွေမလုပ်ဘူးမိဘဆရာသမားတွေရဲ့ဂုဏ်ကျေးဇူးတွေမယုံကြည်လို့မိဘဆရာသမားတွေနဲ့ပတ်သက်တဲ့ကုသိုလ်တွေမလုပ်ဖြစ်ဘူးလက်မရှိတာနဲ့တူတဲ့တတ္တမရှိကံကံကြီးကြိုတရားတွေကိုမယုံကြည်တဲ့အတွက်ကြောင့်မလို့သေမြေကြီးပဲကွာဒီဘဝမှာပျော်ပျော်ပဲနေနော်အဲ့ဒါကိုစိတ်ထွက်ရင်ဖြစ်တာလေးတွေလှုပ်ချင်တာလေးတွေလှုပ်သွားပြီးတာပဲဆိုတဲ့အနေနဲ့အဲနောက်ဘဝကြီးပါရင်တော့မရှိဘူးကွာဆိုတဲ့အနေနဲ့နော်ဒီလိုဆိုရင်းရှိရင်လေလှုပ်ချင်အောင်လှုပ်သွားတော့မယ်ဘဝမှာအဲ့တော့ကံကံကြီးကြိုတရားမယုံကြည်ကုသိုလ်ဆိုတာလည်းမလုပ်ဘူးပဲနော်အဲ့ဒါမလုပ်ဖြစ်တော့ကုသိုလ်တရားတွေမရလက်မရှိတဲ့လူနဲ့နိုင်တယ်ဥစဉ်တော့ကအဲဒါစဉ်းစားကြည့်ဒါပညာတည်တော့ဆိုပညာတော့ဥကောင်းနဲ့နိုင်တာပေါ့နော်ဥကောင်းနဲ့ဥကောင်းပူကြီးကြည့်တာပေါ့ဆုံးဖြတ်မယ်သုံးသပ်မယ်ဆင်ញင်ရမယ်တွေးခေါ်ရမယ်ဆိုတာနော်ပညာတော့ဥကောင်းနဲ့နိုင်တယ်နောက်တစ်ခါတတ္တိရဝိဒံတတ္တဝိဒံရွှေငွေဥစ္စာယတနာနဲ့နိုင်တယ်ဒါရွှေငွေဥစ္စာယတနာနဲ့နိုင်ဩရွှေငွေဥစ္စာယတနာရှိမှလောကမှာကိုယ်ဝေချင်တာတွေရှိတာတွေဝေရမယ်စုပါမကကြီးကိုသွားတယ်မောကြီးကိုသွားတယ်ဟာဝေချင်းစရာကြီးလူချင်းစရာကြီးအများကြီးပတ်စံကောင်းပတ်စံမပါဘူးအဲ့ဒါငွေရမပါဘူးဆိုတော့အဲ့ဒါဘာမှမဝင်နိုင်ချင်းချောင်းခံပြီးတော့ပဲပြန်လာမှာပေါ့နော်အဲ့ဒါပတ်စံပါတဲ့လူကြီးဟိုကလူချင်းနဲ့ဝယ်လိုက်အောင်မဲ့ဒါလည်းလူချင်းနဲ့ဝယ်လိုက်အောင်မဲ့ပေါ့နော်အဲ့ဒါလူချင်းရာရာကြီးအကုန်ဝယ်လို့ရတယ်တတ္တရီဥသောဥစ္စာရှိကုသိုလ်တရားကြီးအကုန်ဝယ်နိုင်တယ်မဝယ်နိုင်တဲ့ကုသိုလ်ရဲ့လူမရှိဘူးခုနပြောတဲ့ပါလဲဆိုတော့အဲ့ဒီယုံကြည်ချက်ဟာမရမကအကုန်လုံးပါလဲဆိုတော့ဖြစ်အောင်လုပ်မယ်ရအောင်ယူမယ်ဆိုတဲ့ပါလဲဆိုတော့အဲ့ဒီစိတ်ဓာတ်ကဖြစ်သွားတတ္တာဒီမောကအဲဒါရရဲ့တတ္တာအဆုံးဖြစ်ချင်တာအဲဒါကြောင့်မလို့အမျက်ဆုံးသောဥစ္စာပြောပါဆိုရှင်ငွေရဲ့တတ္တာပဲတဲ့နော်အဲ့ဒါလောကရောဒီနေ့အဲ့ဒါပုရိသတ္တသစ္ဆန်ဆိုအမျက်ဆုံးသောလောကလူသားတွေရဲ့ဥစ္စာတခုပြောရင်တတ္တာလို့ပြောရအောင်ဟောနောက်တကတတ္တာကိုတတ္တာဘီဇံတတ္တပိဇံတတ္တောင်မျိုးစင်းနဲ့နိုင်တယ်နားလားတတ္တောင်မျိုးစင်းနဲ့နိုင်တယ်ဆိုတော့ဦးဇင်းတော့စိုက်ပျိုးရေးလုပ်တဲ့လူတွေကမျိုးစင်းမှမရှိရင်ဗျာလေတွေကလည်းကောင်းပါတယ်မျိုးစားတွေကလည်းကောင်းပါတယ်
မိုးလဲယွာပါတယ်ပေါ့စသည်ဖြင့်အကုန်လုံးဘလောက်ပင်ပြည့်စုံပြည့်စုံမျိုးစည်းမှမရှိရင်တော့တို့ဘာမှစိုက်ပြုလို့မရဘူးတတ္တာမျိုးစည်းမရှိရင်ကုသိုလ်အပင်တွေဘာမှစိုက်လို့မဖြစ်လာဘူးဆိုတဲ့ဥစ္စာเนาะတတ္တာကိုမျိုးစည်းနဲ့လည်းနိုင်တယ်အဲတဘောဘုဒ္ဓိဆိုတာအဲ့ဒါမိုးပေါ့เนาะအဲ့ဒါအဲမိုးယွာချမိုးယွာချမှလည်းအမြင်ပေါက်နိုင်တာအဲတတ္တာဆိုတဲ့မျိုးစည်းမရှိရင်တော့မိုးတွေလည်းဘလောက်ကောင်းကောင်းယွာပြီမဲ့လို့အပင်မပေါက်နိုင်ဘူးတဲ့အဲ့ဒါဒါကတော့တတ္တာကိုအဲ့ဒီဥပမာတွေနဲ့ပေးပါတယ်ဗျအဲဟုတ်ပြီနောက်တစ်ခုကတော့ဗာလဲဆိုတော့ဒီသောတပတ္တိမဲ့တရား၄ပါးဒီတတ္တာဖြစ်ရင်အကြောင်းရင်းပရထံဖြစ်တယ်နောက်တော့တတိပဋ္ဌာန်ဗာလဲဆိုတော့တတ္တာဖြစ်ရင်အကြောင်းဗာလဲဆိုတော့နောက်၄ပါးအနေနဲ့ထုတ်ပြတတ္တာဖြစ်ဖို့အတွက်ကဗာဒီလို့ဆိုလဲအဲသောတပတ္တိသောတာပတိမေရဘောကလည်းပါရီလူလဲဆိုတော့နော်တတ္တာဖြစ်ရင်အကြောင်းရင်းနဲ့ဒါကိုအတူတူပြောတယ်ပါတပ်ပူရိတသံတိဝသူတော်ကောင်းတွေကိုချင်းကတ်တော့သူတော်ကောင်းတွေလုတ်တဲ့အလုပ်တွေကိုကိုယ်ကလည်းပဲတက်ကူပြီးတော့လုပ်မိတယ်ဗျာဒီလိုဆိုရင်ပါလဲဆိုတော့လူဟာတပ်ပူရိတသံတိဝသူတော်ကောင်းတွေနဲ့ပေါင်းသင်းရချင်းအတပ်ပူရိတသံတိဝသူရုပ်မာတွေနဲ့ပေါင်းသင်းရချင်းချင်းကတ်ရချင်းနီးစပ်ရချင်းအဲလိုဆိုလို့ရှိရင်သူကလည်းထားပါတော့ဗျာလောကမှာပါလဲဆိုတော့သူ့လောကနဲ့သူအယောင်ကဖြစ်သွားတာဗျာเนาะသူ့လောကနဲ့သူအယောင်ကဖြစ်သွားเนาะဇာတဲ့တော့ပါလဲဆိုတော့မြေနီတွင်းမှာအောင်းတဲ့ဖုတ်ကဖုတ်အနီအောင်ဖြစ်သွားမြေနဲ့တဲ့အတွင်းမှာအောင်းတဲ့ဖုတ်ကဖုတ်အနက်ဖြစ်သွားအဲဒါကပါလဲဆိုတော့ပဝန်းကျင်ရဲ့ဝရင်းဖြစ်မှုပေါ့เนาะအဲအဲပဝန်းကျင်လိုက်ရောင်ပြောင်းသွားတတ်တဲ့သဘောလားပြောတာပေါ့နော်။ဦးဇင်းတော့ကဘာလဲဆိုတော့တဏ္ဍာနီတဏ္ဍာမို့ဆိုနာနီမို့ဆိုအဲတဏ္ဍာဝန်းကျင်မှာပဲနေတော့တဏ္ဍာတို့ရဲ့အတွေးခေါ်အယူဆပြောဆိုလောက်ကဆုံးဖြတ်ချက်အဲလှုပ်ဆောင်ချက်တွေဟာကိုယ့်ရဲ့ဟောရဲနဲ့မှာဘာလဲဆိုတော့စိတ်ထဲမှာဒါစွဲလာတာပေါ့။မစိတ်ထဲမှာစွဲလာ။အဲဒီ detachment ဆိုတာကဆိုကညီလာကညီလာကွာတငါတိုင်းဝမ်းမှန်နေတော့တငါလိုပဲစဉ်းစားတယ်တငါတွေလုတ်တဲ့ပုံစံကိုပဲလိုက်လုပ်မယ်တငါတွေရဲ့အပြုအမူအနေဆိုင်လုတ်ကန်တွေကိုပဲကွာတရားနဲ့ရှင်ပြီးတော့ပဲစဉ်းစားအဲ့ဒီအလေးအကျင့်ကိုယ့်စီမှာပါလဲဆိုတော့နော်အဲ attachment ဖြစ်သွားတာနော် attachment ဖြစ်သွားတယ်ဆိုတော့အဲ့ဒီအတိုင်းလိုက်လုပ်တာအဲတခါကြီးကလည်းကိုရှိရလူကြီးကိစ္စတခုပေါ်လာလို့ရှိရင်အော်ဒီကိစ္စမျိုးငါတို့ရှိမှာဘယ်လိုတွေကဘယ်လိုဆုံးဖြတ်သွားတယ်ဘယ်လိုလုတ်ကန်သွားတယ်ဘယ်လိုသုံးသပ်သွားတယ်ဘယ်လိုဖြည့်ရှင်းသွားတယ်ဆိုကြည့်ပြီးတော့မှားမှားမှန်မှန်အဲ့ဒီအတိုင်းလိုက်တဲ့ဒါလူတွေရဲ့ဘာလဲဆိုတော့နော်အဲသက်ဆိုင်ရာပတ်ဝန်းကျင်လည်းအယောင်ပြောင်းတတ်တဲ့သဘောပါရှိတာရှိတဲ့အခါကျတော့အမှန်တရားကိုသွားပြောလဲရကြမှာရတယ်ဗျအဲဒီခါလေးကျတော့ငါတို့ရဲ့ဆရာကြီးတွေကဒီလိုလုတ်သွားတာလीဘာမှအခုမှလာပြောမနေနဲ့အမှန်တရားကိုပြောလို့မရတော့သူတို့ရှိရလူတွေလှုပ်သွားတာဒီတိုင်းလှုပ်သွားတာငါတို့လည်းဒီတိုင်းလှုပ်မယ်ဆိုတော့အယူအဆကဖြစ်သွားတယ်ဗျာနော်အဲ့ဒါအယူအဆကအဲ့လိုဖြစ်သွားတယ်ဗျာအမှန်တရားကိုပြောလို့မရတော့ဘူးဖြစ်သွားတယ်အဲ့အဲ့ဒါကပတ်ဝန်းကျင်လိုက်ပြီးတော့ဘာလဲဆိုတော့နော်အဲစဉ်းစားတယ်တွေးခေါ်တယ်ပြောဆိုတယ်ကောင်းတဲ့ပတ်ဝန်းကျင်နဲ့ပညာရှိအတိုင်းအဝိုင်းနဲ့နေရတဲ့လူတွေကဩဒီလိုကိစ္စတွေကိုငါတို့ရှိမှဒီလိုအဲ့နေရလူကြီးတွေကဒီလိုဆုံးဖြတ်သွားတယ်ဒီလိုစဉ်းစားသွားတယ်ဒီလိုတွေးခေါ်သွားတယ်ဒီလိုပြောဆိုသွားတယ်ဆိုတာတွေဟုတ်ဉာဏ်တော်ကတော့ဘာလဲဆိုတော့အဲ့ဒီလိုသူ့ရဲ့ဘာလဲဆိုတော့မြင်တွေ့ခဲ့ရတဲ့ဒီမျက်စိနားနာလျာကူပေါ့ဗျာဒီဥစ္စာနေနဲ့သူမှတ်သားခဲ့တွေ့ဆုံခဲ့အဲဝရင်းဖြစ်ခဲ့တဲ့ချင်းကပ်ခဲ့ရတဲ့ဥစ္စာမှာအဲသူသိခဲ့ရတဲ့ဥစ္စာနဲ့ပဲဖြစ်လာတဲ့ပြဿနာပေါ်လာတဲ့ကိစ္စအမျိုးမျိုးမှာအဲ့ဒါနဲ့ပဲရှင်ပြီးသုံးသတ်တော့တာဗျ။အဲ့ဒါနဲ့ပဲရှင်ပြီးတော့သုံးသတ်တတ်တာဗျ။အဲ့တော့ဘာလဲဆိုတော့ဆရာကောင်းသမားကောင်းနေနဲ့နေခဲ့ရတဲ့ပုဂ္ဂိုလ်တွေမိကောင်းဖကောင်းနေနဲ့နေခဲ့ရတဲ့ပုဂ္ဂိုလ်တွေဆိုတာကလေအဲကိုယ့်ဆရာသမားတွေဘာတွေကဘယ်လိုကိစ္စပေါ်တဲ့အခါတရားနဲ့အညီဘယ်လိုပဲစဉ်းစားပြီးဘယ်လိုဆုံးဖြတ်ကြတယ်ဘယ်လိုနော်ဒါဖြည့်ရှင်းကြတယ်ဆိုတာကြည့်ပြီးဩဟုတ်တယ်ဒီလိုဖြည့်ရှင်းရတာကိုဆိုကို့မှလည်းဆိုတယ်အဲမိကောင်းမကောင်းနေနဲ့နေရတဲ့ပုံကိုယ်တွေကလည်းပဲအော်ငါတို့မိဘတွေကလုံးမတန်ကိုပါလဲဆိုတော့အဲတရားနဲ့အညီလုပ်ကံကြတယ်တရားနဲ့အညီဆုံးမကြတယ်ပြောဆိုကြတယ်အဲသွန်သင်ကြတယ်ဆိုလို့ရှိရင်ကိုယ်ကလည်းကိုယ်သားသမီးတွေကြတယ်
တရားနဲ့ညီဘယ်လိုဆုံးမမဲ့တိမ်တိမ်မွေးမွေးဆုံးမမဲ့အဲနားလားအဲဘယ်လိုပါလဲဆိုတော့နားဝင်အောင်ဘယ်လိုပြောတတ်မဲ့ဆိုတာဒီလေးအလေးကျင်ပါလားအော်တချို့မိဘတွေတချို့ဆရာသမားတွေကလည်းကြံ့ကြံ့တန်တန်ပြောပြီးတော့မှနော်အဲ့ဒါဆုံးမတယ်ပြောဆိုတယ်လောက်ကိုင်းတယ်ဆိုလို့ရှိရင်ကိုယ်ကလည်းကိုယ်ကဆရာဖြစ်လာတဲ့အခါကိုယ်လည်းတပည့်ကြီးကြံ့ကြံ့တန်တန်ဆုံးမမဲ့အဲဒါကိုကမိဘဖြစ်လာရင်ကိုမိဘတော်ကလည်းကိုမှန်မဲ့နှိပ်ဆက်ပြောဆိုပြီးတော့မှလောက်ခဲ့တဲ့အတွက်ကြောင့်မလို့ကိုကလည်းပဲကိုယ်လည်းရောက်ပြီဆိုတဲ့အနေနဲ့တပြန်ပြန်ပြီးတော့အဲကြံ့ကြံ့တန်တန်ပဲဆုံးမမဲ့နားရပြောဆိုမဲ့လောက်ကိုင်းမဲ့ဆိုတာတွေကနော်အဲအဲ့ဒီအလေးထားပါသွားတယ်ဒါကတော့များသောအားဖြင့်ပြောတာပေါ့အသိဉာဏ်ရှိတဲ့လူတွေအနေနဲ့ကြတော့အသိဉာဏ်ရှိရင်တော့ဩနားရဟိုရင်းဖြစ်တော့ဟိုအကောင်းဆုံးအခွဲခြားတက်ပြီးတော့သူဆုံးဖြတ်တာပေါ့နော်အဲဒါဖြစ်တော့အဲဘုန်းကြီးတို့ဘာရတော့မဟုတ်ပါဘူးအဲဒါလူတယောက်ပါလဲဆိုတော့အဲဆရာဝန်တယောက်လားသူကကောင်းတာတွေတော်တော်လုပ်လို့နာမည်ရပါတယ်ဗျနာမည်ရတယ်အဲတော်တော်လေးလဲလူတွေချစ်ကြတယ်ပေါ့နော်သူသူယောက်ျားမျိုးတွေမှာဆိုလို့ရှိရင်သူ့ကိုတခါတည်းတစ်နယ်လုံးကချစ်ကြခင်ကြလေးစားကြတော့အတော်လေးကိုပါလဲဆိုတော့အဲဒီဆရာဝန်မျိုးရှပါနော်သူပြောပြတဲ့အထက်မှာပါတာလေးတခုကတော့သူ့ဘဝမှာကြုံတွေ့ရတာရှိတယ်ကြုံတွေ့ရတာရှိတော့သူကဘာလဲဆိုတော့ဆရာကောင်းသမားကောင်းနေနဲ့တွေ့ကြုံရတဲ့အခါမှာဘာကြီးလာလို့ရှိရင်ဒီဆရာကြီးလိုမှလုပ်မယ်ဒီဆရာကြီးလိုမှစဉ်းစားမယ်ဒီဆရာကြီးလိုပဲပြောမယ်ပြုလို့မယ်အဲတခြားဘာလဲဆိုတော့ဟိုမကောင်းတဲ့လူတွေနဲ့လည်းတွေ့ခဲ့ရတဲ့အခါကျတော့မကောင်းတဲ့လူတွေနဲ့တွေ့ခဲ့ရတဲ့အခါမှာသူစဉ်းစားကြတာဘာကြီးလာရင်တော့ဒီလိုမလုပ်ဘူးအဲငါကြည့်လိုက်ရင်တော့ဒီလိုဟာမျိုးကငါမလုပ်ဖြစ်အောင်ရှောင်မယ်အဲစသည်ဖြင့်အကောင်းဆုံးနှစ်ခုလုံးကိုသူဘာလဲဆိုတော့ခွဲခြားစဉ်းစားပြီးတော့အဲ့ဒါအကောင်းတတ်တယ်ဟုသူကူးယူခဲ့တယ်ပေါ့နော်အဲ့ဒါမကောင်းတတ်တယ်ဟုတော့ရှောင်ဖို့သူကအဲဒီလိုမှတ်သားခဲ့တယ်ပေါ့နော်အဲ့ဒါပြေကြုံခဲ့ရတယ်သူရဲ့ဆရာသမားတွေပေါ့နော်သူအထက်ရာရှိတွေအဲအထက်ဆရာသမားတွေတွေ့ခဲ့ရတဲ့အခါမှာအကောင်းတဲ့ပုံစံတွေနဲ့လည်းသူတွေ့ခဲ့ရတယ်အဲ့ဒါဆိုသူမှတ်ထားပြီးငါကြည့်လာရင်ဒီလိုလုပ်မယ်ဆိုပြီးသူမှတ်ခဲ့တယ်အဲမကောင်းတဲ့လူတွေနဲ့လည်းတွေ့ခဲ့ရတဲ့အတွက်ကြောင့်မို့ဒီလိုတော့ငါကြည့်လာရင်တော့ဒီလိုတော့မလုပ်ဘူးဆိုပြီးတော့เนาะဒီလိုဆုံးဖြတ်နိုင်တယ်ဆိုတော့အဲဒါဟာဘာပဲဖြစ်ဖြစ်သူကဘာလဲဆိုတော့သူ့ရဲ့ဉာဏ်နဲ့เนาะဒါဟိုတင်ဖြစ်နိုင်တာအဲ့လိုဆိုရင်တော့လေလောကကြီးမှာအကောင်းဆုံးကတွေ့ကြုံနေကြတာအကောင်းတဲ့ကြီးပဲလူတိုင်းတွေ့ရတာမဟုတ်တဲ့အတွက်နော်အကောင်းလောကမှာကျင်လည်ရတာများတာတော့ရှိမယ်မကောင်းတာနဲ့လည်းကြုံရမှာပဲအဲ့လိုကြုံရတဲ့အခါမှာအဲ့ဒီမကောင်းတဲ့ဥစ္စာတော့ငါကြည့်လိုက်ရင်မလုပ်ဘူးကောင်းတာကငါကြည့်တဲ့လုပ်မယ်ဆိုတဲ့နော်ဒါညံနဲ့ဆုံးဖြတ်နိုင်တာပေါ့အဲ့ဒါကြောင့်မလို့တပ္ပုရိသတန်တိဝါဆိုသူတော်ကောင်းတွေကိုချင်းကပ်မြှွက်နိုင်ယူပါလေအရန်ရေးကြည့်တယ်အဲ့ဒါနဲ့ရှင်ပြီးစဉ်းစားတာပေါ့လောကပြဿနာတစ်ခုပေါ်လာရှိကိုရှိကသူတော်ကောင်းတွေဘယ်လိုလုပ်သွားတယ်ဘယ်လိုစဉ်းစားသွားတယ်ဘယ်လိုဆုံးဖြတ်သွားတယ်လူပြောဆိုသွားတယ်ဆိုတာအဲ့ဒါအတူယူပြီးလုပ်တာပဲဒါသူတော်ချင်းကတ်ချင်းရဲ့နော်ဒါအဲအကျူတရားနဲ့တတ္တမသဝနာဆိုတာမြတ်တရားနာအဲသူတော်ကောင်းတရားတွေကိုလည်းနာမပါဗျာအဲ hearing of the good dhamma a good dhamma ဆိုတော့ကောင်းတဲ့တရားတွေမြတ်တဲ့တရားတွေဒါတွေလည်းနာမယ်နော်နာမပါလဲဆိုတော့အသိဉာဏ်တွေကတိုးတာကောင်းတဲ့တရားတွေနာမကောင်းတဲ့ဥစ္စာတွေကိုတန်တန်အဲစီးဝင်ပြီးတော့နော်တက်ဝင်ပြီးတော့ကိုယ်လည်းကောင်းတာတွေပြန်ပြီးတော့နော်ထုတ်လုပ်ဖြစ်တာပေါ့နော်ရောပြစ်ဆူပြစ်အကောင်းဆုံးအဲဒီကောင်းတာတွေကိုနာကြားပြီးတော့လည်းယောနိသောမနတိကာရဆိုတော့တင့်စွာနှလုံးမှန်ကန်စွာနှလုံးသွင်းတတ်ဖို့လည်းလိုတယ်ဟာမှန်ကန်စွာနှလုံးသွင်းတတ်ဖို့မရှိလို့ရှိရင်လည်းအကောင်းနေပြောမယ်လို့အကောင်းလို့မထင်တာလည်းရှိတယ်ဒါဘလောက်ပင်ကောင်းတာတွေပြောပြောအကောင်းလို့မထင်အဲ့ဒီလောကကြီးအမျိုးစုရှိကြတဲ့ခါကျယောနိသောမနတိကာရာလည်းလို့ပါဒါတင့်စွာနှလုံးမှန်ကန်စွာနှလုံးတင့်တော့ဓမ္မနုဓမ္မပฏิပတ္တိဆိုဓမ္မထုံးကြီးဓမ္မနဲ့အညီပဲကျင့်မယ်ဓမ္မနဲ့အညီပဲလုပ်မယ်ဓမ္မနဲ့အညီပဲပြောမယ်အဲ့ဒါကဘာလဲဆိုအရေးကြီးတာဓမ္မနဲ့မညီလို့ရှိရင်မလုပ်ဘူးမပြောဘူးတဲ့နော်ဒါအဲ့တော့ဦးဇင်းတို့ဘာလဲဆိုတော့ဒါအလေးနဲ့ပြောရင်တော့လေလောကမှာလေလောကမှာဟိုလောကကိစ္စလောကအလုပ်ဒီမှာလည်းပဲဓမ္မနဲ့ညီမပေါ့။နော်ဓမ္မထုံးတဲ့နဲ့ပေါ့နော်အဲ။အဲညီမလောကမှာလည်းမှန်မှလောကကိစ္စကြီးပြီးမြောက်တာပေါ့။တရားရကြီးကိစ္စတွေမှာလည်းပဲ
တရားနဲ့အညီကျင့်နိုင်ကြံနိုင်နော်ဒါပေါ်များနိုင်ပါတရားဓမ္မနော်ဒါမဲ့ဖို့ဆိုတဲ့အဲမိမိတို့လူချင်းတဲ့တရားဓမ္မတွေရမှာအမားတွေသွားကျင့်မိနေရင်လည်းပဲတရားဓမ္မမရတာကြီးရှိတာပေါ့မြတ်စွာဘုရားမောပွင့်ခင်ကဘုရားပွင့်တော့မယ်ဆိုတဲ့ကောလာဟလဖြစ်တဲ့ဆိုဘုရားအတုတရားအများကြီးပေါ်တာဘုရားအတုတရားအများကြီးပေါ်ပြီးတော့သူတို့တရားအေးမြို့မြို့ဟောကြသူတို့စိတ်ထင်တာကြီးပြောကြဟောကြနေเนาะမြတ်စွာဘုရားပွင့်လာတော့မှအဲမိစ္ဆာဒိဋ္ဌိမှားတာတွေကဒါလောက်62မျိုးထုတ်ဖို့ဟောကြပြတာတမ္မာဒိဋ္ဌိအယူကြီးကတော့ဒီလိုယူဒီလိုကျင့်မှဒီလိုပြောမှဒီလိုတွေးခေါ်မှဒီလိုပွားများမှမှန်တယ်ဆိုပြီးတော့မြတ်စွာဘုရားအဲဒီတရားနဲ့ညီတယ်တရားနဲ့မညီဘူးဆိုတာတွေအကုန်လုံးကိုနော်အဲ့ဒါအဲဟောပြရတာဖြစ်ပါအဲ့တော့တရားနဲ့ညီအောင်လည်းပဲကျင့်ကြံနိုင်မှာအကျိုးရမှာဖြစ်ပါတယ်။အဲဒါကြောင့်မလို့တရားအတိနာတာအတိအကျင့်မှန်မှအကျိုးတရားရမှာမညာပူညာရမှာ။အဲ့တော့မြတ်စွာဘုရားရှင်လက်ထက်ကလည်းတရားအမျိုးမျိုးတွေပေါ်ကြကျင့်ကြနာတာဝါများကြတာကြီးရှိပါတယ်။အခုခေတ်လည်းဗုဒ္ဓဘာသာဆိုပေမဲ့လို့ဗုဒ္ဓဘာသာထဲမှာလည်းပဲဘုရားဘာသာလမ်းကနေချော်ပြီးတော့ကျင့်နေကြံနေလုပ်နေရတဲ့လူတွေလည်းရှိတာပေါ့နော်ဟာဘုရားလက်ထက်ကတော့မှမိစ္ဆာဒိဋ္ဌိအမျိုးမျိုးတွေရှိရအဲမြတ်စွာဘုရားလက်ထက်ကလည်းပဲကိုယ်သာသနာတွေကကိုယ်ယဟန်တွေကိုပဲအတွေးခေါ်ချွတ်ယွင်းကြီးတော့မြတ်စွာဘုရားရဲ့တရားတော်တွေကိုတစ်မျိုးတစ်ပုံနော်ဟာအဲမမကဟောကြားတဲ့ပုဂ္ဂိုလ်တွေရှိတယ်လို့အခုလည်းရှိတာပေါ့လေအဲအဲ့လိုတရားမှမှန်တဲ့တရားတွေသွားကျင့်ပြီးကြံပြီးအဲတော့ဒါပွားများမိလို့ရှိရင်လည်းအကျိုးမရတတ်တာဖြစ်တဲ့အတွက်ဓမ္မထုံးနဲ့ညီဖို့နော်ဒါပိဋကတ်နဲ့ညွတ်ဖို့ပေါ့ဒါကြီးရေးကြည့်ပါနော်ဒါအဲတခါလေရတော့လေလူတွေကပါလဲဆိုတော့အဲဒီစာခန်းနေတယ်စာခန်းနေတယ်ဆိုပြီးစာတတ်တဲ့ပုဂ္ဂိုလ်တွေကိုတမျိုးဖြစ်နေကြတာလည်းရှိတယ်စာခန်းနေတဲ့အတွက်တရားမရဘူးစာပါလဲဆိုတော့ကျင့်ကြံဖို့အတွက်သူကပါလဲအဲတိုက်စာနာရာဒီနေ့ကအေးဘာလဲဆိုတော့တိုက်တူးတယ်ဆိုဥစ္စာဆောင်တွေတိုက်တူးတယ်ဆိုအဲတိုက်စာကရေးသားထားတာမှန်ကန်မှဘယ်နေရာမှာဘလို့တူးရမယ်ဘယ်လောက်ရှိပြီးတော့အဲဘလို့ယူရမယ်ဆိုတော့ဥစ္စာပစ္စည်းတွေမြုပ်နှံထားတဲ့ရှင်ငွေရတနာတွေမြုပ်နှံထားတဲ့နေရာကိုအဲ့ရှင်ငွေရတနာတွေကိုရှာဖွေဖို့အတွက်ရေးထားတဲ့တိုက်စာဆိုတော့ဒီလိုရှိတယ်အဲ့ဒီတိုက်စာမရှိဘဲနဲ့တူးလို့ပဲရပါမယ်။တိုက်စာအမှန်နဲ့ပဲ။အမှန်မှတိုက်စာအမှားကြီးရေးထားပြီးတော့ဒုက္ခရောက်အောင်လုပ်တာကြီးလည်းရှိသလိုပေါ့နော်။တိုက်စာမှန်မှသူ့အတိုင်းလမ်းညွှန်တဲ့အတိုင်းလိုက်တူးလိုက်ရင်ဘယ်နေရာမှာရွှေငွေဥစ္စာရတနာကြီးမြုပ်နှံထားတယ်ဆိုတာသိမှာပေါ့။ဒီပိဋကတ်သုံးပုံနိဂေ၅ရဓမ္မခန္ဓာတွေဆိုတာကမဘုနိဗ္ဗာန်ဆိုတဲ့ရတနာကြီးရဖို့ရတော့တိုက်စာနော်အမှန်ကန်တဲ့တိုက်စာအနေနဲ့ရှိနေတာလေ။အဲ့ဒီတိုက်စာမှာကောင်းမသိပဲနဲ့တူးရတယ်ဆိုရင်သူကအဲ့ဒါပိဋကတ်ကြီးအဲစာတတ်ဖို့မလိုပါဘူးစာခန်းနေတယ်ဆိုတဲ့စာမျိုးပြောတော့အဲဒါလည်းပဲနည်းနည်းတော့เนาะအဲ့ဒါအဲတမျိုးပေါ့အဲတချို့ကတော့ဆရာကောင်းတမားကောင်းကတကယ်ကိုမမှန်ကန်ကန်နီးခံပြသနီးနီးလန်းကိုညွှန်ပြပြီးကျင့်လိုက်တဲ့အတွက်အဲကိုကတော့စာတတ်စရာမလိုဘူးပြသတဲ့ပုဂ္ဂိုလ်ကတော့တတ်ပြသတဲ့ပုဂ္ဂိုလ်ကတော့စာမတတ်လို့မရှိဘူးကြတာတဲ့ပုဂ္ဂိုလ်ကဇာမတက်ပါဘူးကိုရိပါလို့ပြောရင်တော့အဲ့ဒါနည်းနည်းတော့လုံသွားခက်မယ်ဗျာနော်အဲအဲ့ဒါဒီခုခေတ်ရာဓမာကြီးကြည်ညာတဲ့ပုဂ္ဂိုလ်တွေအနေနဲ့လည်းပဲအဲသတိပြုစရာပေါ့နော်အဲ့ဒါအချို့ကလည်းမြန်မြန်ရခြင်းလို့လာတော့မရှိပါဘူးအဲသူတို့တရားပြတဲ့ဘုန်းကြီးကကိုရိကြင်ကြံပြီးတော့ပြတာအဲနော်အဲ့ဒါစာတက်တဲ့ဘုန်းကြီးကစာခန်းနေတော့အဲမြန်မြန်မရဘူးအဲမြန်မြန်မရနိုင်ဘူးဆိုတဲ့သဘောနဲ့အဲသူကစာမတက်ဘူးဒီကကျင့်ထားတာတကယ်ကျင့်ထားပြီးတော့ပြတာဆိုတော့စာမမတက်ရင်တော့တိုက်စာအဲတော့အဲ့ဒါဟိုရင်းကိုမဖတ်တတ်တဲ့အတွက်ကြောင့်မလို့ယန္တနာရှိတဲ့နေရာအသေးချာတော့ရဖို့ဟာနည်းနည်းခင်းရင်းမှာပေါ့နော်အဲ့ဒါလေးဖြစ်တော့အဲအဲ့ဒါကြောင့်မလို့ဓမ္မနုဓမ္မပฏิပတ်တိဆိုဓမ္မထုံးနဲ့ညီအောင်ကျင့်ကြံနိုင်တဲ့အကျင့်တော့ဒါဖြစ်မှသောတပတ္တိမဆိုတာရမှာအဲသောတပတ္တိရင်ကသောတပတ္တိယာမရဖို့အတွက်အင်္ဂါတရား၄ပါးဟာလည်းတတ္တာဖြစ်ရန်အကြောင်းရင်းတရားဖြစ်ပါတယ်တတ္တိယဝတ္ထုယုံကြည်စရာကောင်းတဲ့အရာဝတ္ထုတွေကလည်းတတ္တာဖြစ်ရန်အကြောင်းရင်းဖြစ်ပါတယ်အဲဒါကြောင့်မလို့အချင်းချုပ်လေးရေးထားတဲ့သူတော်ချင်းကမြတ်တရားနာ
တင့်စွာနှလုံးဓမ္မထုံကြီးမဲ့ရမြည်တယ်တဲ့နားထောင်ယူတော့ကဲဟုတ်ပါပြီဗျာအဲ့တော့တတ္တရနဲ့ပတ်သက်လို့ကတော့တော်တော်လေးတော့စုံသွားပါပြီနော်ဘုန်းကြီးကအဲ့ဒီတတ္တရလေးကိုလည်းဒီလောက်အဲကြကြဝန်းလီပြောခြင်းတယ်နော်ပြောခြင်းတယ်ဆိုတာဒီတလုံးလောက်ကောင်းကောင်းသိသွားရင်မိမိတို့ဘာလဲဆိုတော့စဉ်းစားစရာကြီးအများကြီးခါတယ်ကျေပြန့်သွားတာနော်ကျေပြန့်သွားပါတယ်စဉ်းလဲစဉ်းစားကြပါမယ်ဟုတ်ပြီဗျာဘုန်းကြီးအဲ့ဒါနည်းနည်းလေးတော့မေးခြင်းစရာလေးတွေတော့ရှိပါတယ်ဗျာကိုသိနေအောင်တယောက်တော့မေးဖို့နည်းနည်းခေါ်လိုက်ပါအောင်ဗျာဓမ္မဗျာဟုတ်ပြီဓမ္မမိတ်ဆွေများလည်းကမေးဖြေကဏ္ဍအတွက်အဖြေစုပေးတိုင်းမယ်ဓမ္မမိတ်ဆွေတို့များတင်းကလဝပုံလေးကိုနှိပ်ပေးထားကြပါခင်ဗျာโอเคธรรมเมษิอุสุมุนายเสียรพยาอาเมษิชอบทาพิสุไปနိုင်มาพี่ครับเนี่ยโอ๋พี่ดกาอุมุนายโอ๋พี่เปียบงยะดิมาตถัตปัตติญิงกะเตยา4บาสรอะไอ้ตถัตปัตติแม่ยะผู้ด้วยเองกะ4จิตหลูเด้ถ้าตถัตปิอาจารย์เตยาอนิกัตสงอาจารย์เตยาดิบ่อะไรนี้โหနနလီလင်္ကာလေးဖတ်ပြပါဗျာသူတော်ချင်းကမြတ်တရားနာသင့်စွာနှလုံးဓမ္မထုံညီမရမြည်တယ်တဲ့အဲ့ဒါလေးအရင်ဆုံးလင်္ကာလေးဖတ်ပြပါဗျာဥစုံမုန်းနိုင်မိုက်ခရိုဖုန်းမြူးဖြစ်နေပါတယ်ဟုတ်ကဲ့ဖုန်းဖို့တပည့်တော်ဘုန်းကြားပါလားခင်ဗျာအဲဘုန်းကြားပြီကြားပြီအဲ့ဒီလင်္ကာလေးဖတ်ပြပါဗျာအဲ့ဒီအဲအနီအောင်လေးနဲ့ရေးထားတယ်ဟုတ်ပြီရှင်းပါခင်ဗျာသူတို့ချင်းခံအမြတ်တရားနာတင့်သွားနှလုံးဓမ္မထုံးညီမရမြည်တယ်ခင်ဗျာသူတို့ချင်းခံကတင်္ကာတစ်ခုမြတ်တရားနာတာကဗာလေတစ်ခုပြန်ပါနှလုံးချင်းမှန်ကန်ဖို့ကတစ်ခုဓမ္မထုံးနဲ့ဖို့ကတစ်ခုနောက်နှစ်ခေါက်လောက်ဖတ်လိုက်ပါအောင်ဗျာသူတို့ချင်းခံပြန်ပါခင်ဗျာသူတော်ချင်းကမြတ်တရားနာတင့်သွားနှလုံးဓမ္မထုံးညီမရမြည်ပါဗျာမရမြည်တဲ့ဟုတ်ပြီမရမြည်တဲ့ပဲဟုတ်ပြီနောက်တစ်ခေါက်ပဲပါဦးအဲသူတော်ချင်းကမြတ်တရားနာတင့်သွားနှလုံးဓမ္မထုံးညီမရမြည်တဲ့ဟုတ်ပြီအဲ့တော့ဟိုတည်းမှာတတ္တရဲ့ဥပမာလေးတွေရှိပါတယ်ဗျာတတ္တကိုဘာနဲ့နိုင်တယ်လဲဆိုတော့လက်နဲ့နိုင်တယ်ရွှေငွေဥစ္စာနဲ့နိုင်တယ်ယူစီနဲ့နိုင်ကျမပါဗျာနောက်တစ်ခုနိုင်ခဲ့ပါသေးတယ်ဗျာဗာတယ်ဆိုတော့စัจ जा မင်းတို့ရဲ့ဗရမ ्या ယရဏလည်းနိုင်ခဲ့ပါတယ်မှန်ပါဗျာဟုတ်တယ်နော်အဲ့ဒါဆိုတော့ဦးဇင်းတို့တတ္တရဲ့ဥပမာ၄မျိုးရှိမယ်ဗျာ၄မျိုးပြန်ပြောပါဦး၄မျိုးတဲ့ကျမဗျာအော်ဒီမဲ့စာပဲကြည့်ပြောပါလက်နဲ့လည်းတူတယ်ကျမဗျာလက်နဲ့လည်းတူတယ်နောက်တစ်ခါရှင်ွေဥဒ္ဒနဲ့လည်းတူတယ်အဲမျိုးသေးနဲ့လည်းတူပါတယ်ဗျာနောက်တစ်ခုကစัจ जा မင်းတို့ရဲ့ဗရမ ्या ယရဏနဲ့လည်းတူပါတယ်အဲတင်ပါအာတတရဲ့ဥပမာဗနမျိုးထုတ်ပြထားလဲဗျာအာ၄မျိုးပါဗျာဘာတွေပါလဲလက်နဲ့လည်းတူပါတယ်ရှင်ွေဥဒ္ဒနဲ့လည်းတူပါတယ်အဲမျိုးသေးနဲ့လည်းတူပါတယ်ဗျာမြမမီးတော့တော့စัจ जा မင်းတို့ရဲ့ဗရမ ्या ယရဏနဲ့လည်းတူပါတယ်ဗျာဟုတ်ပါပြီဗျာဒီမင်းစัจ जा မင်းတို့ရဲ့ဗရမ ्या ယရဏမရှိအောင်ထားအောင်တော့ကိုကိုကိုလက်မရှိဘူးဆိုကောင်းပါမလားကြီးမကောင်းပါဘူးဗျာဘဝမှာရှင်ငွေဥဇာယရဏမရှိရင်ဟောကောင်းပါမလားမကောင်းပါဘူးဗျာစိုက်ပျိုးရေးလုပ်တဲ့လူတွေမျိုးစေ့မှမရှိရင်တော့ငုတ်တုတ်ထိုင်နေရတော့မှာပေါ့မှန်ပါဗျာမှန်ပါဗျာအေးဟုတ်ပြီဒါတတ္တာဘာလဲဆိုတော့ဘဝမှာလက်ချီပြည့်စုံတဲ့လူနဲ့လည်းတူမယ်ရှင်ငွေဥဇာယရဏကြီးပေါ့ကျော်ွားတဲ့ချမ်းသာတဲ့လူနဲ့လည်းတူမယ်မျိုးစည်းဒီပါဒီပါလေအပြည့်အစုံရှိတဲ့ပါလေဆိုတော့စိုက်ပျိုးရေးသမားနဲ့လက်တူမယ်ပေါ့နော်အဲအဲ့ဒါကတတ္တရဲ့ဥပမာတွေပါဗျာနော်အဲ့ဒါတတ္တရဲ့ပါလေဥပမာတွေပါအဲတတ္တနှစ်မျိုးဆိုတာဘာဒီပါလိဗျအဲဧကန္တတတ္တနဲ့ပရိရူပကတတ္တနဲ့ပရိရူပကတတ္တပါဗျာတတ္တအစင်းနဲ့တတ္တအတုလို့ခေါ်ပါတယ်ဗျာနော်အဲ့ဒါအမှန်ပါဗျာအမှန်ပါတတ္တအစိနဲ့တတ္တအတုလို့ခေါ်ပါတယ်တတ္တအစိကဧကန္တတတ္တသမ္မာဓိမောက္ခသမ္မာဆိုတာကောင်းစွာဓိမောက္ခပါလေဆုံးဖြတ်ခြင်းပဲဟုတ်ကဲ့အမှန်ပါဗျာပฏิရူပကတတ္တဆိုတာပฏิရူပကကအတုတတ္တအတုမိစ္ဆာဓိမောက္ခမှားသောအဖြစ်ဆုံးဖြတ်ခြင်းပဲနားလားဒါလောကကြီးကိုကြည့်လိုက်လို့ရှိရင်ဒါမြင်ရပါတယ်ဗျာနားလားအမှန်ပါဗျာအမှန်ပါဘယ်လို
tada atu ri shi ni ja de le belo tada sit di shi ni ja de le lo no da da ri ya ho chi mien nai da law ho ti lo ya ba de no da na de ga tada 3 myo lo shi ba de ba ri ba le so ro okappana tada taman yong ji ga mya ye takkhandana tada tawin yong ji hu ye ဒီမောက်ခတ္တတာတပါးသူတို့မဖြစ်နိုင်ပဲဆွေးမြဲခိုင်နေပါလေယုံကြည်မှုဆိုပြီးတော့အဲဒီတတ္တာ၃မျိုးပြောပါလေဗျာနောက်ဒါကနောက်တတ္တာ၄မျိုးဆိုတာဘာတွေပါလိမ့်ဗျာအာဂမအာဂမတတ္တာရဲ့နောက်တကအဓိကမတတ္တာရဲ့နောက်အောက်ကပနာတတ္တာရဲ့နောက်တပတာရတတ္တနာတတ္တာတတ္တာရဲ့ဟုတ်ပါပြီဗျာအာဂမတတ္တာဆိုတာဘယ်လိုတရာမျိုးပါလိမ့်ဗျာမြတ်စွာဘုရားရေဘုရားတရားတော်ရပြီးတဲ့မြတ်စွာဘုရားလောင်းနေတရားတော်ရပြီးတော့ဟိုမှာခိုင်ခိုင်မာမာဖြစ်လာတဲ့ဒီဒီခိုင်မာတဲ့ဒါမျိုးပါဗျာအဲဟုတ်ပြီနော်အဲဒီအာဆရာတော်ဤပါလဲဆိုတော့တောင်မျိုးမာကန်တောင်ဆရာတော်ဘုရားဤမိတ်ပါတယ်ဗျာသူကဘုရားကြည်ညိုတာဘုရားဖြစ်မှကြည်ညိုတာမဟုတ်ဘူးတဲ့ဘုရားလောင်းဘဝတွေတည်းကကြည်ညိုတာပါတဲ့မှန်ပါဗျာဟုတ်လားဘုရားလောင်းဘဝတွေတည်းကကြည်ညိုရတာပါတဲ့ဖျားလောင်းပါလေဗျာရိတ်ရပြီးတဲ့ဖျားဗျာရိတ်မရခင်ကဖျားဖျားလောင်းပေါ့နော်ဖျားလောင်းဗျာရိတ်မရခင်ကဖျားလောင်းလဲပါရမီတွေဖြည့်တာပဲဗျာရိတ်ရပြီးတော့ပို့ပြီးတော့ဖြည့်တာပေါ့နော်အဲဒါကြောင့်မလို့ဘုန်းကြီးတို့ကဗာလဲဆိုတော့ဖျားလောင်းဘဝတွေကိုဖတ်ကြည့်လို့ရှိရင်အာဘုန်းကြီးတို့ဗာလဲဆိုတော့အဲဟိုရင်ပေါ့ကျက်တီးမွေးညင်းထလောက်အောင်ပဲကိုကျွတ်စွန့်ပြီးတော့အနစ်နာခံပြီးတော့ဗာလဲဆိုတော့နော်အဲအများကျူးတွေကိုဆောင်ရွက်ခဲ့တယ်ဆိုတာ၄ဟိုဒါတွေကအဲထင်းထင်းရှားရှားတွေးရတာပေါ့နော်အဲတွေးရတဲ့အတွက်လည်းပဲဒါလူတွေကဘာလဲဆိုတော့အဲကိုကျူးထက်အများကျူးပူပြီးတော့တန်ဖိုးထားမယ်ဆိုတော့ရင်ကျေးမှုအလေးအထဟာဘာပဲဖြစ်ပေါ့ဘုန်းကြီးတို့ရဲ့ဘုရားဘာသာမှာပေါ့နော်ဒါဘုရားလောင်းရဲ့ဘဝတွေကိုကြည်ပြီးတော့မိမိအကျိုးထက်အများကျူးပူပြီးတော့တန်ဖိုးထားတယ်ဆိုတာ၄လုံးလုံးရမယ်ဆိုတာအရာပါလဲဆိုတော့အထင်ရှားဘုရားရဲ့ယဉ်ကျေးမှုတွေအနေနဲ့ဖြစ်ပေါ်လာတာပေါ့နော်အဲနောက်တစ်ခါအဓိကမတ္တတာဆိုတာကတော့မက်ဖို့ရပြီးတဲ့အရိယာတို့ရဲ့သရာဆိုတော့တေတာမြဲဝယူပေါ့နော်အဲဒါလေးပဲမှန်ပါဗျာမှန်ပါဗျာဩကပ္ပနာတ္တာကြတော့ဘာကိုပြောပါလိမ့်ယတနာ၃ပါးပုံကိုအမှန်ယုံကြည်ပြီးတော့ဉာဏ်နဲ့ရှင်တဲ့တ္တာတဘောကဒါခိုင်မြဲနေတာသူကဘုဘုကနာရှင်းပြသွားတာဆိုရင်ဒီဘာသာမပြောင်းတော့ဘူးဆိုတဲ့ခိုင်မာတဲ့တ္တာမျိုးတစ်မျိုးပါပဲဗျာအသေးလေးမမြဲဘူးဒီတဘောကပဲခိုင်နေနော်မှန်ပါဗျာမှန်ပါဗျာဒီမှာပါတယ်နော်သေးလေးရင်တော့မမြဲဘူးနော်မှန်ပါဗျာဒီတော့ကျွန်တော်လည်းဒီမြင့်ဟိုကရောက်နိုင်သေးတယ်ကြီးကနော်ဟိုကရောက်သွားရင်တော့မှန်ပါဗျာအဲ့ဒါဘုရားကတော့ဗာလဲဆိုတော့မြမာကြီးကဖျားရကာကြီးဖျားရကာတော့မှတမ်းမမဟုတ်ဘူးဗျာရွှေရကုံဘောကတစောင်းကြီးတစ်ခုလှူထားတဲ့ဗာလဲဆိုတော့နော်ဖျားရကာမှန်ပါဗျာမှန်ပါဗျာအဲ့ဒီဖျားရကာကဗာလဲဆိုတော့ဟုတ်ကဲ့ကသူကအင်္ဂလိပ်မင်းလက်ထက်မှာအဲလူဖြစ်တော့အင်္ဂလိပ်ဆိုရရဲ့ဘူဆန်နဲ့အင်္ဂလိပ်ဆိုရရဲ့အဲဘာလဲဆိုတော့အင်္ဂလိပ်ဒီအထင်ကြီးတဲ့အနေထားပေါ့ဗျာအခေအဲ့ဒီအခါကဘာလဲဆိုတော့နော်ဟာအဲအဲ့ဒီအထင်ကြီးကြတာပေါ့ဘုန်းကြီးတို့ကဘာလဲဆိုတော့ပညာသင်တာတော်မှအဲ့ဒီသွားသင်ပြီးအဲ့ဒီကဝတ်လုံးပွဲရမှာအကြီးပါအရာရောက်တယ်ဆိုတဲ့အနေထားနော်ဟာမှန်ပါဗျာအဲ့လိုထင်ကြီးတဲ့ဆိုတော့အဲ့ဒီဘုရားတကာကြီးကိုယ်လုံးတော့ဘယ်ရောက်သွားလဲဆိုတော့အဲ့ဒီအင်္ဂလန်ရောက်သွားပြီမှန်ပါဗျာအင်္ဂလန်ရောက်ပြီးမှနောက်ဒီမြန်မာပြည်ဘက်လာလေရင်းနဲ့သူ့ရဲ့တစောင်းထဲမှာအဲ့ဒါဘုရားဖူးရင်းထဲမှာသူကပြန်တရိယာသွားတယ်လို့ဆိုတယ်မှန်ပါဗျာပြန်တရိယာသွားတယ်လို့ဆိုတယ်အဲ့ဒီမှာနောက်အဲ့ဒါသူ့ရဲ့ဟိုနောက်ဘဝပြန်တရိယာပြီးတော့အဲ့ဒါဆိုတော့သူဘုရားတကာကြီးလှုပ်ပြီးမယ်လို့သူကဘာလဲဆိုတော့သေတော့ဒီမြင့်ဘာသာဝင်ဖြစ်သွားတယ်ဗျာနော်ဒါတွေလည်းပဲရှိမှာပေါ့ဗျာတော့အဲ့ဒါအဲ့ဒါဒီနာပတာရတ္တရာကတော့ယုံကြည်လောက်တော့ကိုယ်မြင်ရရင်ယုံကြည်တတ်တဲ့ဘောဟာဒါရပတာရတ္တရာလို့เนาะခေါ်ပါတယ်เนาะနောက်ပြီးတော့ဘုန်းကြီးတို့ဒီအတ္တရာရဲ့အကြောင်းလေးတွေခိုင်ဒီကနေ့ကတော့ဘုန်းကြီးတို့အတ္တရာအကြောင်းလေးတွေထပ်ဖြည့်ပြီးတော့ပြည့်စုံအောင်เนาะပြောပြတာနဲ့ပဲဒီပရင်ဖြစ်ပါတယ်အဲ့ဒါဒီတ္တရာအကြောင်းလေးထိုက်တဲ့တလောက်အခုလို့သိရရင်ကိုယ့်အကူချက်ထွင်ပြီးတော့စဉ်းစားနိုင်ဖို့ပေါ့เนาะအဲအများကြီးပါလဲဆိုတော့အတွေးခေါ်ဒီเนาะဒါချက်ထွင်စဉ်းစားစရာတွေအများကြီးရှိသွားမယ်နောက်သိစရာတွေလည်းပဲအများကြီးရှိလာမယ်ပေါ့เนาะအာပူပြီးပူပြီးတော့ပါလဲဆိုတော့ချက်ထွင်ပြီးတော့သိရမယ့်အရာတွေလည်းအများကြီး
ပေါ်လာစရာရှိပါတယ်နော်အဲ့တော့တဒ္ဒါလီရဲ့အကြောင်းတော့ဘုံကြီးပြည့်စုံနိုင်စရာပြည့်စုံပြောလိုက်ပါတယ်အဲဒီသင်္นานတွေကိုတက်တယ်ဆိုတာလည်းပဲအဲဘာလဲဆိုတော့ရထဲရွာတဲ့လောကထဲမှာပဲသုံးနှုံးနေကြတဲ့တဒ္ဒါနဲ့အဲနောက်ပြီးတော့နာရာတို့တကယ်တမ်းတဒ္ဒါရဲ့လေးနက်တဲ့အဓိပ္ပာယ်တွေကိုပို့ပြီးတော့တီးခွင့်ရတယ်ဆိုတဲ့နေပေါ့နော်အဲဒီလူအနေနဲ့ဒီစာရီကိုသင်ကြားရတာဖြစ်ပါတယ်အဲ့တော့ခေါင်းကြီးတို့ဒီနေ့တော့တဒ္ဒါအကြောင်းနဲ့ပဲဒီမှာဗာလဲဆိုတော့နော်ဟိုသင်္นานသင်ကြားမှုကိုရပ်ပါမယ်အဲမိကွန်လေးတွေမေးစရာရှိတာဒီခေါင်းကြီးအချိန်ပေးပါမယ်နော်ကဲကိုသိန်းနိုင်ဝီမိကွန်မေးဖို့အဲစတင်လိုက်ပါဦးဗျာပြန်ပါဗျာအခုကျွန်တော်မေးကိုမေးလို့ရအောင်လားဗျာဟာရပါတယ်ခင်ဗျာရပါတယ်ခင်ဗျာမေးပါခင်ဗျာအခုတမေးရမှာလို့အမေးပါခင်ဗျာဟုတ်ကဲ့မေးပါအဖုံးဖုံးပြဥတင်ပါတယ်ခင်ဗျာဟုတ်ပြီအဲ့ဒါကျေးဇူးတင်ပါတယ်ဖုံးဖုံးဒီနေ့တွင်တတတာနဲ့ပတ်သက်တာတော်တော်ကြေကြေပြန့်ပြန့်ပြီးသွားပါတယ်ဗျာဒါပေမဲ့သိကျင်တာလေးတစ်ခုကဖုံးဖုံးကပြောထားတဲ့ theme မှာဖုံးဖုံးရဲ့ဒီဖုံးဖုံးပြောတဲ့အာကိုလည်းတပြော့လက်ခံပါတယ်ဒီဟိုတရားပြတဲ့လူပေါ့နော်ဒီအဲတပုရိတတန်တေဝါလို့ပါလို့ဒါမျိုးတွေမှာဆိုရင်ပညာတက်ရမယ်ဆိုတော့လေလက်ခံပါတယ်ဗျာဒါပေမဲ့အဲဖုံးဖုံးရဲ့ချင်းမြင့်ချက်လေးဟိုတော့မေကွန်လေးနှစ်ခုလောက်ပြီးကျင်လို့ဗျာအဲ့ဒါလေးကိုဟုတ်ပြီမေကွန်ကဖုံးဖုံးရဲ့ဒီတိန်ကူကြတော့ဘုရားဆိုရင်သူကပတိဒီတော့ပရိယတိတို့ကတော့မတက်ဖဲနဲ့ဒီလိုမျိုးသူကျင့်တင်နေပါရင်လည်းဝါပြောတော့နော်သူကဖြစ်သွားတယ်အဲ့တော့အဲ့ဒီတိန်ကူကြတော့ဘုရားကိုဆိုရင်တော့ဘုံဘုံဘလို့ထင်မြင်တယ်လဲအားလုံးသိအောင်တပြော့လေးတပြော့ကိုယ်တိုင်ပြီးကျင်လို့ပါအဲ့ဒါလေးချက်ကဲနောက်တစ်ခုတည်းကအပြီးကဟာတက်တော့မှပဲပူပြီးတော့မန်တက်သွားတာကြီးတွေ့တယ်တချို့တော့လေဒီ breed တမာတင်တန်းတက်တက်ပြောမှတချို့အပြင်ဒီတပြော့ဒီတင်တန်းကိုရည်ညွှန်းချင်းမဟုတ်ပါဘူးအပြင်တန်းနဲ့တမာတချို့သူအပြိုင်ဆိုင်ကိုတွေ့တယ်လေအဲ့လိုမျိုးတွေတွေ့ရတယ်အဲ့ဒီတွေဘောကအဲ့ဒါလေးကိုလေဟုတ်တက်ခါမှာခုနဘိုးဘိုးပြောသူသာခံသူဟိုဟိုပါကြတော့သာခံတယ်ဆိုတာဒါတမျိုးပေါ့နော်ဒီဘက်မှာလည်းအဲ့လိုသာခံသွားတဲ့သဘောမျိုးကြောင့်တွေ့မန်နေတက်သွားတာလေတွေ့ရတယ်ဗျာပြိုင်နေရလေအဲ့တော့အဲ့ဒီဟာဒီနှစ်ခုကိုသုံးတက်ပေးပါဟိုကျေဘူးတော့နားလေအောင်ဟုတ်ပြီဟိုတင်းပေါ့ဗျာမြတ်စွာဘုရားကတော့အမျိုးစုံဟောထားပါတယ်ဗျာအမျိုးစုံဟောထားတယ်ဆိုတာကစာသင်တဲ့နေရာမှာလဲစာသင်ပြီးတော့ပုံမှန်တက်သွားတယ်ဆိုတာကစာသင်နီးမှားတာပေါ့ဗျာမှားတယ်ဆိုတော့ဒါလေးလည်းပဲဘုန်းကြီးဟိုတင်းပေါ့အဲ့ဒါလေးကိုအရင်ပြောချင်ပါတယ်နော်အဲ့ဒါအရင်ပြောပါမယ်ဟိုစာသင်နီး၃မျိုးရှိတယ်လို့မြတ်စွာဘုရားဟောပါတယ်ဗျာနားလားအလကတုပမစာသင်နီးအလကတုပမစာသင်နီးလို့ခေါ်ပါတယ်မွေကိုအမိကနေသွားဆွဲတဲ့နီးနဲ့စာသင်တာပေါ့နော်အဲအဲ့ဒီဆိုတာမွေကပြန်ကြိုက်လို့ရှိရင်ကိုယ်ဘာလဲဆိုတော့အပေါက်ခံရပြီးတော့အကျိုးနေတယ်ပေါ့နော်အဲဒုက္ခများအခုလို့စာသင်တဲ့အခါမှာလည်းပဲငါသူများနဲ့ပိုတည်တယ်ပိုတက်တယ်သူတို့ဘာမှမသိဘူးသူတို့ကဘာမှမအောင်ဘူးဟဲ့လားဘယ်ဘာမှနားမလဲဘူးဆိုတော့မန်တက်သွားရင်အဲ့ဒါအလကတုပမစာသင်နီးလို့ခေါ်ပါတယ်ဗျာမှန်ပါဗျာဒါဟိုမွေပြန်ကြိုက်လို့သိရတယ်ဗျာနော်ဟာမွေအမိကနေသွားဆွဲတဲ့ပုံနဲ့မြတ်စွာဘုရားကမှန်ပါဒါယဟန်ဒီမှာလည်းပဲရှိကြပါ तू ကပိဋကတ်2ပုံဆောင်နဲ့ तू က2ပုံဆောင်နဲ့အာငါ2ပုံဆောင် तू တို့က2ပုံဆောင်နဲ့ဆောင်ငါတို့က2ပုံဆောင်ဆိုတော့ကို तू ကနည်းနည်းတော့ကိုရင်ပေါ့ဂုံရှိသွားတယ်ပေါ့ဗျာပိုးရှိပြီးကိုမန်ဝင်သွားတာမျိုးရှိပညာမန်ပေါ့ဒါပညာမန်ကဒီပိဋကတ်ဒီစာရီသင်မှမဟုတ်အခြားစာရီမှာလည်းဒီတိုင်းရှိတာပဲ။နော်အခြားပညာရဲ့ဒီမှာလည်းပညာမန်ဆိုတာရှိလားလေ။အဲ့လိုရှိရင်ဒီကယောနိသောမနတိကာရမရှိရရောက်တာပေါ့ဗျာ။မှန်ပါဗျာ။နော်ဟိုမရှိရရောက်တယ်။နောက်တစ်ခုကဘာလဲဆိုတော့မိမိရဲ့ဘာလဲဆိုတော့ဘဝရောအများအတွက်ရောဒီစာပေနဲ့ဘာလဲဆိုတော့ဘဝလူမြောက်ကြီးဘဝချမ်းသာကြီးစိတ်အေးချမ်းမှုရကြီးနော်ဟာကောင်းကျိုးမျိုးမျိုးရကြီးကိုသင်တာကနော်ဟာအဲဒါကဘာလဲဆိုတော့အဲဒီစာသင်နည်းကတမျိုးပေါ့ဗျာနော်ဟာဒါနိဒရဏထစာသင်လို့ခေါ်တာနိဒရဏထစာသင်လို့ခေါ်တာဗျာဘဝဒုက္ခမျိုးမျိုးမှလွတ်မြောက်အောင်ခြားသူတွေရဲ့ဒုက္ခမျိုးမျိုးလည်းလွတ်မြောက်အောင်ဆိုတဲ့အနေနဲ့သင်ပြီးတော့အာကိုတက်တဲ့ပညာနဲ့အများကိုကယ်တင်ပေးတယ်ပေါ့နော်အဲဒါကဣတရဏထသတိနီလို့ခေါ်တယ်လွတ်မြောက်အောင်ပေါ့နောက်တစ်ခုကတော့သူတို့ပြောရင်တော့နောက်တစ်ခုကတော့ဗန္ဒာဂာရိကသတိနီလို့ခေါ်တယ်ဗန္ဒာဂာရိကသတိနီဆိုတာကအရှင်အနန္ဒာတို့ဟာသူတို့အတွက်တော့ကြင်ကြံစရာလည်းရပြီတရားတွေလည်းရပြီဒါပေမဲ့ဒီစာရီမပြောက်ပြောက်အောင်ဆိုပြီးတော့အဲ့ဒါသင်ပေးတယ်ပြန်ပို့ချတယ်နော်ဟာအသင်ပေးတယ်ဆိုတာဒီကတော့ဗန္ဒာဂာရိကဆိုတာဒီစာရီကိုထိမ့်သိမ့်ထားတာပေါ့ဗန္ဒာတိုက်မှာပါလေထိမ့်သိမ့်ထားတဲ့အနေနဲ့သတိနီမြတ်စွာဘုရားကကနအလကတုပမစာသင်နည်းမျိုးမဖြစ်ကြစေနဲ့ဟေးလို့သတိပေးပါတယ်ဗျ
အဲ့ဒါတွေအဲ့ဒီဒီဖြစ်သွားရင်ခုနမန်ဝင်တာပေါ့ဗျမှန်ပါဗျာမှန်ပါဗျာဟုတ်တယ်နော်မှန်ပါအဲ့ဒီအတိမိမပိုးတော်မှာမန်နေတက်လာတဲ့ဆိုတာကအဲ့ဒီသဘောရောက်သွားတာပေါ့ခုနရောနေ့တော်မနာတိကာရမရှိရရောက်တာပေါ့နော်အဲ့တော့ပြန်ဆိုပြရတော့အကုန်ဟောတာပါတယ်ဗျဒါအကတိဥစ္စာလုတ်ပြီးမဲ့လို့အဲ့ဒီချိုးလည်းပဲအများချိုးဆောင်ရွက်မယ်ဆိုပြီးတော့ပညာတွေတည်မိမဲ့လို့ပညာတက်လာတဲ့
အဲ့ဒီအလက်ကတူပမာတဲ့ပါသွားတာပေါ့ဗျာမှန်ပါဗျာဟုတ်ပြီနော်ဒါတင်းတင်းတင်းမှလူတိုင်းမဟုတ်ဘူးပေါ့နော်မှန်ပါဗျာဟုတ်ဘူးတချို့မှဖြစ်တာပေါ့နော်မှန်ပါဗျာတိုင်းဟုတ်ဘူးတချို့မှဖြစ်တာပေါ့နော်မှန်ပါဗျာနောက်တစ်ခုကတကားကနာမည်တက်ပြီးတော့မေးတယ်ဘုန်းကြီးကတော့နာမည်တက်ပြီးတော့မပြောလို့ပါဘူးဟုတ်တော့တရားစာပေနဲ့မညီညွတ်ရင်တော့ဘုန်းကြီးတို့ကဘာလဲဆိုတော့ ဒီတရားအပြတ်မှုကမှန်ကန်မှုမဟုတ်ဘူးကိုဆရာလို့တောင်မှန်ပါဆရာလို့တဲ့အခါကျတော့တရားလမ်းကြောင်းနဲ့တော့လွဲလို့မရဘူးဟောတာပြောတာပြတာလीမှန်ပါဗျာမှန်ပါအဲ့ဒါလွဲလို့တော့မရဘူးအဲ့ဒါလွဲလို့ရှိရင်တော့ကိုတယောက်မှားတာနဲ့အများကြီးမှားပါမလीမှန်ပါမှန်ပါဆက်စွာဘုရားကဘယ်ထိအောင်ဟောလဲဆိုလို့ရှိရင်ဒီကိုကအတ္တမပေါ့နော်မမှန်နဲ့ဓမ္မဆိုတဲ့လမ်းကြောင်းမဟုတ်ပဲအတ္တမမြန် ပြောမိဟောမိသူများတွေကိုသင်ကြားမိရင်အဲ့ဒီအပြည့်ကရမ်းကြည့်တယ်ဗျမှန်ပါကိုတရားတင်လမ်းလွှဲတာမဟုတ်ဘဲနဲ့အများလမ်းလွှဲအောင်လုပ်တဲ့ဆိုလို့ရှိရင်အဲ့ဒါကတော့တော်တော်လေးကိုဟိုဒီပေါ့နော်အကျိုးရှိစရာပေါ့အဲ့တော့ဘုန်းကြီးတို့ကတော့ဟိုစာပေအစည်းနဲ့လည်းပြည့်စုံမယ်အကျင့်နဲ့လည်းပြည့်စုံမယ်ဆိုတာကိုပုံရွေးချယ်စီခြင်းတယ်ပေါ့နော်မှန်ပါဗျာအဲ့ရွေးချယ်စီခြင်းပါပြင်ဗျာအ
မယ်အခုနောက်ပိုင်းမှာဆိုရင်တပည့်တော်တို့ဝိနည်းကျသိနေတဲ့ဝိနည်းကျဟိုဆိုတာဖြစ်သွားတဲ့ကျတော်လေးမှာသူနောက်ဆုံးအနည်းသက်ဆုံးဆိုရင်နောက်ဆုံးဆုံးထဲမှာဆိုရင်ဟိုတန်ကြီးကျတော်တို့ပါတော့ဒီလိုပါတယ်လေဗျာအဲ့တော့အဲ့ဒီမျိုးတွေကြရင်တော့တပည့်တော်တို့ဘယ်လိုများဟိုယူဆမလဲဗျာအဲ့တော့အရှိမာဟိုသူ့လေဦးမြတ်သိန်းထွန်းဟိုဆိုသူ့လေဦးသိန်းဦးမြတ်သိန်းတို့ကျတော်ဦးမြတ်သိန်းထွန်းတို့ဘာလို့ညာသာသတိဒါမျိုးကြီးရှိခဲ့တယ်ဦးမြတ်သိန်းတို့ပါအဲ့တော့ဒီနောက်ဆုံးနီးနီးသက်သက်မှာခုနတန်လေးကြတော့အဲ့တော့ဒါမျိုးတွေကြာရင်တော့ဟိုတပည့်တော်တို့ကဘယ်လိုများဟိုပြောင်းလဲပြအဲ့ဒါတွေကလူတွေမှာသုံးဖြတ်နိုင်ခဲ့တဲ့အတွက်ကြောင့်မလို့နိုင်ငံတော်ဟိုဗာလဲဆိုတော့ဟိုနိုင်ငံတော်နေပြီးတော့ကိုဒီသာသနာရေးနတာအဲလူ့အဖွဲ့အစည်းတန်ခါအဖွဲ့အစည်းအကုန်လုံးကနေပြီးတော့အဲစဉ်းစားဟိုတင်းဖြစ်ပြီးတော့ဒီလိုကြက်လက်ပေးတဲ့ဆရာတော်ဘုရားကြီးတွေနဲ့ဒီဥဇေနနိုင်ငံမှာဓမ္မရဲ့အတ္တမရဲ့ဆိုပြီးတော့ခွဲပြီးတော့ဟောတဲ့ဘောပညာပေးနေရတယ်နော်ဥဇေနစီမှာဒီသာသနာတော်တန့်ရှင်းတည်တဲ့ပြန်ပွားရေးဆိုတာကအဲ့ဒီဥစ္စာတစ်ခုလုပ်ငန်းစဉ်မှာပါတယ်ပေါ့နော်အဲဗုဒ္ဓဘာသာတရားတော်မကြီးတော့အပြောမှုဟောမှုနော်အဲ့ဒါပြသမှုမျိုးမျိုးတွေကိုအဲဘာလဲဆိုတိုက်သူပြည်သားတွေသိအောင်ဆိုပြီးတော့ဟောဖော်ထုတ်ပေးနေတာနော်အာဒီနိုင်ငံမှာပဲဘုန်းကြီးတို့နိုင်ငံမှာပဲရှိတယ်ဗျဘုန်းကြီးကဘုန်းတော်ကဘာလဲဆိုတော့အဲဒီဂျပန်ကိုသွားတဲ့ခါကျတော့ဂျပန်မှာဗုဒ္ဓဘာသာကတော့ဇင်ဗုဒ္ဓဘာသာပေါ့ဗျာအမှန်ပါဗျာအဲဒီမဟာယာနဗုဒ္ဓဘာသာသူတို့ဇင်မာမဇင်နဲ့မဟာယာနမာမတကအမည်မသိဂိုင်းဘွဲတွေအများကြီးရှိတယ်ဗျာအမှန်ပါဗျာအမည်မသိဂိုင်းဘွဲတွေအများကြီးရှိပါတယ်ဂျပန်မှာပါဆိုတော့ထားပါတော့ဇင်နဲ့ဟိုကြီးတဲ့နေတဲ့ဘုန်းကြီးကောင်းရိပ်ထားတဲ့ဘုန်းကြီးအိမ်တော်နဲ့နေတဲ့ဘုန်းကြီးအိမ်တော်မရှိတဲ့ဘုန်းကြီးအနောက်ပြီးတော့အမြဲတမ်းဒီဘာလဲဆိုတော့အဲသူတို့ရဲ့ဘာလဲဆိုတော့ဘုန်းကြီးဝိဇ္ဇာအမြဲဝိနေတဲ့ဘုန်းကြီးဘုန်းကြီးဝိဇ္ဇာမွေးဖက်နဲ့လူဝိဇ္ဇာပဲဝိပြီးတော့အခန္ဓာရှိမှအဲသင်္ကန်းလူဟာလီကောက်တင်ပြီးတော့အခန္ဓာလုတဲ့ဘုန်းကြီးအာဘုန်းကြီးတို့တော့အကုန်မသိဘူးတဲ့သူတို့ဂျပန်နေတောင်လေအဲသူတို့ဘုန်းကြီးပြောဆုံးနေအနာတော့ဘုန်းကြီးတို့ဘာလဲဆိုတော့ဘာသာရေးနဲ့ပတ်သက်လို့သူတို့ကတော့ဒါလွတ်လပ်ခွင့်ဆိုတဲ့သဘောပြောမလားဗာပြောမလားပေါ့နော်အဲ human right ပဲပြောမလားဘာသာရေးအဲဓမ္မ right ပဲပြောမလားကိုယုံကြည်တယ်လို့ကိုနှစ်သက်တယ်လို့ကိုကိုယ်ရဲ့ခွင့်ရှိတယ်ဆိုတဲ့အနေပြောမလားအဲဒါမဲ့တော့ဟိုတည်းပေါ့ဘုန်းကြီးတို့ရဲ့ဒီစံပေဒံနေနဲ့တိုင်းလို့ရှိရင်တော့ဟောလွဲနေတာတွေကလည်းအများကြီးပေါ့နော်လွဲနေတာတွေကအများကြီးဒီလိုတော့ဒီမယ်တော်မှဒီမြန်မာနိုင်ငံမှာဗုဒ္ဓဘာသာဆိုတဲ့ထေရဝါဒဗုဒ္ဓဘာသာမှာ
ီလိုအဖွဲ့အစည်းတွေနိုင်ငံတော်ရောဒီတန်ခါအဖွဲ့အစည်းတွေရောအကုန်လုံးကနေပြီးတော့ဒီဓမ္မအာဓမ္မဝါဒတွေထုတ်ဖော်ပြီးတော့ဖော်ထုတ်ဖော်ထုတ်ပေးနေတာတော့မှဒီလိုဝါဒတွေကပေါ်လာတဲ့အခါကျတော့အဲဒါမနေဘူးဆိုတော့အဲဆောင်ရွက်နေရတဲ့သဘောရှိပါတယ်အဲ့ဒါဘာလဲဆိုတော့အိုဆာကာတက္ကသိုလ်ကဒီဘာသာရေးလိလာတဲ့တကာလေးတယောက်နဲ့အဲ့ဒါပြောမှုပါတယ်ပြောမှုတော့ဒီနိုင်ငံမှာဒီဥစ္စာတွေကိုဆောင်ရွက်ပေးနေခြင်းဟာလူတွေဘာလဲဆိုတော့ကိုယ်ဝယ်ယုံကြည်မှုတွေမှာအမားတွေနဲ့အများကြီးမတွေ့ရတော့ဒါဘာလဲဆိုတော့ဆောက်ရှောက်ပေးနေတာပေါ့နော်ဆောက်ရှောက်ပေးနေရတာဖြစ်ပါတယ်အဲဒါကြောင့်မလို့ဒီလောက်ထိလဲကဘာမှာဒီနိုင်ငံအနေနဲ့ကဘာလဲဆိုတော့အဲဒီပိဋကတ်တော်နဲ့တော်တော်ညီညီညွတ်ညွတ်ရှိနေကြသေးတယ်အဲ့လိုမှမထိန်းသိမ်းလို့ရှိရင်ဦးဇင်းတို့ဘွက်ပေါက်ကုန်တော့ပဲပေါ့နော်ပြောမယ်ဆိုရင်အဲသူပြကျင်နာပြကိုပြကျင်နာပြသူယူဆနဲ့သူပြကိုယူဆနဲ့ကိုပြနဲ့အာသမတတ်မဟုတ်စတတ်တဲ့လူတွေမှားတာတွေလည်းရှိသေးတယ်နော်တကယ်ရဲ့အဲစတတ်ပြီးတော့မှမှားတွေဘာအတက်လွန်သွားတဲ့သဘောပေါ့ဗျာအဲ့လိုလည်းပဲအသည့်အစမ်းထွင်ကျင်တဲ့သဘောလုံးတဲ့ဥစ္စာတွေလည်းပဲတွေးရသေးတယ်ဗျအဲအဲ့တော့ဘုန်းကြီးတို့ဗာလဲဆိုတော့ညီကုန်းချုပ်ရင်တော့အဲခုနပြိဋကစာပေနဲ့လည်းညီညွတ်မယ်နော်အဲ့ဒါအဲအကျင့်နဲ့လည်းညီညွတ်မယ်ပေါ့နော်အဲ့ဒါညီညွတ်ဖို့တော့ဘုန်းကြီးတို့ဒါရှားနိုင်နေမြဗာလဲဆိုတော့ရှားမှာဖြစ်ပါနော်အဲ့ဒါကဲကောင်းပါကြီးဗျာဟုတ်ကဲ့နောက်ဓမ္မမိတ်ဆွေတို့ဖြစ်တဲ့ဒေါက်အေးချယ်ရီအောင်မှာကြရပါရဲ့အမေဆက်မိနဲ့ရှင်းပြနိုင်ပါလားခင်ဗျာ။ညီမဦးတင်ပါရယ်ဗျာ။ဟုတ်ပြီ။တကီးတော့ကလုံးနီးယားပြောတဲ့ဟာတို့ကိုစဉ်းစားမိလို့မေးရပါဗျာ။ဟိုကိုဟိုရဲ့ပိုင်းကပြောထားတဲ့အဓိကရကုတုဆိုတာလေးရှင်ဗျာ။ဟုတ်ပြီ။ဟုတ်ဟိုဟာအဓိကရကုတုဆိုတာဟိုအရှင်မြတ်ပြောတော့တပီးတော့နားလဲတာအများအကျိုးပြုလူနိုင်ရဲ့ကုတုမျိုးမှာအဓိကရာကုတုပေါ့နော်။အဲဘာထူးထူးခြားခြားပြတာပေါ့ဗျာ။ဟုတ်တပီးတော့အဲကြာတော့ဟိုလိုမျိုးအဲကိုလူနိုင်လည်းတော့ပဲလူတယ်အဲ့လိုမျိုးဆိုကြတော့ဟိုကိုလိုချင်တဲ့စုတွေကြာတော့မဖြစ်နိုင်တော့ဘူးလားအဲ့လိုမျိုးပေါ့နော်။စဉ်းစားမိရပေါ့။တပီးတော့လို့လည်းဟိုစိတ်ပဲလိုချင်တာဆိုတော့လေအဲ့လိုမျိုးနည်းနည်းလေးစိတ်ထဲမှာအဲ့လိုဖြစ်သွားလို့ပါဗျာ။နိဗ္ဗာန်လိုချင်တာကကျင့်ရမှာပဲ။ခုနစုကြည်ပန်လေးစုကြည်ပန်လေးအတွက်ကအဓိကာရကုသိုလ်ကြီးရှိရမလို့ပြောတာ။စုကြည်ပန်လေး။ကျင့်ပါဗျာ။အဲရိုးရိုးတာဝကကတော့နိဗ္ဗာန်ဝင်ဖို့ကတော့ဒီလောက်ခုနအဓိကာရကုသိုလ်မလိုအောင်ကျင့်ကြံဖို့ပဲလိုတယ်ပေါ့နော်။အဲနောက်တစ်ခုကလည်းအဓိကရကုသိုလ်ဆိုတာကဒီဘဝမလုံနိုင်သေးလဲနောက်ဘဝတွေလုံနိုင်မှာပဲဗျာเนาะဗာလဲဒီဘဝမှာအနေလေးလုံတိုင်းလဲအဲ့ဒီကိုရည်ရွယ်ကိုလိုချင်တဲ့ body suit ကိုရည်ရွယ်ဟဲ့လားဘလောက်ပဲလုံနိုင်လုံနိုင်လုံနိုင်သမျှကုသိုလ်တွေကိုကိုလိုချင်တဲ့ body suit ပေါ်ရည်ရွယ်ရည်ရွယ်အဲ့ဒီဘဝမှာတကယ်အဓိကရအကြီးကြီးကြီးကျယ်ကျယ်မဖြစ်ဘူးเนาะအဲ့ဒီအဓိကရအသေးတွေစုသွားစုသွားပြီးတဲ့တချိန်ချိန်မှာအဲ့လိုပါလဲဆိုတော့ပါရမီမြောက်အောင်လုံနိုင်တဲ့အဓိကရာကုသိုလ်ကိုလုံနိုင်သွားမှာဗျဟုတ်ပြီနော်မှန်ပါဗျာခုဒီဘွားမှာနည်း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 လောက်တာလေးတွေရာလဲအဲ့ဒီကိုစုပန်းရမယ်ဗျဘယ်လောက်လုံလို့လေခုနလိုကြီးကြီးသိမ်းပေါင်းများစွာတွေထောင်ပေါင်းများစွာတွေကုန်ပြီးတော့အားလို့သွားလူနိုင်မှာအဓိကရာကုသိုလ်လို့အဲအဓိကရာကုသိုလ်ဖြစ်မှာဆိုမဟုတ်ဘူးသေးသေးလေးတွေလုံလဲပဲအဲ့ဒါကိုပါလဲဆိုတော့အဲ့ဒီဒီကိုလိုချင်တဲ့ body suit ကိုအများတန်းကြီးရွယ်သွားကြီးရွယ်သွားဆူတောင်းသွားပေါ့အဲနောက်ကြတော့အဲ့ဒီအဓိကရာကုသိုလ်မျိုးကြီးကိုလုံနိုင်သွားတဲ့အဆင့်ရောက်သွားလိမ့်မယ်ဒီဘဝမလုံနိုင်လဲနောက်ဘဝမှာလုံနိုင်လိမ့်မယ်ဟုတ်ပြီနော်အဲဒါနလုံလုံဒီတော့အရှင်မြတ်ကတင်ပါဗျာဟိုအဓိကရာကုသိုလ်ဆိုတာအကျိုးဖြစ်ထွန်းတဲ့ပမာဏပေါ်မှာဒီပြောမှပဲအဲသူကအဓိကရလို့တတ်တာပေါ့နော်ရှင်အဲ့တော့ဦးဇင်းတို့ဗာလဲဆိုတော့သူဟိုရင်းပေါ့ဒီ body suit ရတော့မယ်လို့အဲဗာလဲဆိုရင်ဟိုရင်းပေးရတဲ့ဖြာရိတ်ပေးရတဲ့ပေါ့ခုနဖျားလောင်းဖြာရိတ်ပေးသလိုဒီ body suit ရလိမ့်မယ်နောက်ခါကျရင်
ဘယ်ဖရာရဲ့သာသနာမှာအက္ခတဝကသို့မဟုတ်မဟာတဝကဖြစ်ဖို့နော်အဲ့ဒါဖြစ်လိမ့်မယ်လို့နောက်တစ်ချိန်မှာဖရာတဆူတဆူမှာကိုယ်ကလည်းပဲဒီဆုဒီဆုကိုရည်ရွယ်ရည်ရွယ်လာတာဖြစ်တဲ့အခါကျတော့အဲတော်တော်များများလှုပ်လာလို့ဆုပါရမီကထပ်တော်တော်ပြည့်လာပြီဆိုတဲ့အခါမှာဖရာတဆူတဆူရဲ့အထက်မှာအဲ့ဒီလိုအဓိကာရကောင်းမှုမျိုးပြုလုပ်နိုင်တဲ့အခြေအနေမျိုးကိုရောက်သွားမယ်ဟုတ်ပြီနော်အဲရောက်သွားမယ်အခုပြုတာလေးတွေကတော့အဓိကာရကုသိုလ်အသေးလေးတွေပေါ့ဗျာဟုတ်ပြီနော်အသေးလေးတွေကနောက်အကြီးဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒါဓမ္မမစ်စစ်တူဖြစ်တဲ့ဒေါ်ဆရာမတော်ရေးသိန်းမှဆရာတော်ဘုရားအာမစ်ဆက်မင်းမြန်ရှင်းထားနေပါတယ်ခင်ဗျာမမေဒီတိုင်းမှာဖေယားဖမောပထမတော့မေးလို့စရာဒီကောင်နဲ့ပတ်သက်ပြီးတော့လေတပည့်တော်ကနည်းနည်းတော့မေးချင်လို့ကဖမောဖေယားတပည့်တော်တွေရာမေးဖမောသနာတော့ဆိုတော့ဒီတိုင်းယုံကြည်ပြီးတော့ကိုကိုနဲ့ပြီးသိကြကြတာပေါ့သူကြတာတန်းကြတာရှိရဲ့လေဖမောသူ့ပါဟိုတပည့်တော်တို့ကတကယ်လို့အဲ့လိုထူလိုက်လို့ရှိရင်ဖမောဟိုသူ့ပါသူဘလို့ပဲဖြစ်ဖြစ်ပေါ့နော်ဟိုအခုကစတတ်မှပဲစတတ်မှဖုံဖုံဟိုဥစ္စာဒီအကျင့်တွေပါလေတပည့်တော်တို့ကသိတာဆိုတော့လေတပည့်တော်တို့ကစဒီအမိဓမ္မမသင်ခင်ဆိုရင်တပည့်တော်တို့ကဘယ်ဟာဘလို့မှမသိတဲ့အတွက်ကြောင့်မလို့ဖုံဖုံအဲ့ဒီလိုသံဃာတွေဘာသာတွေကိုလှူလိုက်အောင်ကုသရလားပေါ့နော်အဲ့ဒါတစ်ချက်သိချင်ပါတယ်အဲ့လိုအဲ့သံဃာရဲ့ဒီရဲ့အကျင့်အတိုင်းနဲ့ကိုရီးယားမသိခဲ့ဘူးပေါ့နော်စပေနဲ့ဝေးกว่าတယ်တော့အဲ့လိုအဲ့အတိုင်းအကျင့်လိုက်လိုက်ချင်းမိစ္ဆာဒိဋ္ဌိအကျင့်ဖြစ်ပါလားနော်ပြီးတော့ဟိုအခုဒီမှာဆုံးလို့လိုက်လို့ရပါမှာပေါ့ဟောဒီကျွတ်ဒီဒီဥစ္စာကအဲလှူတဲ့တန်းတဲ့နေရာကိုပြောချင်တာလားတရားအားထုတ်တာကိုပြောချင်တာလားလှူတဲ့တန်းတဲ့နေရာမှာကိုကသမားဖေလှူလိုက်ရင်ရောဖမုံကိုကလှူပြီးွားကြီးလေဖမုံပုပ်ပမုံစားတော့ဖြစ်သွားပြီပေါ့အပလာတော့စိတ်ကစာလေးတင်တော့စာလေးနဲ့အညီလှူလိုက်ရင်ကိုကဟိုစိတ်ထဲမှာတော့ပြန်ပြီးတော့ဟိုလိုမျိုးပြုတ်လို့မရဘူးဆိုတော့ဖမုံဟိုဥစ္စာလှူလာတော့ကုသိုလ်တော့ရပါတယ်နော်ဖမုံရပါတယ်ရပါတယ်ဟုတ်ပြီအဲ့ဒါလှူတာနဲ့ပတ်သက်လို့လှူတာနဲ့ပတ်သက်လို့အရင်ပြောပြအောင်မနော်လှူတာနဲ့ပတ်သက်လို့ကဒီနှလုံးသွင်းမှာအရေးကြီးတာပေါ့နော်ဗာလေးနှလုံးသွင်းမှာအရေးကြီးပါတယ်နှလုံးသွင်းမှာအရေးကြီးတယ်ဆိုတာကတခါလေကြတော့ပုဂ္ဂိုလ်အနေနဲ့ကအစ်မလားရှိခြင်းမရှိခြင်းကိုမသိဘူးနော်ဗာလေးတင်ပါကိုကမသိပါဘူးအသိတဲ့အတွက်ကြောင့်မလို့ကိုကဘာကိုပဲယူမှန်းလဲဆိုတော့တန်ဃာကိုပဲယူမှန်းပြီးတော့လှူလိုက်တယ်ဟုတ်တယ်နော်တန်ဃာကိုပဲယူမှန်းပြီးတော့လှူဒန်းလိုက်ရင်ကိုမာတော့တန်ခါလှူဒန်းတဲ့ကုသိုလ်ကပါလေဖြစ်ပါတယ်ဟုတ်လားအဲဖြစ်ပါတယ်ဆိုတဲ့အခါကျတော့ဘုန်းကြီးတို့ကအဲပြောမယ်ဆိုလို့ရှိရင်တော့အဲဟိုဒါကတော့စိတ်ကိုထားတဲ့နေရာမှာအရန်ပါလဲဆိုတော့အရေးကြီးတဲ့သဘောပေါ့နော်အရေးကြီးတဲ့သဘောဦးဇင်းတို့ပါလဲဆိုတော့တီဟူရာဇဝင်မှာရှိတယ်တီဟူရာဇဝင်မှာရှိတယ်တတိတူကသူ့ရဲ့ဝိနည်းလူဖို့အတွက်အောင်မှာတန်ဃာသွားပြင်တော့တန်ဃာတွေကသူများပြင်သွားပြီမရှိတော့တော့မရှိတော့ဘူးဆိုတဲ့အခါကျတော့နောက်ဆုံးသူထားပါတယ်လေသူကဒုတိလတစ်ပါးပြင်လို့ရတီလာမရှိခဲ့ဘူးဟုတ်တယ်နော်တီလာမရှိတဲ့ကိုတော့ပြင်လို့ရတယ်ပြင်လို့ရတော့အဲ့ဒီကိုတော့သူကပြင်တယ်ပြင်ပြီးတော့ပဲဘာလဲဆိုတော့တန်ဃာအမှတ်နဲ့ဒီမှန်းပြီးကြကြနန္နာလှူလိုက်ပါတယ်ဒီဒီချာချာအာတော့ကြကြနန္နာယူယူဒီဒီကောင်းအောင်လှူလိုက်တယ်သူလိုက်တော့အဲ့ဒီဒုတိယယဟန်ကသူ့ကိုအတော်ကြည်ညိုတဲ့သတိပဲဆိုပြီးတော့နောက်ကြတော့လေသူကအဲဒီတကားစီငါတွားပြီးတော့အဲကျောင်းမှာအဲလှုပ်ရှားကြင်ရှားရှိတော့သူကတွားပြီးတော့ပဲကုပစိန်တွားငှားတယ်တဲ့အဲသူ့ကိုကြည်ညိုတဲ့တကားဆိုပြီးတော့ပေါ့နော်အဲ့ဒီတကားကသူလှူတဲ့အချိန်တုန်းကတော့တန်ဃာမတ်နဲ့လှူလိုက်တယ်ဒါပေမဲ့သူကဒုတိယမှန်သိနေတယ်ဗျာဘာလဲဒုတိယမှန်သိနေတယ်ဒုတိယမှန်သိတဲ့အခါကျတော့ယူယူသေးသေးမပေးတော့ဘူးတဲ့ဗျအဲ့ဒီပစိလာတာ6000နဲ့ကံပြီးတော့ပေးလိုက်တယ်ရော့ယူသွားဆိုပြီးတော့ဒါဘာလဲဆိုတော့တီဟူရာဇဝင်ကအကြောင်းပြောပြတာကကိုလှူတဲ့တန်တဲ့အချိန်မှာတန်ဃာအမှတ်နဲ့လှူလိုက်တယ်လေ
तू मलु न ने छै मारो तू आ दौदी ला लु ती नि ले तू तू एलो लौ दे दामे एलो लौ दा ले काउ नला सो रो म काउ म दामे तू आ लु रे छै नों आ रो तू कुतु अपी वा या रे ना ना तू आ दौदी ला मन ती लु तू आ तू श्याव ना रो श्याव ना बो ना श्याव ने तबो बो गु बा ले सो रो आमा मति हु दौदी ला मन ले मति हु काउ सो मति हु सो यिन नो तंगा आमा ने तू लु लाई बो ना ना ती रे सो यिन नो श्याव ना तम्या रो श्याव बो दा हो द मला कु ये အကုသိုလ်လည်းမဖြစ်အောင်ပေါ့နော်အကုသိုလ်မဖြစ်အောင်ရှောင်နေပေါ့ဦးဇင်းတို့ဒါဖရားလောင်းဝေလာမပုံနာကိုပြောမယ်နော်ဝေလာမပုံနာဒုက္ခနဲ့ခုနှစ်ခုနှစ်လခုနှစ်ရက်အလူကြီးတွေလူလိုက်ပြီးတော့သူရေစက်ချတဲ့အခါကျတော့အဋိဋ္ဌာန်နဲ့ပြငါလူလိုက်တဲ့ဒီခုနှစ်ခုနှစ်လခုနှစ်ရက်အတွင်းမှာငါကြီးကအလူခံရတဲ့ပုဂ္ဂိုလ်ကြီးဟာသီလရှိတဲ့လူများပါရင် ငါရေဇက်ခွက်ကကြီးအောက်ကိုကြပါစီတီလာရှိတဲ့လူမပိုင်ရေဇက်ခွက်ရေဇက်ခွက်ကကြီးအောက်ကိုမကြပါစေနဲ့လို့အဋိဌာန်တော့ရေဇက်ခွက်တဲ့ရေမကြဘူးရေမကြရေမကြတော့ဝေလာမပုံနာစိတ်ပြတ်သွားသလားပေါ့နော်ဟောငါတလောက်လူလာတော့မှတီလာရှိတဲ့ပုံတယောက်တော့မရဘူးဆိုတော့တော်တော်စိတ်ပြတ်စရာစိတ်ညစ်စရာဖြစ်သွားဒါမှမဟုတ်သူကပြန်ဆင်ခြင်လိုက်တယ် အကယ်၍ငါလူတဲ့လူကငါရဲ့ငါကြီးမန်းတဲ့တပ်ပညုတညာကိုရမယ်ဆိုရင်ဒီကရာကြီးကြပါစီဆိုတဲ့အခါကျတော့သူကပုပ်ကိုမကြီးညွန့်တော့ဘူးသူ့အလူကိုပဲသူပါလဲဆိုတော့အဋိဌာန်လဲငါလူတဲ့လူကပါလဲဆိုတော့တပ်ပညုတညာရမယ်ဆိုရင်ရေစက်ကရေကြပါစီဆိုတော့ဒီကအဲ့ကျတော့ကြတယ်ဗျအဲ့တော့ပြောချင်တာကတော့ကိုယ့်ရဲ့နှလုံးသွင်းပေါ့နော်ကိုယ့်ရဲ့နှလုံးသွင်းဟာကိုက ကုသိုလ်တရားလူကျင်လို့ကိုကုသိုလ်လုပ်တယ်ကုသိုလ်ရသွားပြီနော်ပုဂ္ဂိုလ်နှလုံးသိမ့်မသွင်းအောင်ဟုတ်ပြီနော်အဲသံဃာအမှတ်နဲ့လာလူလိုက်ဘယ်လိုအခြေအနေပဲရှိရှိနော်အဲ့လိုလူရပါတယ်အဲ့ဖရာလောင်းတွေကလည်းအဲ့လိုပဲလူတာပြနော်အဲ့ဒါအဲကိုသွားကျင်တဲ့လမ်းလူကံပုဂ္ဂိုလ်ဆိုတာလှေတို့ဖောင်တို့နဲ့တူတယ်တဲ့လှေတွေဖောင်နေဆိုတာဟိုဘက်ကန်းရောက်ဖို့သွားတာလीသူ့ကိုပါလဲဆိုတော
အန်ကြောင်းနော်ဒါအန်တရာတစ်ဖက်ကန်ရောက်အောင်သွားခြင်းလို့လှေဖောင်လို့တစ်ဖွဲ့တယ်သဘောထားနေနော်ဒါအဲ့လိုနေလူပါလေဟုတ်ပြီနော်ဒါလှူတဲ့တန်းနဲ့ဆိုပြောတာနော်အဲနော်တရားထုတ်ကြတော့ဖန်ကန်တဲ့လမ်းကြောင်းရွေးနိုင်ဖို့ရည်ကြည့်တယ်နော်ကဲဟုတ်ပြီဟုတ်ပြီကဲဟုတ်ပြီဦးတင်ပါတယ်ဟုတ်ပါဗျာတင်ပါဗျာဘုမောတင်ပါဟုတ်ပြီကျေးဇူးတင်ပါတယ်ဗျာမိကောင်လေးကတပိတော့လည်းသိကျင်နေတယ်လို့အများလည်းသိကျင်နေတဲ့အဖြစ်ဖြစ်မှာပါဗျာအဲ့ဒါမဲ့မှတ်သားဖို့ရကောင်းလာပါတယ်ဗျာဟုတ်ပြီဟုတ်ပြီအာဆိုတော့တော့နောက်ထပ်တမမိတ်ဆွေတူဖြစ်တဲ့ဒေါခန်ဆူဦးလားဥခန်ဆူဦးလားသူစတင်ပြီးတော့ဆရာတော်ဗျာအမိတ်ဆက်မိမဲ့ရှောက်လာနိုင်ပါပြီခင်ဗျာဟုတ်ပြီးတော့ခိုင်ဆူဦးပါဗျာဟုတ်ပြီစေတသိက်လေးကြောင့်သိကျင်တာပါဖေရတတ်တာနဲ့ဝီဇိကိစ္စကဖရာတရားကိုယုံကြည်တာဖရာတရားမှာတန်တရားဖြစ်တာကိုပြောတာလားတခြားကိစ္စကိုပါသုံးလို့ရပါသလားဖေရအာရတာပေါ့ဘုန်းကြီးရတာကြောင့်မလို့ခုနကတည်းကအဲလောကမှာဟိုစီးပွားရေးကိစ္စတွေလုပ်တယ်ဆိုလည်းပဲဒါပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ချက်ချပြီးတော့ယုံကြည်ရမဲ့ပုဂ္ဂိုလ်လားမယုံကြည်ရမဲ့ပုဂ္ဂိုလ်လားပုဂ္ဂိုလ်အနေနဲ့ရောလုပ်ငန်းအနေနဲ့လည်းပဲကျိုးမြတ်ဖြစ်နိုင်တဲ့လုပ်ငန်းလားကျိုးမြတ်မဖြစ်နိုင်တဲ့လုပ်ငန်းလားအမျိုးမျိုးအဆအဆဝေဖန်ပိုင်းခြားယူမှဆုံးဖြတ်ရတယ်လေလောကကိစ္စအားလုံးနဲ့လည်းဆိုင်ပါတယ်ဗျဟုတ်ပြီနော်အဲကြီးညူယုံကြည်ကိုးကွယ်မှုဆိုတာကကိုးကွယ်ယုံကြည်တယ်ဆိုတာအမျိုးမျိုးရှိတာဒါယရဏသုံးပါးကိုးကွယ်ယုံကြည်တာအပြင်ခြားလောကအနေနဲ့လည်းပဲအကြီးအကဲအနေနဲ့နော်ဒါအမျိုးမျိုးเสียတင်ရတာကြီးရှိတာပေါ့လုပ်ငန်းကိစ္စအမျိုးမျိုးမှာလေအဲအဲ့ဒါတွေလည်းအကုန်ပါတယ်ဗျာအကုန်လုံးပါတယ်ပေါ့เนาะအဲ့အဲ့ဒါရုပ်စွာဆုံးအခုလိုကာလမှာပေါ့ငါဧသွားမလဲမသွားဘူးလားကျက်မကြီးရသွားကြရတော့ရှိတယ်မသွားသင့်ဘူးလားသွားသင့်သလားဆိုတာအစပေါ့เนาะအကုန်လုံးမှာပါလဲဆိုတော့ဒါဝီဇီကိစ္စအဲလည်းဖြစ်နိုင်တယ်အဲခိုင်ခိုင်မာမာလည်းဆုတ်ဖြတ်ပြီးတော့သွားနိုင်လာနိုင်လုံနိုင်တဲ့နေထားလဲရှိကြမှာပေါ့เนาะအဲ့ဒါအကုန်လုံးမှာအသေးပွဲလေးရစပေါ့เนาะအကုန်လုံးဟာတတ်တာနဲ့ဆိုင်ပါတယ်ဒီမှာဟုတ်ပြီเนาะစမ်းကျင်ဘက်စီ
ြင်တသိပ်လို့ပြောလို့ရပါလားဖေ။အရပါတယ်ဝီစီကိစ္စတတ်တာနဲ့ဆန့်ကျင်ပဲပေါ့ဟုတ်တယ်။နားတာမဆုံးဖြတ်နိုင်ဘူး။တင်ပါဗျာ။ဟုတ်ပါတယ်။ကျေးဇူးတင်ပါဗျာ။ဟုတ်ပြီဟုတ်ပြီဟုတ်ပြီ။နောက်ထပ်ဓမ္မမိတ်ဆွေတို့ဖြစ်သူဓမ္မမိတ်ဆွေတော်ဆန္ဒမဆရာတော်ဘုရားအားမိတ်ဆက်မြင်းမြန်ဆောက်ထားနိုင်ပါပြီခင်ဗျာ။ရှင်ဘုရား။ဟုတ်ပြီ။ဟုတ်တယ်ပါဗျာ။ဒီပြီးတော့သိချင်တာဗျာ။ဟိုအတိုးကတော့အမြဲပေးစားပါဘုရားဒီတော့ရဲ့ဟိုရုပ်ပေါက်လည်းကျမပေါ့ဘုရားအမတခါပေးရစားတဲ့ခါမှာသူညီမရင်းမှာဘုရားအဲ့ဒါကို300ရှိရဘုရား100ယူတယ်ဒါပေမဲ့သူညီမခင်ဗျာမရှိတောင်းမှလည်းမရဘူးနဲ့အတင်းယူရတဲ့ဘုရားအဲ့ဒီကဘုရားဝါသာမှာသူပေးစားတဲ့တမန်ကလည်းလုပ်လို့ရပါလားဘုရားဘလို့ဘလို့အသက်ရောက်မှုရှိမှာဘုရားသူ့အမက100ယူရတဲ့ဘုရား300မှာသူ50ယူဘုရားသူညီမတောင်းပန်တယ်ဗျာ30ပို့ပေါ့ဗျာဒါပေမဲ့မယူဘဲနဲ့အမအယူသွားတဲ့ခါသူညီမတရားယောဂတဲ့ပြီးသွားတယ်အဲ့ဒါလေးကဟိုအပြစ်ရှိပါလားအပြစ်မရှိပါဘူးလားသိချင်တာပါဗျာအော်အပြစ်ရှိသလားမရှိသလားဘုန်းကြီးတို့ဘယ်လိုပြောရမလဲဆိုတော့ဒီပေါ့မြတ်တာတဲ့အတူဆိုရင်တော့သူ့အတွက်လည်းအဆင်ပြေကိုယ့်အတွက်လည်းအဆင်ပြေပေါ့နော်အဲဒီလိုအနေနဲ့ရှိရမယ်ပေါ့လောကအနေနဲ့ကတော့လေအဲထုတ်ပြီးတော့ခြေပေးတဲ့ပုဂ္ဂိုလ်ကလည်းမျှတတဲ့အတူရမယ်အဲယူသွားတဲ့လူကလည်းပဲကိုသုံးကျင်တဲ့ကိစ္စတွေမှာသုံးခွင့်ရတယ်ထိုက်တဲ့ဘာလဲဆိုတော့เนาะအဲ့ဒါကိုယ့်ရဲ့လောကကိစ္စမျိုးမျိုးတွေပြေလည်အောင်ဖြေရှင်းလို့ရတယ်ဆိုရင်အပြန်အလှန်အကျိုးရှိကြတယ်လို့ပြောရမှာပေါ့เนาะအဲဘုန်းကြီးကဟိုစာအနေနဲ့ပြောတာမဟုတ်ဘူးလောကအနေနဲ့သုံးသတ်တာကြည်တာလေအဲအဲ့လိုဆိုရင်အဲ့လိုမျှတတဲ့အကျိုးဆိုရင်တော့ပြည့်မရှိပါဘူး။အဲအမြတ်တာတဲ့အတိုင်းဒါနဲ့ဆိုရင်တော့လောကမှာလည်းအကျိုးရုပ်တူလို့ပေါ့နော်။အဲဓမ္မမှာလည်းအကျိုးရုပ်တော့ဒုနဲ့ဒုကလည်းပဲမေတ္တာတရားပြည့်ကုန်မေနော်လား။အဲဒီလည်းအမျိုးမျိုးပြည့်ကုန်မေဘာလို့ဆိုတော့ညီကောင်ဓမ္မအရင်ဖြစ်ပေမဲ့မိဘနဲ့သားသမီးဖြစ်ပေမဲ့လို့အခြေနဲ့ဓာရီဖြစ်လာတယ်ဆိုတာဒါမမြတ်တာတဲ့သဘောတွေပေါ့နော်။မမြတ်တာတဲ့သဘောတွေကနေပြီးတော့အဲဒီလိုအမုန်းတရားတွေဖြစ်တာဒီပွေပြမှုတွေမျိုးမျိုးတွေဖြစ်ပြီးတော့နော်အဲ့ဒါလောကမှာလည်းအဆင်မပြေလောကနဲ့ဓမ္မကတော့မြတ်စွာဘုရားကတော့လောကီမှန်မှဓမ္မခံဖြောင့်မယ်ဆိုတဲ့စကားလည်းရှိတယ်လောကီမှန်မှဓမ္မခံဖြောင့်မယ်ဆိုတော့လောကီမှာလည်းပဲမြတ်မြတ်တတ်တာမှန်မှန်ကန်ကန်နဲ့အဲဘာလဲဆိုတော့ဒုနဲ့ဒုအပြာလန်းဒီလိုဘူညီတယ်ရိုင်းမင်းတယ်ဆိုတဲ့အနေမျိုးနေထိုင်ရင်ဓမ္မလမ်းကြောင်းလည်းမှန်သွားတယ်နော်ဓမ္မလမ်းကြောင်းလည်းဘာလဲဆိုတော့မှန်သွားတယ်မမြတ်တာတဲ့နှုတ်นี่မမြတာတဲ့အနေထားကြီးဖြစ်ရင်တော့အပြစ်ရှိတယ်လို့ပဲပြောရမှာပေါ့နော်အဲလောကမှာလည်းအပြစ်ရှိတယ်လို့ပေါ့ဓမ္မမှာလည်းအပြစ်နေနဲ့ရှိလာမှာပါပဲနော်ညီမညီမဖေဟုတ်ပါဗျာဖြစ်ပါတယ်ဗျာတကယ်တော့လည်းသူညီမသူသနာတို့ပါဗျာဟုတ်ပြီဟုတ်ပြီဟုတ်ပြီဖြစ်ပါဗျာတင်ပါဗျာနောက်ထပ်ဓမ္မမိတ်ဆွေတို့ပြည့်စုံဥညင်ကြီးတို့မင်းမြတ်ဆောက်ထားနိုင်ပါပြီခင်ဗျာအော်အရှင်ဘုရားတပည့်တော်ဥတည်ပါလေခင်ဗျာဟုတ်ပြီဟောအရှင်ဘုရားအဲ့ဒီတပည့်တော်သိလိုက်တာဘုရားဒိညာပုဂ္ဂိုလ်တွေရဲ့တရားဘုရားပေါ့ခင်ဗျာဒါပေမဲ့ဒီဟောဂေါတမဘုရားအရှင်အလောင်းတော်ကကတ္တဗဘုရားအရှင်ကိုဒီပြမမိပြီးတော့ဒုက္ခဆွေရ6နှစ်ကျင့်ရတယ်ပေါ့ခင်ဗျာအဲ့တော့ဒီတရားတရားပုဂ္ဂိုလ်တွေရဲ့တရားတရားဆိုဒီတန်ကန်ဤအကျိုးကိုယုံကြည်တာအခုပဲဆိုလိုတာလားဖေ။အဲဒုက္ခဒသီရဲ့ကြောင့်နေခြင်းရတာသူကဝစီကံပြောပြလိုက်တာပေါ့နော်။တင်ပါခင်ဗျာ။ငါဆို6နှစ်တောင်ကြစ်နိုင်တယ်ဆိုတဲ့ဥစ္စာမျိုးပေါ့။အဲ့ဒီလိုပါလဲဆိုတော့မန်ဝေပြီးပြောပြလိုက်တဲ့သဘောလိုရောက်တော့အဲ့ဒီဝစီကံရကြစ်ရတယ်လို့ဆိုပါတယ်။လောကမှာလည်းလူတွေတခါလေကြတော့ကိုယ်စကားနဲ့ကိုယ်ပတ်မိတာပေါ့နော်။အဲအဲ့လိုပေါ့ကိုစိတ်ရှိတိုင်းပြောလိုက်မိတဲ့ဥစ္စာကိုစကားနဲ့ကိုပတ်မိပြီးတော့ကိုစကားတိုင်းကိုလိုက်လောက်ရတာမျိုးရှိတာနော်တင်ပါခင်ဗျာအဲ့ဒါတော့ကဲလို့ဒါသဘောရောက်ပါတယ်တင်ပါခင်ဗျာဒီအဲ့လိုဟိုတရားတရားရှိတယ်ဆိုရင်အဲ့လိုမျိုးဟိုပစ်မာမိပါမလားခင်ဗျာပြီးတော့ဒီပစ္စေကဗုဒ္ဓါကိုလည်းဒီကြောက်ခဲတဲ့ပောက်ခဲတာတို့အာမျိုးပေါ့ခင်ဗျာအဲ့ဒီအချိန်တုန်းကတော့နုစင်လို့ပြောရမှာပေါ့ဗျာတင်ပါခင်ဗျာ
နုစဉ်ခါကြတော့ခုနဟိုရင်းပဲပယ်တယ်အဲဘာလဲဆိုတော့ဟိုအကုသိုလ်တွေအကုန်တော့မပယ်နိုင်သေးဘူးပေါ့နော်မပယ်နိုင်သေးတဲ့အတွက်ကြောင့်မလို့ဘာလဲဆိုတော့ထိုက်တဲ့အကုသိုလ်လေးတွေကတော့ဖြစ်သေးတာပဲဗျာနော်အဲတင်ပါဗျာဟုတ်တယ်အဲဗျာရိယသွားပြီးနော်ဘုဒ္ဓဝါဒတော့အလုံးပုံပယ်သွားပြီးပြောတာပဲဟုတ်လားအေးအေးတင်ပါဗျာကျေးဇူးတင်ပါတယ်ဗျာအေးအေးအေးဟုတ်ပြီဟုတ်ပြီနောက်ထပ်ဓမ္မမက်ဆေ့တူဖြစ်သူတော့ယူဇနာမှာဆရာတော်ပြအမေဆက်မိမဲ့ဆောက်ထားနိုင်ပါတယ်ခင်ဗျာဦးတင်ပါတယ်ခင်ဗျာဟုတ်ပြီရှင်မရတယ်ဒီလိုတို့ဖုန်းကြီးကြောင်းတွေဘာတွေတွိုင်းဒီလိုတို့ကဝတ္ထုငွေတွေဆေးတွေဘာတွေလှူပါတယ်ဗျလှူတဲ့အခါကျတော့ဆရာတော်တွေကဒီလိုတို့ကိုသူတို့သူတပားလှူတဲ့ပစ္စည်းတွေပေါ့ဒီလိုတို့ပြန်ဆို့တာပေါ့ဗျအဲ့ဒါပြန်ဆို့တဲ့အခါကျဒီလိုတို့ကအဲ့ဒါအဲ့ဒီသူများလှူတဲ့ပစ္စည်းဆရာတော်ကပြန်ဆို့တော့ဒီလိုတို့ကအဲ့ဒါကိုသုံးမယ်စားမယ်ဆိုအပြစ်ရှိလားမရှိလားဗျာသိချင်ဘူးပါဗျာဩဒီလိုတော့ရှိပါတယ်ဩစီဝါတို့ဟလာပစ္စည်းပါညာအဲဒီကိုတဲ့ကိုတဲ့ရှန်တဲ့ပစ္စည်းတွေပြောရင်ပေါ့စွန့်ကြဲပြီးကန်းတာပေါ့နော်အဲဒါတော့ဟိုအကျိုးရှိအောင်ပြန်ပြီးသုံးတဲ့သဘောလဲဆောက်ပါတယ်ပေါ့နော်ဘုရင်တို့ကတော့အเจ้าမှာစီကန်းရှိတော့စီကန်းမှာဗာလဲဆိုတော့စီဝါကုသပေးတာတွေတော့ရှိပါတယ်လေရှိတော့အဲဒါစီဝါကုသပေးတဲ့ဥစ္စာကြီးဟိုဘာလဲဆိုတော့ဒီစီးတွေပြန်သုံးပေးရတာပေါ့ဗျာသူများလှူတဲ့ဥစ္စာတွေပေါ့နော်အဲပြန်သုံးပေးရတဲ့အတွက်လဲဒါကတော့ဟိုကုသိုလ်တစ်မျိုးတော့ဖြစ်တယ်လို့ပြောရမှာပဲအခုကိုဗစ်ကာလမှာဘုန်းကြီးတို့ကစီးတွေတိတ်လုံသွားမှာဆိုတာနဲ့စီးတွေကိုကြည့်ပြီးတော့ရန်ကုန်စီးတွေကြီးကိုသွားလှူတယ်ဗျစီးတွေလေအဲဒါဘုန်းကြီးတို့လှူထားတဲ့ပစ္စည်းတွေပါပဲဘုန်းကြီးတို့လှူထားတဲ့ပစ္စည်းတွေအကျိုးရှိစွာသုံးစွဲဖို့အတွက်ပေါ့နော်အသုံးမပြုလိုက်ရပဲပျက်စီးသွားမှာပေါ့နော်အဲဒီလိုဟိုရင်းဖြစ်ပြီးတော့အနေနဲ့ဘုန်းကြီးတို့ကဒိတ်တီဝေးတုံးမှသွားလှူတာပေါ့ဒိတ်နီးမှသွားလှူလဲမကောင်းဆိုတော့အဲ့ဒါဘုန်းကြီးတို့အဲဆေးတွေဒိတ်တီကြည့်ပြီးတော့ဆေးဝင်ကြီးကိုသွားလှူပါတယ်အဲအဲ့လိုအကျိုးရှိစွာသုံးနိုင်ဖို့အတွက်လှူဒန်းခြင်းဒါတစ်ပိုင်းပေါ့နောက်တစ်ခုကတော့လောကုအနေနဲ့ပေးတာမရပါဘူးဗျာဒီလိုပေးလိုက်ခြင်းဖြင့်လောကုလုတ်တာရေဒီလိုလုတ်ပေးလှလိုက်လို့ငါပြန်လှူမှာဒီလူတွေကိုငါပေးရမယ်ဒီလိုနှလုံးဒီလိုစိတ်ထားနဲ့တော့မပေးရပါဘူးဗျာဟုတ်လားတိမပါဗျအေးလောကလုတ်တဲ့အနေနဲ့ပြန်ပေးတာတို့ဘာတို့ဟိုလိုလုတ်တာတို့ကတော့မပေးကောင်းဘူးလို့မြတ်စွာဘုရားနော်ဟာအဲဟောပါတယ်ဗျအဲခုနလိုပေါ့နော်ဒီပစ္စည်းတွေနဲ့အကျိုးရှိအောင်ပြန်ပြီးတော့အသုံးပြုတယ်ဒီပျက်စီးသွားမှာပေါ့နော်အဲဒိတ်လွန်သွားမှာဘာညာဟောရင်းဖြစ်မယ်ဆိုတာမျိုးဘုန်းကြီးတို့ကဒါကြီးပြန်ပြီးတော့အကျိုးရှိအောင်အသုံးပြုပေးတာမျိုးတော့ရှိပါတယ်နောက်တစ်ခုကတော့ဆရာပစ္စည်းကြောင်းပစ္စည်းတွေကိုသုံးတာဆွဲတာစားတာနဲ့ပတ်သက်လို့အဲမြတ်စွာဘုရားငါ့အကျဉ်းခံစာပေမှာဟောထားတာတွေရှိပါတယ်ဗျာဘလို့ပုဂ္ဂိုလ်တွေကသုံးကောင်းစားကောင်းငါ့အဝင်ဖြစ်ကောင်းလဲဆိုရင်ဒီဖရာပစ္စည်းဆိုရင်ဖရာဝိယဥစ္စာလုပ်တဲ့လူတွေကဖရာစွန့်တော့တင်စွန့်ပြီးစားလို့ရပါတယ်ဗျာနော်ဒါအဲတန်ခါဝိယဥစ္စာလုပ်တဲ့လူကလည်းတန်ခါတွေလှူထားတဲ့စီကပူရှံလို့ရှိရင်စားကောင်းပါတယ်ဗျာနော်အဲအဲ့လိုတရားဝိယဝိစာကျောင်းဝိယဝိစာသံဃဝိယဝိစာလုတ်တဲ့ပုဂ္ဂိုလ်ဒီအနေနဲ့စားကောင်းတယ်လို့မြတ်စွာဘုရားဗာလဲဆိုတော့เนาะအဲ့ဒါကျန်ကန်စာပေမှာဟောပါတယ်လောကုအနေနဲ့ပေးတာကန္နာတွေကိုမြတ်စွာဘုရားတားမြစ်ပါတယ်เนาะအဲ့ဒီဟောအကျိုးရှိအောင်အသုံးဆွဲတဲ့အနေနဲ့အသုံးပြုတယ်ဆိုတာမျိုးလည်းပဲဒါကတော့သုံးဆွဲလို့ရှိရင်เนาะအကျိုးများစေတာဖြစ်တဲ့အတွက်အကျိုးများအောင်ဆောင်ရွက်ရပါတယ်အဲတခုကနေတမျိုးတပုံဖန်တီးတာမျိုးအဲ့ဒါဘုန်းကြီးတို့ဟိုတင်းပေါ့အာတောင်မြို့မှာခန္ဓာယုံဆရာတော်ကြီးကသူကသူတရားစာကိုရိုက်မယ်ဆိုတော့ရိုက်တရားငွေမရှိတဲ့အတွက်ကြောင့်မလို့သူများလှူထားတဲ့ဗီဒီယိုလေးရောင်းပြီးတော့စောင်းရိုက်ရတယ်လို့ဆိုပါတယ်ဗျာနော်ဟာအဲ့ဒါမျိုးလဲဖန်တီးလို့ရတယ်လို့ပြောချင်တာပါနော်အဲဟိုဘာလဲဆိုတော့တချို့ကတော့ကနပြောတဲ့အကြောင်းမှာဝေယောစလုတ်လဲမစားဘူးမတော့ဘူးဟိုရင်မဖြစ်ဘူးမဟုတ်ဘူးမြတ်စွာဘုရားကတော့အကုန်လုံးမှာပါလဲဆိုတော့အဲကြက်ကြက်တဲတဲကြီးမဖြစ်စေရဘူးဗျာနော်ဟာအဲလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါတော့ရှိရမယ်အဲအကြောင်းမှာဝေယောစတွေလုတ်ပြီးတော့တမင်မစားရဘူးဆိုရင်လည်းမကောင်းသေးဘူးပေါ့နော်အဲစားကြရင်လည်းစားရမယ်ဆိုတဲ့သဘောနဲ့
ဖျားဝေယဝစကြောင်းဝေယဝစတန်ခါဝေယဝစလုပ်တဲ့လူတွေစားကောင်းမှာသို့တော့ဥပ္ပဖျားဖျားတော့မစားကောင်းဆိုတာလည်းပါတာပေါ့နော်ပူမရှံမနော်ကြံမစားရတယ်လို့ပါပါတယ်ရနော်အဲအဲ့ဒါဆိုရင်တော့နည်းနည်းခြုံငုံပြီးသွားမလားပေါ့နော်အဲလောကအနေနဲ့ပြီးရင်တော့မယူအောင်ပြကျမဖေဟာဥတည်ပါလားဟုတ်ပြီနော်အေးကျမဖေဟာကျမဖေဟာဥတည်ပါလားဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာအာနောက်ထပ်ဓမ္မမိတ်ဆွေတို့ဖြစ်သူဆရာတော်ယတနာကျော်ကဆရာတော်ဖေဟာအာမိတ်ဆွေအမေများလျှောက်ထားနိုင်ပါပြီဆိုရယ်ဆရာယတနာကျော်ပါဖေဟာတပည့်တော်ဒီကုန်းလေးတစ်ခုလောက်ဖေဟာဟုတ်ပြီတော်လူတယောက်ကပေါ့နော်သူကပစ္စည်းလေးသူကတော့တော့မှသူကတိမလူလိုက်ရသေးဘူးအဲ့တော့ဟိုဆမအတန်နည်းနည်းတိုးနေတယ်ဆမဆမအတန်လေးနည်းနည်းကျဲလို့ရလားခဏလေးစောင့်နေနော်ဖုန်းဖုန်းနဲ့ကြက်တက်နေဖုန်းဖုန်းနဲ့ကြက်တက်နေခဏလေးစောင့်နေဟုတ်ကဲ့ပါရှင်လူတယောက်ကပေါ့နော်သူပစ္စည်းလေးကိုလူပေးပါဆိုပြီးတော့ပြီးသွားတယ်တာသမီးတို့မှာတည်သွားတယ်ပေါ့เนาะအဲ့လိုအခါမျိုးမှာအဲ့နဲ့တူဟာပြက်ပြီးလူရန်နာမျိုးဖြစ်သလားအဲကျန်တဲ့လူမပေးပေါ့เนาะအဲ့ဒီပစ္စည်းကိုအဲ့လိုဆိုရင်လူတွေဖြစ်သလားပေါ့เนาะအဲ့ဒါလေးကိုသိချင်တာပါရှင်ပြက်ပြက်မေးပါဦးဗျာခုနနည်းနည်းလေးတိုးနေလို့ဟုတ်ပြက်ပြက်မေးပါဦးဗျာခုနလည်းနည်းနည်းလေးတိုးနေလို့အစုံမသိလိုက်ဘူးဟုတ်ကဲ့အရှင်ဖေဟာလူတယောက်ကပေါ့နော်သူပစ္စည်းလေးတွေကိုသူတင်လူပေးပါဆိုပြီးတော့မှသူကသားသမီးတွေကိုမာပါပြီးတော့သူကတည်သွားတယ်အဲ့လိုခါမျိုးမှဆိုလို့ရှိရင်လူဒန်းချင်းဒီစေတနာသုံးနံပြက်ပြီးလူဒန်းချင်းမျိုးဖြစ်ပါသလားရှင်ပြာသူကပုပ္ပစီရအာကျတဲ့သူကပုပ္ပစီရနာဖြစ်သွားပါတယ်ဗျာဒီမပြာအဲ့ကျတော့စေတနာလူတန်းချင်းမျိုးမဖြစ်ဘူးပေါ့နော်ရှင်ပြာ။အ तू ကတော့ဟိုရင်ပုပ္ပစေရနာအနေနဲ့ကုသိုလ်ဖြစ်သွားပါယူရ။နော် तू ကဟိုသူသားသမီးတွေကြံတဲ့လူတွေကိုလည်းယုံကြည်ချက်နဲ့ तू ကဒါပါလဲဆိုတော့ तू တန်ဋိဌာန်ကြဆုံးဖြတ်သွားပြီပေါ့နော်။အ तू ဆုံးဖြတ်သွားပြီဆိုရင်လည်း तू စန္ဒပြည့်မြောက်အောင်တော့ကြံတဲ့လူတွေကဆောင်ရွက်ပေးကြမှာပေါ့နော်။ဆောင်ရွက်ပေးကြရင်ပို့ပြီးတော့သူလည်းအမြအတန်ပေးဝေမုံမယ်ဘာလို့မယ်ဆိုလို့ရှိရင်ပို့ပြီးတော့ကုသိုလ်တရားတွိုးပွားစရာဖြစ်တာပေါ့နော်တွိုးပွားစရာဖြစ်တာပေါ့ကျန်တဲ့လူတွေကလှုပ်ပေးသလားဟိုအမသေးတွေထဲမှာတော့လေတပည့်တော်လိလတဲ့အထဲမှာတော့လေဟိုတပည့်တော်က case တွေလိလတာဆိုတော့အဲ့ဒါလူမပေးဘူးပေါ့နော်အဲ့လိုမျိုးလေးတွေဒါပေမဲ့လည်းဟိုဒါတရားဝင်နေဆိုတဲ့အတွက်ကြောင့်မလို့အဲ့လိုပေါ့အဲ့ကျတော့တပည့်တော်ကအဲ့ဒါလေးသိချင်တာပါဖေဟာအတူတော့လူသွားတဲ့အတွက်သူ့အတွက်ကတော့သူကတော့သူသူလူလိုက်တဲ့ကုသူကတော့သူ့မှာတော့ဖြစ်မြောက်သွားပါပြီ။နောက်ဖြစ်မြောက်သွားပြီလို့ပြောရမယ်။အဲကျန်တဲ့လူတွေကတည်သွားမှမဟုတ်ဘူးမတည်သွားလဲသူ့ရဲ့ဂရီကိုတီအောင်မလုပ်ပေးရင်လောကမှာဒါအကျိုးမဖြစ်ထွန်းဘူးပေါ့နော်။အဲဒါဟိုဂရီမတီယာရောက်တဲ့အဲဟိုတဲ့နေပေါ့နော်အဲဒါအဲအနေထားတွေပေါ့။အဲဒါတွေဖြစ်စီတာဆိုတဲ့အခါကျတော့အဲတည်သွားသူပေါ်မှာလည်းပဲတစ္ဆာရှိဂရိတိယမှာပေါ်ဒီလိုကိစ္စမျိုးတွေ ਆ လေအဲမတည်ခင်လည်းဂရိတိယမှာဖြစ်သလိုတည်သွားလည်းပဲဂရိတိယမှာပဲပေါ့နော်ဒါဒီတရားတွေကဘာလဲဆိုတော့ဒီတဘောမှာဒီအဆုံးသက်သွားတဲ့တရားတွေမဟုတ်ဘူးလေဘဝဆက်ဆက်ကုသိုလ်အကုသိုလ်တွေဆိုတာလိုက်ပါလာတာဆိုတဲ့အခါကျတော့ဒီဘဝအကွယ်လွန်သွားပြီမဲ့လို့ပြီးပြီပြက်ပြီလို့ဒီလိုပြောလို့ပြရမလဲတန်တရာတစ်လျှောက်လုံးမှာလိုက်ပါတဲ့ကိစ္စတွေလေကုသိုလ်တ္တိအကုသိုလ်တ္တိတွေ ਆ လေအကူရဲ့ဒါဂရိချွတ်ယွင်းမှုဆိုတဲ့အပြစ်တွေကတော့ရှိလာတာပေါ့နော်ဟုတ်တယ်ပြည်ဟုတ်ပါတော့ကဲမင်းများရှောက်တော့လို့တော့ဓမ္မမိတ်ဆွေများရှိပါသေးတာခင်ဗျာနောက်ထပ်မင်းများရှောက်တော့လို့တော့ဓမ္မမိတ်ဆွေများမရှိတော့ဘူးဆိုလို့ရှိရင်ဘုံဘုံအားဗုဒ္ဓသာသနာစီရန်တိတ်တူနဲ့ခန္ဓာ3ယူသိမ့်ပြပါရင်ယူသိလေးမြောက်ဆိုတာရှားထားအပ်ပါသည်ခင်ဗျာ
channel တို့များကမိမိတို့ရဲ့ microphone လေးတွေကို mute လုပ်ထားပြီးမှသာပြသပေးကြပါခင်ဗျာကောင်းပြီအဲနောက်တစ်ချိန်ဒီမှာလဲမေးပေါ့မေးကြပေါ့ဗျာတဲ့ဒီနေ့တော့เนาะအဲ့ဒါကဲဒီလောက်ပဲဒီမှာပဲပဲသုံးတက်ကြရအောင်ဘုရားသာသနာစိတ္တဒေထတုသုံးခြင်းရွတ်ဆိုကြပါမယ်ဘုဒ္ဓသာသနာစိတ္တဒေထတုဘုဒ္ဓသာသနာစိတ္တဒေထတုဘုဒ္ဓသာသနာစိတ္တဒေထတုသာဓုသာဓုသာဓု